Apia Sunga Jim Wazo Dengan Saga Jim Tia Lupi Luya Jim Mingala Kana Night Tia Nayan Jola Yagondo Jindiana Pisa Bondura Gondo Di Purisa Tisa Di Mim Piashin Udo Yerana Nagagao Tami Saru Yashin Kurumya Di Sayi Gongyan Lei Gongyan Sui Gongyan Suado Kanyan don't any bizons or hojado moadi, diaro, yudo, yerana, nagago. Dangi samagran liva, paladan liva, shabari, yatanga, netagua. Bari yadi down, bari bari down, no go. Adon ju and tano mujago, no. Tumudi no epoa, tithanga, miahu, suado, danga, yerana, nagago. Padana chinyudara puajin shijabhavi go ee. Tisana duvayatiya danga yaranamya dhumbana jinyuku go sikha jyadho kukuru di. Eki padana nama. Loga dhkwanwimya song swadho yaranasi yaranamanai. Chinyuyajin kovayajin mijabhavi go ee. Eki padana nam. Loga de quen duen tu machin dado, payatea danga diza canyon, gondo bonai. Nitong one an achilin badara, da devala wapien. Chinu kugo e sigajado bogurua. Ego, we bago. Loga de quen duen tu machin dado, juru dia udamiadi. Odi bawa de di tani de cha di lagedo. Mochia madui, tua yavavi, ui. Ega badara dhuta bali topian lashi dhin leon yizwa. Piyam yasong yarana, diyam yasong yarana, dhangam yasong yarana uswato. Yarana miyatong liro. Miyasong yung jivin shikhu yung jiti yarana diyam panama kudugan sirana. Taranagong tongsong ne dhagwa inga ngadane piyasong do tila ro miyatogo. Khanyu chendong saudiya do tila maya kudugan sirana. Ova moza para sirana domya piyatan liya. Neiva imanga turanjaya do dana maya kudukan sirana tuva piya. Kualandu mivaruva imantajvi. Tamejiri tira vara peri sadhana dhanai. Pyuluva do dana dila bhavana sakya do kudukan sirana teya lupiluya do ramarana kudukan sirana. Tiyaromya una jaya do damadavana kudukan sirana tiyaromna ladhi addayin jinyan jyugu bwamya adoya do bhavana maya kudukan sirana tidiru jau. Jagu pesa kawana ipinle nita bhiranyaman khattiin chongyan jinyya gongdi dhanam phibi. Iga doka tisa, iga tamurya tisa, iga niyora tisa, iga maka tisa huyui. Tisa liya deyamya ko pya pya tinan di menanya gongbi liyam. Mauya manaya madhya ase neban neko jyanai yonai jyadi pisi. So, Ambandi. Oh,
Titarana ganam paripona. Panaripada. သမ္မာဒေနသမ္ပါရိထာသာသနာတော်နေ့2586ခုနှစ်ကောဇာတက္ကရီ2385ဒုတိယဝါစုလဆန်း6ရက်ဇူလိုင်လ23ရက်2023တနင်္ဂနွေနေ့ရဟန်းတိုင်းဒေသကြီးတကုံမြို့တင်မြောက်ပိုင်းမြို့နယ်လေးစနေရက်ကွန်၌တည်ရှိသော ธรรมสีดีธีระวรปริยติสาตันไตอตวินทัตตนะตัมปราธรรมยงบ่เวมีกินจีดอตั้งหยังอุทัยทาเลดอมมะมาอี้กวนลองจีนนิดนิดพี่ไล่ตายามิ้วมาเตียหลูกวนนุภกินจีอุเมซูเนมีกินจีดอตองหลาโดวาดอตองหลาโดอีนิดนิดพี่หลูอี้หลูเมงหลูเว ဟောကြားအပ်တဲ့လေမီကောင်းမှာစိုက်ပျိုးပါတဲ့တရားဖရာတရားတန်ခါအဲဒီရှိတဲ့တရားတန်ခါဂုံမှာသုပ္ပရိပန်တော်ဝစုပ္ပရိပန်တော်ညာယပ္ပရိပန်တော်ဆရာတော်တို့ဟောကြားတဲ့နေရာမှာမူဝါရကျင့်စဉ်လို့ အဲ့လိုဒီသုံးခုပုံစံချပါဖော်မက်တူရဖော်မေးရှင်းလေးချတာမူဆိုတာအကျိုးအကြောင်းကျိုးကြောင်းမှုနဲ့သွားပါတယ်အကြောင်းတရားနဲ့အကျိုးတရားမြတ်စွာဘုရားကအကြောင်းတရားကိုတတ်တယ်အကြောင်းတရားကိုအလုံးလုံးတယ်တတဂရဘုရားရှင်တို့ဒီဟိတုံမိအကြောင်းတရားနဲ့တန်လဲပြိပ္ပဇံနဲ့ကျင့်သုံးကြကုန်၏ဖလေအကျိုးတရားနဲ့နာပြိပ္ပဇံနဲ့မကျင့်သုံးပါလို့ အဲ့ဒီဒသနသံပရာဓမ္မယုံမောဒသနသံပရာလမ်းစဉ်သည်လင်မယား2600ကိစ္စအနေနိဗ္ဗာန်ရောက်ကြောင်းနိဗ္ဗာန်ထိအောင်ပြီးစီးတယ်ချိန်များစွာပြောပါတယ်ချိန်များစွာဘုဒ္ဓဇင်ဘုရားတီချင်းဖောင်းဖရွန်မတ်စကီတိုနက်တူနိဗ္ဗာန နှစ်ထောင်ပြည့်နှစ်လောက်တုန်းကကံမြင့်ဓမ္မတပည့်မှာဟောခဲ့ပါတယ်အတိဆွေဖျားတဲ့တိတ်ခွေပြန်နှားထောင်ကြည့်အခုကုသိုလ်ကောင်းမှုလုပ်မဲ့လူတွေစီးလာတဲ့လှန်သာကလူတွေစီးလာတဲ့လူလဲဦးကျော်တင်ဦးကျော်စင်တော့ဦးအောင်စင်ဦးကျော်စင်တို့ဦးအောင်စင်တို့ တရကုသိုလ်ကောင်းမှုလုပ်မဲ့ထဲမှာပါတိလာရှင်တွေပါတယ်ဘုန်းကြီးတွေပါတယ်မိန်းမတွေပါတယ်ဘာကြီးတွေပါတယ်ခလေးတွေပါတယ်အဲ့ဒီကားမှာအောင်စင်ကကြော်စင်ကိုမချေနဲ့လို့ခန္ဓာကိုယ်မှာဘုန်းနေစင်ပြီးတော့အဲ့ဒီကားကြီးကိုခွဲမလို့နှစ်နည်းရှိတယ်ဖြည့်ရှင်းသည့်ပြဿနာအဲ့ဒီကားညီတို့ဓမ္မစရီကြောင်းနဲ့လာမဲ့ကားမှာဘုန်းနေစင်ရတဲ့နှစ်နည်းရှိပါ ပရိုဘလမ်လို့ခေါ်တဲ့ပြဿနာတရပေါ်လာရင်အဲ့ဒီပြဿနာကိုဖြေရှင်းတဲ့သူ solution တင်ချာသူကတင်ချာတင်ချာတင်ချာကိုကြိုက်တဲ့ဆန်လူမျိုးကိုတင်ချာအာသန်ဆန်နှစ်ခုရှိတယ်သူအဖြေရှာဖို့အတွက်တစ်အဲ့ဒီဥအောင်စင်ကျော်ဥကျော်စင်ကြီးဒီเจ้าကိုလာမဲ့ကားမှာဘုန်းဆန်ထားတော့အဲ့ဒီကားကြီးတစ်ခုလုံးအပေါ်ကနေဒုံးကြီးနယ်ပဲဖြစ်ဖြစ်အဲ့ဒီကားကိုအပီးကိုက်လိုက်ကားတစ်စင်းလုံးမှုန့်ညက်ချီသွား လူတွေလည်းသိမယ်ကားလည်းသိမယ်မိမခလေးပတ်ကြီးတဲ့ဘုံကြီးတိလာရှင်ကုန်သွားမယ်အချိုးတက်တဲ့သဘောအဲ့တော့အဲ့ဒီဥကျော်စင်ကဆရာတော်ဆရာတော်ဗျာဆရာတော်ကြောင်းတာတော့ရောက်နေပြီအောင်စင်ညီလို့တဲ့ကောင်ကဟုတ်ကဲ့ဆရာတော်ဥဒ္ဓတော်ပြောဥဒ္ဓတာစနိုက်ပါသမားတယောက်အလွန်လက်ဖြောင့်နေကုန်တယောက်လိုချင်တယ်
ဆရာတော်ငငယ်ရတော့အရင်တော့ဥနေဝင်ရဲ့ဘေးနဲ့မှနေတယ်။နောက်စွန့်ရင်မှဘုံမှုဆိုးလိုက်ရေတက်ကပါ။ဒါကတော့အမောင်းတို့ဟိုနေကိုတရားတို့မင်းတို့တော့မပြီးလာဘူး။ကြားဘူးလား။ဆိုးလိုက်ဘုံမှုဆိုးလိုက်။တိတ်လက်ဖြောက်။ဟုတ်လား။စသည်ဘုံမှုဆိုးလိုက်ရင်အိမ်ရှိမှညသည်တဲ့အာကစားကွင်းလောက်တူချက်တဲတုံးကခလေးပါ။တော်တော်ငယ်ပါ။ညသည်တဲ့အာကစားကွင်းလောက်တော့ကွင်းရဟာလာဟင်းနေပေါ့။ တမရလာတဲ့ကောင်ကဘုံမှုဆိုးလိုက်မှသွားတိုက်တယ်။တနက်နဲ့နှစ်ထင်ထောက်တယ်။ဝဆာကြည့်နေတာ။ပြဿနာတွေထုတ်စမ်းတယ်။ပြဿနာတွေထုတ်ပြီးတော့ဘာမှမရှိဘူး။ထောင်ကနန်းပေါ်အဲ့ဒီတော့တို့ငငယ်။အဲ့နဲ့ဘုံမှုဆိုးလိုက်ကြည့်တော့တနက်နဲ့နှစ်ထင်ထောက်တယ်ကြည့်တော့တနက်ကပြောင်းမပါဘူး။သဘောလား။အတုပေါ့။တနက်ကပြောင်းမရှိဘူး။အဲ့နဲ့ကောင်ကဲသွားဆိုအဲ့ဒီကောင်ကွင်းလဲရောက်ွင်းလ
ညမှုတွေပဲလောက်တာတကကြည်ရတယ်ညုံကျုပ်လာညုံထားတော့ရေနံရောက်သွားတယ်အရင်ကဘုံနေဦးနေမင်းပြေးနေမှာမျက်နှာနေဘုံဆိုးလိုက်တတ်မလို့ကြည်ရဟဲ့အောင်လှမ်းခေါ်တော့လှဲ့ကြည့်မင်းရက်နေလို့ရှိရင်ခေါင်းမဖြစ်ဘူးတဲ့ပြေးရင်ခေါင်းထိမယ်ဟုတ်လက်ပြောင်သမားမင်းကအဲ့ဦးဆိုးလိုက်ရလက်ဖြောင်းဆုံးပဲအဲ့လိုလိုမျိုးတွေကယူလိုက်တယ်ဘုံဆိုးနေလက်ကြည့်တော့ဖောက်ဆိုခြေထောက်တစ်ချောင်
ဘုမှုဆိုးလိုက်မှာသွားတိုက်ပြတာပြန်လက်ဖြောင်းသမားဒုငငယ်ရမှတ်တယ်ရမြသိတာကိုကြီးဆောင်ဆရာတော်တောင်းကလစစ်တရက်ကွယ်ဘုမှုဆိုးလင်ကိုရက်ကွယ်တပည့်ချင်းဘာမှမရှိဒီနေ့တော့မြသိတာကိုကြီးရဲ့အိမ်ရဖြစ်သွားပြီအဲ့လိုလက်ဖြောင်းသမားတရက်ကိုဆရာတော်ခေါ်လိုက်တယ်အောင်စင်းရဲ့နဖူးတဲ့တဲ့ကိုချပေါ့ခ်စ် This is a jong that အကြောင်းသက်အကျိုးသက်ကိုနမူနာနှစ်ခုအဲ့လိုလုပ်ပြတယ်နိဗ္ဗာန်ထိအောင်ဒါအကြောင်းသက်ကိုပြောတာတတကတော့ခင်ဗျားတို့ကအကြောင်းအကျိုးသိတဲ့တော့တဘောပေါက်လောက်ပြီနော်အကြောင်းအကျိုးနဲ့ဌာနဓာယမှုတွေဆိုတာပြောတာမူကပါလဲအကြောင်းအကျိုးမူထေရဝါဒအကြောင်းသက်တော့အကြောင်းသက်တာတတဝါကောင်းမကောင်းကြောင်းကံကသာစီမံတော်သည်ကောင်းတာပြောတယ်ဘယ်သူမှအုပ်ချုပ်ဒီနိုင်ငံဘယ်သူအုပ်ချုပ်လဲဘယ်သူမှမအုပ်ချ
What is cause? What is the reason? To get a real cause of Bale, Michelle. Good, I call my own thing with child pops of Piva. Piva. John Shara. John Shara. John Saga, I go. I go on. Does it dark out in a bunk when yell a yard? McQuail. Tell her wish. Hello, Nilin, and Bioga. That I got a reaction of the hate to me, John Day and night. ပရိပဇံနေကျင့်သုံးကြကုန်ဤကျင့်သုံးတော်မူကြကုန်ဤဖလီအကျိုးတရားနဲ့နာပရိပဇံနေမကျင့်သုံးဝေဝင်းထကရာဝိသုရိမေထကရာထကရာရဲ့စကလုံးကြီးကကြီးတာဖြစ်ရှင်ရောဥပမာလေးနဲ့ပြောလိုက်အကြောင်းကိုပဲရှာအကျိုးမသက်ဘူးအကြောင်းကဘေးကသွားတယ်အဲ့ဒါပြောတယ်ဒါမူကပါလဲအကြောင်းကျိုးမူဝါဒဝိဇ္ဇာဝါဒဝေဘန်နဲ့ဝေဘန်နဲ့ဆိုတာဘုသူဝေဘန်နဲ့လေဟာအစိုးရတွေဝေဘန်နဲ့ နိုင်ငံရေးတွေဝေဖန်တယ်စီးပွားရေးတွေဝေဖန်တယ်โอเคအခုထေရဝါဒဟောနေတာဘယ်တရားကတန်တရားလဲလဲဘယ်တရားကတန်တရားမလဲဘူးပဲအဲ့ဒါဝေဖန်တယ်ဘယ်တရားကသစ္စာထိုက်လဲဘယ်တရားကသစ္စာမထိုက်ဘူးလဲအဲ့ဒါဝေဖန်တယ်ဘယ်ရာကကာမအစွန်လဲဘယ်ရာကအတ္တအစွန်လဲအဲ့ဒါဝေဖန်တယ်ဝိပဇ္ဇတိတိဝိပဇ္ဇာဝါတော်မူးချောင်းကျိုးမူးဝါရဝိဇ္ဇာဝါဒကျင့်စဉ်မဂ္ဂင်ရှိပါတော်ပြီ This is Arab Tobi. Buddha Vada to Pyo, Mulishi, Muye, Wara, Chinse, Mua, Changjo Mu,
Waraka was a wara. Chinsenya. Mizima Briba. Told you. Ari the Tejila. Simon, go away, I will pin in the law. Go with it, Miai. Go with it, Miai. Let's see. Sierra Lila, middle law. But I in a better chunk and mea. Lila, the Aku was a hammy. Maron and Maya, she. Ari, dear, Nazi Jola, good Lila. So religious scriptures, but I in a better chunk, good Malunan. Surely, did I metal? I don't know. I love you. It's a Nazi Uro. Never did I. So, all religions, except for you, all the religion. Kaba Bada Yi, Swedo Janis, Nasana Chokwishi. But no. Such it will up. Religion, Gunapur, except for you, all the religion. Nasana Chokwishi, believe in that. Go with it, Miai. The Lem Mishido. So, but go with it, Bada Yi, Miai. It is a simon a go way of being a good teacher. Come up, you get it. Da Buddha, da Ramabe, da Tangabe. Any yet another tomago, go down, thin beer, say ya. Atanli Kongu, Yugli Cholu, Pinali Tellu, Chuyola, Chutamadia. Do you to miss you, Chinuda? Say ya gong, say ya man, Tidwalu, Chinuraba, Shinap, Shimpiazi. ลูกหลาเลยลูกหลาเลยไปใช่ป่ะคณะนี้กวนลูกสุบิ๊ดชั้นปีนี้อ่ะอยู่ตรงเนี้ยเต็ง 90 แล้ว I thought they had a go on in the noble teachers. That I read. And I never knew Yaru little. The Boa Tanasa, Pamaria, a Piau, Zion Konga, Yaru Kuwea, Jeria Chiri, Yeswa Pia, a two machine. Lady Chikabatu, Pig, a party machine, Caro, out chop like Madame Pamane, Alupio, the Messi, Poin and Mongo, Madame Menone, hung up Piang or Piau, needing Piana to it, Ali. Empty, are you? Then you send I look to it. Ah, Truari Bonai Nina Tana Chimpea. Do what that what you chill to come. Any mess of payout, go where it do it. Ah, Luigi, let to do it. One I mean, who is your person, she do it to pay out through a Malau Limla Salud. Thought I was a corner, come, yeah, G. The Missy Share of Conori Boy. You that Jara Mono, Mapio, Gioja Gura, Conori Boire, Miu, but how you achieve you, nothing in Lido. Gio Chibio, Lady Nashada, Miu Chibio, Codin Nashada, Leo Leda Guchibio, Tatane Codin, Power. Sudoku went down. E, but how we are what is over Daji Leva, those and a Conadanago, Conori Boire, Chuchizudi, Nigame, Michimovia, Nana, you well of Jar, Pinsa, ye sacha. Ari buat aja udih di, miba masih dia tak tahu aja, ngan lelu cing lelu biri kemas ni, jene tuan jene sesan ni tak tahu tak tahu aja, siwi macam mana ni, mina sesan ni tak tahu aja, bibi macam mana ni, line pada le, mungai ni aja macam ni, nothing, I want to, siwu nothing, di jauh ni mah sana kat dia duri duri duri, terus le, cina kurang le di jauh di dia mah ni, tersa di dia ngul, ya biro, bawa ni gong cobi aja. Chenabu kuwe do pokurile, iwa ikana, di chongwane ma tisa liren tiyaba. No yaru. De mezeri yo kuwe lailo, bumuji yani, bumujo, meja ni kana no. Kana yani, bagaria general, meja general, no. Nyo jayimu, nyo jayimu, anna ma pao. Chayin, chayin ala ma jayin lani. Nagure aida ime tamatari. Tisa tibu. Enya meima, enya kwe u, chwe ine dana pshete. Enya meima u, chwe sinu shi ine dana pshete. Dantu shi tisa ma diyao. อุจจอเซนอุจจอเซนญีเลโออ้องเซนโหลุยินทานะผิดล่ะผิดเดติสสาตีล่ะอะล่ะอะล่ะเวติสสาติสิจินลุพุ่งยิ่งล่ะหลุล่ะเลยแล้วไม่มาหลุเนี่ยยะบาเดกูไม่มากูช่วยเซนน่ะกูโตยะล่ะยะเดกูตาตมิกูช่วยได้กูโตยะล่ะยะเดอะล่ะเราตีบ่หลุเดอะล่ะโหไปซะวะล่ะ
The more I know about him, the more I love him. Do Tito, such a book. Maswado, Sarah Kori, to Pyovia, Udaminus, Mateuia. Tashenyo. Sarah, Lotion, Lotion, and Luke. Udamin, Sine, Kane, Kalane, Kuala Simi, Kami, Piamara. Tatel, if you want. Tua, Jehana, little decision. No? Jehana, little decision. Tua, Mima, Nubina, She Luji, Mahi, Borabia, Holy Maranga, rock and roll. Tua, She Nubina. So, men and contracted. မရှိဘူးဆရာတော်လည်းဆိုတယ်သူကလည်းဆရာတော်ဘယ်လောက်ဆိုလဲပြောရတာဝီလန်းဆိုအခြေကြီးလေသူကလမ်းကားလမ်းမှာဘောလုံးမကန်နဲ့စီကန်နဲ့ကွင်းမှာကန်မတော်ကမိုးတွေရွာတာပဲဆိုသူလည်းမရှိတော့ဘူးဆိုတော့ကန်တာပေါ့ရတာဝီလန်းဆိုလမ်းကြီးအခြေကြီးပေးရှက်ဆက်လောက်ရှိသူထီးနေသူပြန်လာဖဲထီးနေသုံးနာရီလောက်ဆိုတော့သူမပြန်လာတဲ့အချိန်လေးဝလူဘောလုံးဝလူဆိုတော့အလွန်ခုံနေကောင်ကန်ထဲတော့ဖောင်းထီးကျိုး
ကွာအလိမ့်လို့မရတော့အဲ့ဒါကကြတော့မွှေတင်းနဲ့မင်းသားကလန်လန်လန်လေကောင်ကြီးမှာဘလုံးကန်တယ်ဟာဒီလောက်မိုးရွာတယ်ခလေးအိမ်မှာအိမ်နေတယ်လမ်းရင်မေးလိုက်အမေကလည်းအမေကလည်းကားတယ်မေးကလိမ့်တယ်ဒီလောက်မိုးရွာတယ်ဘလုံးဘလုံးကန်မလဲတဲ့လမ်းရင်မေးလိုက်ဟောဘဝမှာတစ်ခါပဲနာဘူးလေချက်သိအကျော်တင်းတာလိမ့်တော့မလိမ့်ဘူးနေပြီးခဲ့တဲ့တစ်ခေါက်ဘယ်နှချက်ရိုက်လဲတဲ့25ချက်အခုဘလောက်လဲ3055ချက်မှတော့ရက်သွားတယ်ရက်ရင်သေုံပဲရှိတော့တယ်ဒီကလေးနောက်လျှောက်မှမဟုတ်ဘူး55ချက်တနည်းတစ်ခါတွေ့ရင်5ချက်5ချက်နဲ့တိုးတာပြီးခဲ့တဲ့ဘက်ကဘယ်လောက်ရိုက်လဲ25အခုဘယ်လောက်ရိုက်လဲ30မနော်ဆရာတော့မရွဲ့နဲ့ဆိုအဲ့ဒါပြောတာမိုက်သူတွေ့ရင်ဥပခါဝင်းမဝင်းနိုင်ရင်ကရွဲ့တယ်မထူးလေအခုသွားရင်လည်းရိုက်ခံမှာမိုးချုံရမှာဆို6နိုင်တိကန်ပလိုက်တကူလုံးကရေးတဲ့ဆိုးပြီးတော့အိနေတာဒါသူတနာသွားတယ်တခါမနာဘူးမငုံမငုံဟဲ့နောက်တစ်ခါကံအောင်မလားမကံဘူးလို့မင်းသားကလေနောက်တစ်ခါကံအောင်မလားဟင်းလို့ကံအောင်မယ်ပြောတယ်ဓာတ်20နော်နောက်တစ်ခါအစိတ်ကံမလားကံမယ်မလျှော့ဘူးကြားတယ်သူကလည်းရချတွေးတွေးရင်ရိုက်ပဲအဲ့တော့အသားရောဣနေတာဖြုတ်ဖွေးဥပြီးဣနေတာရေကစိုးနေတော့ဟာဖောင်းဩလီဩဒီနေ့ချိန်နေနာတော့မယ်တခါမနာဘူးတိတယ်ဒီကောင်ခါနေမတုံတင်းခံတာကိုကြိုက်တာလုပ်ပြီးပြီလေအဲ့ဒီဥသံမြင့်နဲ့မတည့်ဘူးပေါ့ဒါပြည်သည်မန်းလေးကိုရောက်သွားတဲ့ခါကျတော့မှဩဘာလို့ကျေးဇူးတရားသိသွားငါ့ကိုကိုရင်လေးဝတ်ခိုင်းတော့ကဗောဓိယန္နာရင်ဆက်ကြပြန်သစ္စာလေးရဲ့လေးကျွန်းပတ်တဲ့နဝီသုတ်တိတုမရှိဟာတရိဒွါရရှိဦးခါလဲဘဝသုံးပါဟုတ်ဝန်သွားသည်ယထာတန်တရားရင်းဆက်ကြဆိုတော့အဲ့တော့အဲ့ဒီကြမှာသူ့ကျေးဇူးတင်လိုက်အဲ့မှာချစ်တက်သွားမိဘရဲ့ကျေးဇူးအဲ့ကြမှာသိသွားချစ်ကံအဲ့ဥသမ်းမင်းကဩဒီရွယ်ချက်နဲ့သာသနာကိုပို့ခဲ့တာလေဆရာအဖေကျေးဇူးတရားတွေသိသွားအဲ့ကျေးဇူးတရားသိသွားတော့ပူချစ်သွားအခုကိုရင်လေးဒီနေ့ဝတ်တယ်ခင်ဗျားစဉ်းစားကြည့်လေပေကြီးစရတော့ကြက်မလားဒီလင်္ကာတွေကြက်မလားချိလိုက်တမန်တော်ဆက်ခေါ်ဝင်ဆရာတော်လည်းမကောင်းဘူးဒီလူကငါ့ကိုစာချက်ခိုင်းတော့မှចောင်းဆရာအဲ့တော့ငါကြိုတင်ပြီးတော့တမန်တော်ရဲ့မင်္ဂလာတော်ရဲ့မေတ္တာတော်ကိုကြိုတင်ကြက်ပလိုက်ကိုရင်ဝင်းရင်တတ်တာမကိုရင်ကပင်းလို့ရပြီလေဒါဆိုတော့ကြက်မလားဆိုတော့ကြက်မယ်လို့အဲ့ငါလူလေကြတာနောက်တစ်နေ့ကျတော့အမှန်တကယ်နှစ်ခါတာလောက်ပြန်မှာဘာကိုရင်ဘာတွေကြက်လဲအာပေကြီးဟာနီတန်းရဲ့မင်္ဂလာတော်ရဲ့အမြန်လာလေဒါတည့်ရတဲ့နဲ့သူကသူကကြောင်းစီရလေဆိုသားဆိုတော့ရသာတို့ပေါ့အာ no wait တော့ကြီးဒါကြိုတင်ရက်ထားတာဟာဘင်ဟာတားပါတာရသာတို့ကရက်ကနေဝတ္တသန်နေဘေဒနာအဲ့လောက်မသွားဘူးလေခုမှချက်တဲ့သူကအဲ့လောက်မသွားဘူးမင်းကြိုတင်ချက်ထားကိုရင်ကြိုတင်ချက်ထားတာဟုတ်တယ်အဲ့ဒါဆိုရင်ရော့ဒယ်ရီရှေတော်ဘုရားကြီးရဲ့ပြိဿသုံးပတ်လင်းကဟာရဆိုးအမေဓမ္မကြီးဓမ္မကြီးယောက်ျားငါလည်းမကောင်းဘူးဥသမ်းမင်းကိုအဖေလို့ခေါ်တာမဟုတ်ဘူးအမေယောက်ျားလို့ခေါ်တာဘုကောသားလားအမေယောက်ျားဟဲ့အဲ့လိုဖေကိုအဲ့လိုမခေါ်ဘူးလေအဲ့လိုပြောတာငါမဆိုးတယ်အမေတကားကိုရင်တော်လိုက်နှိမ့်ဆက်နေကိုရင်နဲ့လူနဲ့ဆိုနှိမ့်ဆက်လို့မရဘူးလေတကြသွားတယ်ကိုရင်နဲ့ကိုရင်ကိုဥဝင်းကချင်းကြတဲ့ရေထဲထည့်ပြီးဆွဲမှလိုက်ကတ်ရုံကတ်တာတဲ့ကိုရင်ကခွက်ကြီးပါတဲ့ဩစရီပါတဲ့ဝင်သမျှထဲ့သမျှဝင်တယ်တဲ့နားမလဲအခုကြမှာအနေစားရဲ့လို့သူတင်ပြီ
စိတ်ကတော့မထင်ပါဘူးဒုက္ခမီးရေလုံးနှုတ်ကမီးရောင်လုံးညီတော့လဲလူစည်းစိမ်ပမရာဝင်တဲ့သားတွေတွေးတွေးလိုက်တော့အေးတော့မလို့ခုပလင်မမတရားဝဲမှာပြီးပြီ तू तू ရှက်ရတဲ့လင်္ကာတွေဟာအတော့ပေးတယ်ပရိသတ်သုံးဘက်လင်္ကာကိုချက်ခိုင်းတာဒီကိုရင်လေးကိုတရားသားရှိသေးတယ်တရားပဲမတရားလိုက်ကြကွာခုကြတော့မှာဘဝသုံးပါဟောဝုံသွားတဲ့ယထာတန်တရားဟောယထာယတန်တရားပဲတိချစ်တော့တော်ကျေးဇူးတရားသိပါမုန်းနေရတယ်ချစ်တော့ကျေးဇူးတရားသိတယ်အော်ဥဒ္ဒမြင်အဲ့တော့မိဘသူ့အကြောင်းကိုသိလာလေလေလေသူ့ကိုပူချစ်လာလေဖြစ်လာဒါအနုပညာတရားကအဲ့လိုပဲအဲ့ဒီအနုပညာကိုသိသွားတော့ပူလို့ပူလို့အနုပညာတန်ဖို့ပြောလို့တဲ့တန်ဖို့ထားတာဆောက်တော့ဘာသောဂီတပိမှန်သင်းလေးနှစ်ချောင်းလေးဆရာတော်ကလည်းပြောဂျွန်လို့ခင်မာလင်းအောင်ပေးတာထို့တော့ဗမာတွေကိုသခင်စိတ်ချက်ခိုင်းမှလောက်တာနင်တို့ဗမာတွေအဲ့ဒါဂျွန်မခိုင်းမှလောက်တာတို့ကကွာကွာစာချက်တယ်တပည့်စီလဲဆိုမှလဲတယ်နိုးတဲ့အဲ့လိုဗမာ60ကွာအဲ့လိုဖြစ်နေတာလေဂျွန်လို့ခင်မာလင်းအောင်ပေးတာထို့တော့သခင်လို့ဖြစ်အောင်လမ်းညွန်ပေးတာတို့သခင်လို့ဖြစ်အောင်လမ်းညွန်တယ်မင်းတို့မလိုက်ဘူးလေกีดาใบมาฮ่าตรุต้งเนี่ยประมาณนี้เว้ยจွန်โลขึ้นมาลิ้นหย่องไปดาโดตันทะกินโลผิดอ๋องล้านหย่องไปดามึงโลล้านหย่องเสียเสียรอบอกเลยเสียรอบจ่ายแต่เฉยไปไข่มาบ่ง่าล่ะบ่ไข่ล่ะแม้โดขึ้นมาลืนโนญีมาเสียรอบจะซี้แลนี่เอ๊ะเพยตะมี้แลไม่จ่ายล่ะบ่แลนโนบอกนโกโดเนี่ยดีเนี่ยมาไม่ชื่อดาแลเสียรอบแลไปจังเอ๊ะตะมี้แลมาตะมี้แล้วล่ะไม่ลงไม่จ่ายหูบอกเลยอะเราจะหลุนเนี่ยไม่เตะหรอกนโกโดเนี่ยมีนเลยดิဒါကြီးကလမ်းကလေးတော်ကြီးဖြစ်နေတယ်။အဲစွာတို့ဆရာတော်ဒီမှာချော်လဲမှာဆိုလို့ခင်ထားတယ်။အပြာရောင်လေးတွေ့တယ်။အဲ့ဒါခောက်နေတယ်။အပေါ်မှာတက်နေတယ်။ဆရာတော်အဲ့ဒါလေးပြန်လျှော့တယ်။စခင်းနေရ။ဩတက်ကြီးရိုးတွေမသွားသွားလို့ရအောင်ဆရာတော်ကဒီအပြာရောင်လေးကိုရေကြီးဖြစ်မှာဆိုလို့ခင်းတယ်။ဒါကြီးကအစွန်းကြီးတက်နေဆိုရင်ဒီဘက်လေးဆွဲလိုက်မှမဆွဲဘူး။ဆရာတော်ဆွဲတော့မှလာပြီတခင်မှတွင်အာကြီးရဲ့ဖေးကြီးတမိလို့လုံးမယ်။လာမလုံးနေလို့ပြောတယ်။ငကိုတော့နဲ့ကလောက်ပါမှာ။အမြင်မတော်တာငကိုတော့ကနှုတ်ပါအောင်လာပြီသူများလောက်ပြီဆိုရင်လာပြီအညီမညီမမတန်လာဂျွန်လို့ခင်မာလင်းအောင်ပေးတာတို့အံသခင်လို့ဖြစ်အောင်လမ်းညွန်ပေးတယ်မင်းတို့သခင်ဖြစ်စေချင်တာသခင်ကခုပါတာခလို့ဂျွန်ကသူများခိုင်းမလို့တယ်အလုသမားတွေကဒီအလုသမားစိတ်တတ်ပဲပယံတွေပဲလုပ်ပြီးအကုန်လုံးလိုက်ဆေးရတယ်လိုက်သိမ်းရတယ်အမြဲတမ်းပြောရတယ်ဒါစမ်းကြောင်းတော့ဘာတဲ့လဲဒါလေးစမ်းကြောင်းအတုလောက်ထားတာအဲ့စမ်းကြောင်းနေရေကရေကုန်ဆင်းမဲ့အဲ့ဒီပယံတွေကဒီထဲမှာဆေးတယ်အမြဲဒီထဲမှာဆေးတော့ဒီပိုက်ထဲကိုပိတ်သွားလို့ရှိရင်ငါတောက်လျှောက်ပြန်တူရမယ်ဒီပိုက်ထဲပြီးလိုက်မယ်ဒီပိတ်သွားမယ်အဲ့တော့သူတို့လောက်ပြီးလိုက်တာနဲ့သိတယ်အဲ့ဒီမှာဒဲဦးဆေးတယ်စမ်းကြောင်းဖြစ်သည်ရေမဆေးရဘူးမရအဲ့တော့အဲ့ဒီဒါအနုပညာပဲရှိသေးတာတရားလည်းအဲ့တိုင်းပဲတရားတွေကိုလေ့လာတရားတွေကိုချက်ဖះနဲ့တွေ့ရင်တော့ဖះဘူးလူသားလဲဆန်တယ်ကြင်ညိုမှုလဲကောင်းတယ်အာကိုလဲအာကိုထိုက်တယ်မင်းတို့ကအဲ့လိုမဟုတ်တော့ယာရူးလေးတက်ဖို့အိမ်လေးအဆင်ပြေဖို့စီဝါကြီးလေးအဆင်ပြေဖို့အဲမင်းတို့သေးတယ်ပေါ့နော်ဟုတ်လားသေးတယ်ကိုယ့်ရဲ့ဆန္ဒနိုင်ငံတော်တမရနဲ့တွေ့မှာတက်ချုပ်ချင်းတွေ့ရမင်းဘာလို့ခြင်းလဲဆိုရင်ကျွန်တော်ထမင်းဦးလေးလိုခြင်းလဲဆိုတော့များတာပေါ့နာနာဆန္ဒဆက်မှာရှိလို့ပြောတာဘရင်ပေါ်မှာဂျေဇူးရှိလို့တောင်းဆန်းလို့တောင်းတဲ့အခါမှာပုံနာကြီးကသူရက်ွက်အုပ်ချုပ်ပြီပေါ့တကြီးလှုပ်ချင်တယ်တဲ့မြို့နဲ့အဲ့ဒီခက်ကကျွန်တော်တကြီးလှုပ်ချင်တယ်ပေးလာတဲ့သူ့မိမမေးတယ်ဘရက်လိုချင်တယ်ပေးလာတဲ့တမီးလိုချင်တယ်လက်စုပ်ပေးလာတဲ့တားကြတော့ကားပေါ့အဲ့ဒီခက်ကတားကဘာလိုချင်လဲဆိုတော့ရထလုံးလိုချင်တယ်ပေးလာတဲ့ဘင်းကဟဲ့အိမ်မှာရှိနေတဲ့ဟိုမှာထမင်းချက်တဲ့မိမဘာလိုချင်လဲပြီးတော့မနေ့ကတော့ငရုတ်စုံလေးကိုယ်တော့ငရုတ်စုံလိုချင်တယ်တွေ့လားဩနာနာဆန္ဒအဲ့ဒီမှာတဲ့တတ္တဝါတွေရဲ့သူလိုချင်တာနဲ့သူ့ဘာလဲကျွန်ကကျွန်မလိုတဲ့ပုဂ္ဂိုလ်ကသူ့အတွက်ကကအဆင်မပြေဘူးငရုတ်စုံထောင်းလိုက်တော့ငရုတ်စုံကွဲသွားတော့ငရုတ်စုံအစ်တေးတစ်ခုတော့လိုချင်ပါလေပေးလိုက်ပါကျွန်လိုခင်မလားကျွန်ဆိုတော့သူ့တောင်းတာကျွန်ပြနေတဲ့ကားမောင်းနေတဲ့ကောင်ကဘဝဆက်ဆက်အဲ့ဒီဝင်ကြီးနဲ့ပဲကားမောင်းနေတယ်ကိုကြီးမဘလို့ဆူတောင်းလိုက်တာပေးတော့ဒုက္ခမကြီးကားမောင်းနေကောင်အမေကြီးကိုချစ်တယ်ဝင်ကြီးကတော့ချစ်လို့ငါ့ရှင်ကသူ့ကစီရခမရဗျာလို့တတလုံးတပိတော်တဲ့အမေနဲ့နေရထိုင်ရတာကောင်းလို့ဟုတ်ဗျာဟိုတနေ့ရတဲ့ကောင်တွေမှာတိုင်းမှုတရားပဲပြီးပရမတိုင်းမှုကဆိုးတယ်ဆရာတော်တပိပါညီလေးလို့ပရမတိုင်းမှုကဆိုးတယ်ဟာတော်တော့ဆိုးတာနေလို့တဲ့ဆိုးတော့ဒုတိယရန်ကုန်တိုင်းရောက်လာ
နေနေပြီးရောက်သွားသလိုပဲတဲ့အဲ့ဒီတိုင်မူရဲ့ပီတသက်လုံးဖြစ်ချင်တယ်တဲ့မင်းမှားနေတယ်ပီရကနေပြီးတော့တိုင်မူပီရကနေဘိုးကြီးကနေဘုံဘုံဘုံဘူးချုပ် तू အဲ့လိုပဲတောင်း तू အဲ့လိုလေးပဲတောင်းတယ်အဲနမူနာတွေပြတာအခုလဲဆရာတော်ရှင်ပြနေလာလှုပ်တန်းနေတယ် तू ပီပီပဲတောင်းတယ် तू ကတောင်း तू ကဆောမင်းတို့ကမြတ်စွာဘုရားနဲ့တွေ့ပြီးတော့လိုချင်တာတွေအကြီးအများကြီးပြင်းတယ်ဒါနသီလဘာဝနာမဲ့ဉာဏ်ဖုံဉာဏ်စံအလုံးတွေကမင်းတို့ကမဟုတ်ဘူးဘဝလေးလက်ရှိပြစ်ဆုံးမှာမို့တယ်လီဖုန်းလေးလိုချင်တယ်ရာဒိုလေးလိုချင်တယ်ရွှေလေးလိုချင်တယ်နဲလားနဲတယ်နော်ဖေရအဲ့ဒါလောက်နဲ့တော့လေးသိချေကဘာတသိပါရမီဖြစ်သင့်မှုထင်ပါနော်စတုသင်ချေဟုတ်ပါဘူးစတုသင်ချေတသိန်းကဘာအထမပုရုဇဉ်တွေငြင်းစရာတွေ့အောင်လုပ်မှာနောက်တဆိုးဖေရရဲ့သူဘာပြောခဲ့တာလဲဟုတ်ဂေါရမရှင်တော်ဖေရကဒီပင်ကရာခြေတော်ရင်းမှာဝစ်စင်းပြီးတော့အရှင်ရှင်မြတ်တပည့်တော်တပည့်တော်ခန္ဓာကိုယ်လေးပေါ်ရှော့သွားပါကျင်းသာမင်းတို့တေချာနားထောင်မတန်တာစုတ်နားထောင်ဘာလဲနေလူငယ်ဘွဲရပညာတတ်လေးတွေအလျားမောက်ခါတရားဆောက်ခါဖះရှော့ပါ तू ဘာလုပ်လိုက်လဲတရားတွေခင်းပြီးတော့တပည့်တော်ပေါ်ရှော့ပါဖះ तू तू ခန္ဓာကိုယ်လေးပေါ်ရှော့ပြီးခေါင်းနားလိုက်ရောက်တော့ तू ကိုတော့ကောင်းပါလေးရဲ့ကြည့်လေ तू မိတာရဲ့ဘေးနားမှာ तू မိတာဒီသေးလေးอ่ะกว่าဥက္ကသန္တလို့ပုံမတည်ပုံစံလေးဖြူဖြူသေးသေးလေးအဲ့ဒီပေါ်တန်ခါလေးသိန်းနဲ့တက်နေမလီချစ်တာချစ်တာလေးဒီတန်ခါလေးသိန်းများတက်နေလိုက်ရင်ဒီသူ့မိတာလေးကျိုးရပဲ့ရကြီးရဲ့ညစွာဖခင်ဘာလဲဖခင်ရှင်နဲ့တန်ခါလေးသိန်းတပိတော့တာဝန်မကြည့်ဘူး6ပေ4ပေ5ပေတော့ကျန်းနေတာမြေကြီးလေးဘွက်လေးတွေကျန်းနေတာအဲ့တော့ရှွံ့ညွန်တဲ့မာအက္ကမိတ်ထရှွံ့ညွန်တဲ့ကိုမင်းမာနဲ့တပိတော့ပုံနင်းပြီးသွားပါလို့ဘုရားဘာသာတရားစတင်နေရအနစ်နာခံခြင်းနဲ့စခဲ့ပလင်ဘုံကမတောင်းပလင်ဘုံကတောင်းတဲ့တရားမဟုတ်ဘူးအဲ့ပေါ့နစ်နာခံပြီမြေကြီးမှာအလျားမောက်ကတရားဆောက်ကဖျားလျှောက်ပါရလျှောက်အသက်ဆုံးပြီလေးလေးသိန်းတယောက်နဲ့မဟုတ်ဘူးလက်ကြီးဆက်တက်ချက်ပြီးခံစားသွားအောင်အဲ့တော့ဘေးနားသူ့မိတ္တလေးကဟုတ်တော်ဒီကြီးရသေးလေးတော်တန်ငါလေးသိန်းနဲ့မျက်စွာပြတက်နေပြူတွေချိုးပြီးတရားကြီးချစ်သွားတာမြို့သမီးဆိုမိမတွေချစ်တတ်တယ်လေချစ်သွားအဲ့တော့မှလက်ထဲကိုဘာရလဲကြာပန်း၈ပွင့်ယူလာခဲ့တာဖြတ်ဆိုကြာပန်း၅ပွင့်လှူစရာလေးအနေနဲ့ပေးတယ်ကြာပန်းလေး၅ပွင့်ကပ်ပြီးသူက၃ပွင့်အတောင်၂၀ဝဲမင်းရောက်ကြာမို့မောင်ကဖះဆူတောင်းရင်ကဘာဆက်သိမကမောင်ပါမှာပါရမီလေးဖြည့်မယ်တော်တော်တော်မတန်နာတော့ယောက်ျားနည်းနည်းနောက်ကျစိတ်ဆိုးရတာနဲ့စိတ်ခေါရတာဘာလဲလဲဘာလဲလဲဆယ်ကိုးနိုင်ဆယ်နိုင်ပြန်လာတာကိုတိုင်းပြည်ရဲ့တာဝန်ထမ်းဆောင်တာကိုဒေါသထွက်တဲ့အမျိုးသမီးတွေဟိုကဘာလောက်တယ်လဲအတောင်20ဝင်းမင်းယောက်ျားမို့မောင်ကဖះဆူတောင်းရင်ကဘာဆယ်သိမကမောင်ပါမှာပါရမီတွေဖြည့်မယ်ကဘာဆယ်သိနဲ့တရက်သိမခံဘူးပြီးသွားပြီခင်ဗျာလည်းနည်းညမလေးဟောဘာပြောလိုက်တယ်လဲကဘာဆယ်သိမကကျင်းအောင်စရာကောင်းကဘာဆယ်သိသိခံပါလေဟာအဲ့တော့ရတော်တရားဖြစ်မယ်မိမလေးမောင်အမေဖះဆူတောင်းရင်တဲ့ तू ကလေခုလောက်ယောက်ျားတဲ့ရှေ့မှာလှုပ်တယ်လှုပ်အေးမိမလေးပော့စီပော့စီနေဩရတော်တရားကိုဆံမထွားလိုက်တာတောင်းအဲ့တော့မြို့သမီးတွေမချစ်ဘူးငါတို့ဘာလဲအတောင်20ဝင်းမင်းယောက်ျားမို့တချင်းအဆအဆုံးမရဘူးခေါင်းလေးဖိပြီးတော့ဟို6တန်းကျောင်းသားလောက်ကဘသူဆိုမှန်းလည်းမသိဘူးခေါင်းလေးဖိနေရေဒီယိုကလာနေအတောင်၂၀ဝင်းမင်းယောက်ျားမို့မောင်ငါဖះဆုတောင်းရင်ကဘာဆယ်သိမ့်မကမောင်ပါမှာပါရမီတွေဖြည့်မယ်ဘူးဆိုမှလည်းမသိဘူးဒီနေ့ချိန်ကြီးငါလည်းမသိတော့အဲ့ချင်းပြန်လာတာလည်းမကြတော့ဘူး၆တန်းကျောင်းသားလောက်ကအာဒီမိမကွာအဖေအဲ့ဒါဘယ်သူလဲလို့ညနေကျရင်မေးမယ်ရတော်ရရလောက်အဲ့တော့မှကိုသိအဲ့တော့ချစ်တော်ရတော်ရရကဘာဆယ်သိမ့်မကလေလေးသိချင်းကဘာတသိမ့်နောက်တော့၆သိမ့်ပို့လိုက်သေးတယ်ဘလော့ကောင်းတဲ့မိမချင်းနော်ဘယ်နဲ့ဦးကျော်စင်ရတော်ရရကိုချစ်တင်လားချစ်တင်တာပေါ့ဆရာသိချက်တာသိချင်ရရတော်ရအောင်အဲ့တော့ဘာဒီမင်း तू อ่ะ तू ပြောတာဘာတယ်လဲမောင်ငါမင်းအတောင်20ဝင်းမင်းယောက်ကြာမို့မောင်ငါမင်းဖះဆူတောင်းရင်လေရသေးလေးရရှင်မင်းဖះဆူတောင်းရင်ရှင်ပါမှာကျမနောက်ထပ်ပါရထွက်ချက်လိုက်ဖြေမှာအဲ့တော့ဘာ तू ဘာတောင်းလိုက်တာလဲအဲ့ဒီတို့တန်ဃာတော်၄သိန်းနင်းမိသွားပါ not for present အဲ့ဒါဆရာတို့ချက်တာအဲ့ဒါတော့ဓမေစီရီကိုအခုလိုများတက်ချုပ်ကြီးရာတို့ပေးမယ်တမရရုပ်ပေးမယ်မယူလို့ပြောတာတကယ်ပါ true အမှန်ပြောတာပါဗျာ real
တကယ်ပြောတာနော်တကယ်ပြောတာပါတကယ်ပြောတာမယူအဲ့တန်ကဒီဘွားလေးကိုမျက်နှိုးတယ်ဖះကိုချစ်လို့ तू က not for president အဲ့ဒီအလင်အားမောက်ပြီးတရားဆောက်တာတမတားကြီးလုပ်ချင်လို့မဟုတ် not for prime minister not for general not for rich man ဘယင် not for king ဘယင်လုပ်ချင်လို့တမတားကြီးလုပ်ချင်လို့ဝင်းရုပ်လုပ်ချင်လို့မဟုတ်ဘူးတဲ့ဘာအတွက်လဲနောက်တခါအရှင်ဘုရားလိုပဲဖះဖြစ်ချင်တယ်ဆိုစဉ်းစားပါဦးတဲ့မြတ်စွာဘုရားသူ့မိတာအဲ့ဒီငါလိုဖះဖြစ်ဖို့1 2 3မဟုတ်ဘူးနော်တင်းချရတဲ့ uncountable numbers 1 2 3 4ခဏရေး၍ဟာခဏနေတင်းချရပျောက်သွားမယ်မင်းအကြာကြီးနော်တဲ့စတုတင်းချီတင်းချီလေးကိုလုံးမယ်ဟာအဲ့ဒါချစ်တာလေအဲ့ဒါချစ်တာပြစ်လားအဲ့ဒီမြတ်စွာဘုရားအဲ့လိုလေးတင်ချီကဘာသိပါရင်ဖြစ်ပြီးတို့ကိုစွတ်တန်းဦးမယ်ပြောလို့ဆရာတော်ကချစ်တာအပြစ်လားဥပောတန်လားရဲ့ချစ်တာအပြစ်လားမေကြည့်ပြူစွမ်းတဲ့နှလုံးနဲ့ဒီကွာမှချစ်ဆုံးလို့ဒါပဲလေတို့ကဘုရားကိုချစ်ဆုံးလေမှန်လားဟာကိုကျော်စင်ကိုဆရာတော်ဥပောတန်လားကြည့်ပြူစွမ်းနှလုံးသားနဲ့ဒီကွာမှချစ်ဆုံးလို့အဲ့အပြစ်ရှိလားချောဘူးဖြစ်ချစ်ဆုံးလေအဲ့စဉ်းစားနော်တဲ့မစဉ်းနေစဉ်းစားနော်စဉ်းစားစဉ်းစားမင်းနေစစ်သားတွေကိုယူလို့ရှိရင်ရှေ့တန်းသွားဟိုနိုင်ငံသားသင်္ဘောသားကိုယူလို့ရှိရင်လေပြင်လဲပြင်မနေလို့ပူရလိမ့်မယ်ဟာမိသက်ကိုယူမိသက်မိသက်ကမိမဖြစ်ရင်လေမိတွေလောင်တဲ့ခါမင်းယောက်ျားများမိတဲ့ပါမှာပူရလိမ့်မယ်စဉ်းစားနော်တခါလည်းပြောခဲ့ဟုတ်တယ်လေစဉ်းစားလေရုပ်ရှင်မင်းသားကိုချစ်လို့ရှိရင်စမင်းသားကိုချစ်လို့ရှိရင်အာကောင်မလေးတွေကစာရီလာမယ်အဲ့တော့ဒီအဲ့ဒီဟာတွေသီးခံနိုင်ရမယ်ဟိုမင်းဒီနှစ်ယောက်ကြာရုပ်ရှင်မင်းသားလေရုပ်ရှင်မင်းသားဆိုရင်အာသူကချောတယ်လှတယ်ဆိုရင်ကောင်မလေးတွေလာတယ်အဲ့ဒီကြာရင်သီးခံနိုင်မလားဒါတဘွားတဲ့ဟောမယသီးခံနိုင်မလားအငြိမ်မင်းသမီးကိုချစ်မိတာလေအငြိမ်မင်းသမီးချစ်မိရင်မိအောင်ကိုဝင်ရင်လူရက်တွေနဲ့ရောတော့တော့မိအောင်ကိုဝင်တာဟုတ်မီးအောင်ဝလာတဲ့လူပြက်တွေကဟိုကင်တီတို့တို့လုံးမယ်ချင်းနဲ့နိုင်မှမလားမီးအောင်ဟောကိုဝင်လူပြက်တွေနဲ့ရောတော့မောင်သဘောကပြောပြီဘုရားရှင်သူ့မိတာလေးသိချေကဘာသိန်းတော့နှက်ပြင်ကတမက်နှက်နောက်တကဘာမဟုတ်ဘူးနော်ကဘာသိန်းနဲ့ချီတာဖြစ်ရမှာဖြစ်မယ်တဲ့အဲ့ဒီနှလုံးသားလေးဟာဖြစ်ပြီးရင်စတုသင်ချေတသိန်းကဘာထမပုရုဇဉ်တွေညီစရာတွေ့အောင်လို့မနောက်တဆူဖရားရေလို့ဟာအများကြီးပေးတယ်အများကြီးအရင်နေ့တွေကြီးတယ်အရင်နေ့တွေကြီးတယ်အဲ့ဒီအရင်နေ့တွေကြီးတယ်ပြည်တော်စုမြန်မာနိုင်ငံတော်ဆိုတာလေးဖြစ်လာဖို့အဲ့ဒီနိုင်ငံတော်အလံလေးဖြစ်လာဖို့စစ်သားတွေရဲတွေလက်သမားတွေလှုပ်သမားတွေဖုံးကြီးတွေအများကြီးပေးဆက်တာဖြစ်ရောရုပ်ရှင်ရုံမှာအလံပြရင်ပြောင်းမြော်နေအလံက9မိနစ်လေးပြုတ်ပါဘူးတော့ဗမာတွေမထိုက်တန်ဘူးလို့ပြောတာထိုက်တန်ဘူးလို့ပြောတာမလေးအဲ့ဥပဒနာဗမာဆိုနှိမ်နေမင်းတို့စဉ်းစားလဲရုပ်ရှင်ရုံတွေရဲ့အလံကိုအားလုံးကွာစီလို့အဲကွာစီစားတော့မပြေဘူးထိုင်နေတယ်အဲ့ဒါလာရှိုးမှာတက်မှုတယောက်ကတော့တိုင်မှုဖြစ်သွားတယ်ထားတော့နာမည်တော့မပြောတော့လာရှိုးမှာဘူတင်ဝင်းခက်ကလာရှိုးမှာ तू ကဘုံမှုရုပ်ရှင်နေမကြည့်ဘူးရုပ်ကြောင်တော်တော့ရုပ်ရှင်သွားကြည့်တယ်မရေရသားနောက်တိုင်မှုဖြစ်သွားရှာတယ်သူကလည်းအဲ့ဒါဘုံရုပ်ရှင်သွားကြည့်တယ်စစ်သားဆိုတာကအလံမြန်နဲ့အလေးကပြုတ်ပြီးသားလေပြောင်းမြန်မာနိုင်ငံတော့အလေးပြုပါရုပ်ရှင်ဆိုဘက်ဆိုဘုံမူကထအလေးပြုတော့လူတွေကအကုန်ထိုင်ရှက်သွားပြီသူ့ဟာဆိုဝိုင်းဟာတော့အလေးပြုတဲ့လူကိုတိုင်းပြည်ကပြောင်းမြန်နေဖြစ်တယ်မြန်မာနိုင်ငံငပိတဲ့ကအိတ်စားတဲ့ကခွေမောင်းတဲ့နိုင်ငံဟာတယ်လေအဲအဲ့တော့ဘုံမူအဲ့ဘုံမူလေးကထပြီးအလေးလာရှိုးမှာအလေးထပြုအလေးလက်ထထပြုကြံတဲ့ကောင်တွေကဟာငပိုးကြီးဆိုသူကရဲဝင်နေဆိုတော့စိတ်ဆိုးပြီးကပတ်ဖြုတ်ပြီးလို့အဲ့အကုန်ရိုက်ပြတ်ဥနေဝင်ရှိရောက်သွားဘယ်သူလဲกว่าဆိုတော့ဘာလို့ရုပ်ရှင်လည်းသွားကြတာလဲပြည်တော်မြန်မာနဲ့အလံကိုတာကျွန်တော်ကအလေးထားပြုတယ်အဲ့ဒါရမ်းလို့ဆိုတော့တနက်နဲ့ပြတ်သက်ပြရမှာတဲ့အဲ့ဒီကောင်ယာလူချက်ချင်းတိုးနေဆိုတော့ဒုဗုံကြီးပြတ်သွားအေးရောတော်သေးတော့ဗောငါတနက်နဲ့နှစ်ထင်ကိုတိပြစ်ချင်တာဒီသူမလို့ကပတ်နဲ့ရိုက်တယ်ဘာတယ်လဲဘာတယ်လဲချိန်လိုက်ပရီးမီးယားလိဒီမှာချိန်တယ်ဘလုံးသမားတွေငြိမ်နေရတာနော် तू ကဒီနေ့ဘေးဟိုဘေးမာကြီးကွာလွန်သွားလို့ဒါကို့လူမျိုးမဟုတ်ဘူးအဲ့ဒီတည်းမှာထုတ်လိုက်တယ်နဲ့အဲ့ဒီကောင်ယာလူအဲ့ဒီကောင်လာကရော့ပြီဒါဆိုကြည့်ထားတယောက်ချင်းမျက်နှာရဲ့ကိုယ်နိုင်ငံမဟုတ်ဘူးဒါသူများမင်းတို့ဘောလုံးပွဲမှာသူပြေးကုန်ပြစ်မှာမြန်မာကရတယ်ဟုတ်ကဲ့ဗီယက်နမ်ဒုတိယမလေးရှားဒုတိယမြန်မာနိုင်ငံအလံကို
ခုနပြောလို့အလေးပြုပြီးအလံတင်နဲ့တချင်းဆိုတယ်အလုံးငြိမ်ပေးတယ်တွေ့လားဒါကဘာအချင်းဗမာတွေကတအားအံ့ဩစရာကောင်းတယ်တော်တော်အံ့ဩစရာကောင်းတဲ့လူမျိုးတွေသာသနာလမ်းလဲဒါဖြူစရာတော့ဘုရားဆရာတော့ပြောင်းမဲ့လျှောက်လဲလက်ပန်းမှာတွေ့တာငါနည်းနည်းတော့စွာတယ်ပေါ့ဖြူစရာတော့ဘုရားဟာဓမေစီတို့ဝါတဲ့တွေ့ရင်လုံးလုံးနဲ့ဘာလို့လဲအိမ်နိုင်မွေးသောသားသည်ဓမရသားမည်တိမ်နိုင်မွေးသောသားသည်ယရဏသားမည်ဓမ္မရသားသည်တန်တရာဒုက္ခကိုရှေ့လျားစီပြီးယရဏသားသည်တန်တရာကိုအဲ့ဒီစာသားဘလို့တွေးနဲ့စိတ်ငြိမ်ရေးလိုက်တာလေဆက်ဥလူမော်လည်းရှိတယ်ဒေါကင်ဆူလည်းရှိမသေးသေးဘူးလက်ပန်းမှာဓမေစီရီဥက္ကဋ္ဌနာနဲ့ဖြူဆက်သွားတယ်ငါခင်သွားတယ်ငါမျိုးသိချက်တာကွာသိတော့စိတ်ထဲကနေချက်နေတာကို့ကိုချက်သွားတော့ဒီတော့စကားလေးတစ်ခွန်းလုံးရှောက်ပြရစီဒါရှောက်ကွာမင်းဆက်လိုက်မသားဖို့တော့ငါလည်းမပြောနဲ့တော့လေမင်းကဆက်လိုက်တော့တယ်ဆရာဆက်လိုက်ကြိုက်တယ်အဲ့ဒါမဟုတ်ဘူးဗျာဆရာတော့ကာကြီးကဟိုဘဒဘကတိရလဲကောင်းလိုက်တာဗျာနောက်ဆုံးနပါအတိတ်ချက်ချက်ကြီးအေးကွာလေဘုံမှုတယောက်လူရတာကွာထားပါဒါပဲဒီဆရာတော်ဘုရားရေလို့တိန်ထောင်ချီတန်ကားကြီးကိုစီသွားပြီးတော့ဆရာတော်ကနယ်လေးရလှဲ့တာသူပြောရမယ်လေငါမအားဘူးကွာလို့ပြောမှဖြစ်ချင်းရောသာသနာအလံဆုပ်ပဲ့ပြီးဟောင်းနှမ်းနေအဲ့ဒါကြောင့်မလို့ဆရာတော်သာသနာအလံအေးကွာငါကွာတဲ့ရန်ကုန်မရောက်တော့ဘူးကွာတက်လာလုံးဘလို့ဆိုရင်လို့သာသနာအလံ၅ခု၁၀ခုလို့ဝယ်ပြီးထက်ထားလေတခုမှ2000လောက်ပေးရတယ်ကာသိန်း2000တန်းတန်းအနံကအေးကွာအဲ့ဒါပဲအဲ့ဒါဘုံကြီးများလည်းကြည့်လိုက်ဟာဘုံချစ်မှကျတော့ဘတ်တန်နာဘလူနဲ့အလံဘရော့မကြိုက်ဆရာတော်ဘရော့မလုပ်အဲ့ဒါဆရာတော်မကြိုက်တဲ့လုပ်ငန်းအဲ့လိုမျိုးဖြစ်စေခြင်းလေဆရာတော်အချင်းအဲ့ဒါဖြူဆရာတော်တပါးတော့လိုက်တာတော့ချက်ချင်းသွားဝယ်စမ်းပေါ့တယ်အလံလဲလိုက်တယ်ကာသိန်း2000ကျော်တယ်အလံပြည့်သွားတာများတော့ပေါ့ဒါအလံဆိုတာအလံမရှိတဲ့ယထာတကုံမရှိတဲ့ဖေရအလံဆိုတာသူ့ရဲ့သင်္ကေတတော့ပြောင်းရမှန်းနိုင်ငံလမ်းကိုစက်သတက်မှာကြတော့မနဲ့ညအမြဲတမ်းအလေးအမြဲတမ်းပြုတ်ရပြောင်းရအလေးပြုတ်ရနိုင်ငံတော်လမ်းကအလေးပြုတ်ရသူတက်ပဲရှိတယ်ရက်ကလူရမပြုတ်ဆိုတော့တခါလဲရှာရှည်ပြီးတော့ဖြစ်ကျင်တော့အဲ့ဒီမှာ NLD ပါတီဝင်တွေလည်း200လောက်ရှိတယ်ဆရာတော်အဲ့ဒါတွေတော့ပြောမသူတော့ဆရာတော်ထဖိုက်ဘုန်းကြီးဘုန်းကြီးနေရမနေဘူးပေါ့မကွေးမှာဟိုတယ်ပေါ်မော်ကြီးကိုကိုအခန်းရှင်းပါစုပ်ပြတ်တယ်အဲ့ဒါမဟုတ်ဟိုတယ်ပန်ရှင်ကိုပြောတာပမာမကန့်ပြန်ပြောတယ်โอเคလို့ပြောတယ်ပြည်တော်စုသမရမြန်မာနိုင်ငံတော်ရဲ့အခြေခံဥပဒေစာကိုလှန်လိုက်နိုင်ငံသားတိုင်းဒီမြန်မာနိုင်ငံအလံကိုလေးစားပြီးထိုးအလံကိုမလေးမစားလို့ရင်မင်းတို့ရှေ့မှာရဲစခန်းရှိတယ်မင်းကတရားစွဲလို့ရတယ်ပြတ်သွားတက်တက်ပြန်တက်အဲ့ဒီမှာတဲ့ဟာလွတ်တော်အမတ်တင်နေဆွဲလို့နဲ့စကားလိုက်မြောက်အဲ့လို့ဆိုရင်ဘယ်သူဘက်ကရှိမလဲပြောနိုင်ငံတော်မှာပြတ်ထန်းထားလာသာသနာအလံကိုလေသာသနာအခမ်းအနားများ၌သာလင်တက်ဆင်ရမည်ဘယ်နေရာမှာလို့ရမေးတတ်တရှိပြီသားအလံတိုင်းမှာဥရရှိတယ်မြန်မာနိုင်ငံပြောင်းရွှေ့နေတဲ့အလံကိုလေအဲ့လိုပဲဟိုတယ်တွေတက်မယ်ဆိုတဲ့အလံဆွေးမြေတွေဟောင်းနေတယ်ဆိုရင်ပြင်ဆင်ရမယ်သူ့အတွက်အသက်တည်ပေးခဲ့တာအများကြီးပဲအများကြီးပေးခဲ့တာတော့ပြည်တော်စုံးနေအလံလေးကတထွာလောက်ပဲရှိမယ်တပေါင်လောက်ပဲလေးမယ်တည်တည်ချာချာအခမ်းအနားနဲ့လွှဲပြောင်းတယ်အခမ်းအနားနဲ့ပေးတယ်အလံနဲ့တေးချန်လုပ်တယ်အဲ့ဒါဘာတွေလုပ်တာလဲဒီအလံအတွက်ပေးစွန်ခဲ့ရတဲ့အသက်သွေးချွေးများစွာကိုရည်ရွယ်ချက်ထားတာဒါပဲဒါကြောင့်မလို့ပြီးတော့အာဇာနည်နေ့နိုင်ငံတော်အလံတဝက်ချမယ်ဟောဒီလွတ်လပ်ရေးကိုတိုက်ပွဲဝင်ရတဲ့ပုံကိုကြီးတွေကိုလေးစားသွားပြီးအလံတဝက်ချတယ်ချန်နေဒီမှာချလို့မရနိုင်ငံတော်ခန္ဓာမရှိအမိတ်မရပဲနဲ့ကိုယ့်ကိုကိုဘသာကိုနဲ့လဲအဲဥပဒနာတော့သူအလံတင်လို့မရဘူး तू ဒီချီတော်စုနေဖြစ်မယ်အာဇာနည်နေ့ဖြစ်မယ်လွတ်လပ်ရေးမောက်ပဲနဲ့တင်လို့မရတူဦးတွေလောတွေရှိပြီးသားဒါပါလဲဆိုရင်ဒီအလံနဲ့ပတ်သက်တာဒီတိုင်းပဲဗုဒ္ဓမြတ်စွာဘုရားရဲ့အလံကယုံကြည်တော်6တွယ်သူ့အဆိုစည်းကမ်းရှိပြီးသားဆောက်ဥပဒေတွေစည်းကမ်းတွေရှိပြီးသားဗုဒ္ဓသာသနာကိုကိုးကွယ်မယ်ကိုးကွယ်ဓာတ်အားနားလေတော့ဘုရားသာသနာကိုပူနားလေလားဘုရားသာသနာကိုပူနားလေတော့ဘုရားကိုချီးညူလားငါတို့တွေကမြတ်စွာဘုရားအဲတကူရှိတယ်ဘုံတကူရှိတယ်အာနာအဲ့လိုဘုရားရှင်ကိုအရိယသစ္စာကိုဒီဘက်ကိုသွားတွေ့လားနမုနာကိုပြောလိုက်ခုဗာရဏသီကျောင်းဟောနေဖယားရှင်နဲ့ဖယားရှင်တိုင်းဖယားချင်းကိုပြိုင်လာတော့မဟုတ်ဘူးဖယားရှင်နဲ့ဖယားရှင်တိုင်းဓမ္မစကြာဟောမယ်ဆိုရင်ကောင်းငင်ကကြွတယ်ဒုဖယားကျမှာကုံယုံတော်ဖယားပူချစ်တယ်လားဒီမြင့်ဖယားတွေက6လတခါတစ်နှစ်တခါတည်းနေ့တိုင်းဟောရတယ်ချစ်တယ်လေအဲ့ဒါရောမလို့ဘလို့ချစ်လဲမင်းချစ်စရာအကြောင်းရှိလို့ဥပကလမ်းမှာဥပကတွေ့မယ်လေအဲ့ဒီဥပကတွေ့မြတ်စွာကုံယုံနေရှာတယ်ဘလို့ကုံယုံနေချင်းချေလင်ခီတွားတယ်ပြီးတော့တတန်းနဲ့45နှစ်ပဲနေရအတရားတွေမနေဟောရတယ်ဟုတ်ဗျာနောက်ပွင့်မဲ့ဖေဟာကတောင်းကနဲ့မှာပွင့်မယ်ဟုတ်ဗျာ
तू ယာကနန်းမှာပွင့်တယ်ပြီးတော့35မှာဖះဖြစ်တယ်ဖះဖြစ်တာလည်း6နှစ်နောက်ကြာတယ်45ဟောဟာကျွတ်တန်းဝင်အောင်တရားမလို့အရှိရင်တန်တရားမှာမနေမနာပဲခေါ်တာပြောတာအဲ့ဒါကိုုံကြောင့်လေးကြွားကိုုံကြောင့်လေးကြွားကျန်တဲ့ဖះတွေကောင်းငင်ဟိုပရိနိဗ္ဗာန်ဆံမသွေးဝင်နေသွားပြီးမောနေတယ်ကိုမသူပတ်တာရောက်လာတယ်နောက်ဆုံးပရိနိဗ္ဗာန်ဆံအနီးမှာတယောက်ကျန်တယ်မောပြီးဟာစီယာစီနဲ့ခေါ်လိုက်ရသေးတယ်ချစ်ဖို့ကောင်းလားကောင်းတော့ချင်ယူဖို့လေအဲ့ဒါလေးတွေကြည်ပါတော့လားအဲ့ဒါလေးကြည့်လိုက်တတ္တဝါတွေပေါ်သနာပေါ်ငဲ့ညာဟာကြည့်လိုက်လေအဲ့ဒါဖရားခေါ်တယ်ဖြစ်ရှင်းနည်းဒီမှာဗုဒ္ဓနည်းနဲ့ဖြစ်ရှင်းတယ်ဟာအင်္ဂုလိမာလာကြီးတလောတာဂါမာပြီးအာဂမနိဂမပြီးအာနိဂမကြည့်စမ်းဟာဂျွာရီတမြို့ရီပြုတ်အင်္ဂုလိမာလာဆိုးကျင်နေဆိုးနေတိုင်းပြည်ကဝိုင်းအော်တယ်ကောသလားရှင်မင်းကြီးတို့ရေးအော်တယ်ဟာဘာဖြစ်တာလဲရှင်မင်းကြီးရှင်မင်းကြီးနဲ့တိုင်းပြည်ကိုကြည့်ပါဦးခုရွာတွေမြို့တွေမရှိတော့ဘူးလူတွေလည်းပြေးကုန်ပြီဟာဘာဖြစ်တယ်လဲဆိုတော့သူအကြံပေးဝင်ကြီးရုပ်ကသားဘလို့ဖြစ်တာတော့ခင်ဗျပြောတော့ကမဆိုးဘူးဆိုကျွန်တော်လည်းမတတ်နိုင်ပါဘူးအရှင်မင်းကြီးအဲ့ဒါဆိုရင်စက်သား900ခေါ်စမ်းစက်သား900အဲ့လိုရှိတယ်မြန်မာနိုင်ငံနဲ့ဒုတက်တွေရှိတယ် special truth သူများတဲ့အလားက300ရမြန်မာနိုင်ငံနဲ့ထားရတယ်ဒီပုဂ္ဂိုလ်စက်သားတယောက်ကအချားစစ်သား၁၀ယောက်ရောက်ဆက်တယ်နည်းလေပဲရှိတယ်။အစရောပဲနေပြီးတော့မှအဲ့ဒါသူတို့သွားတရားဟောခဲ့တယ်။သူတို့သူများတဲ့ပူတော်တယ်။တအားချွန့်ချန့်။သူတို့မတတ်တာမရှိအောင်သူတင်ပေးထား။လက300လောက်ရအောင် special ထူးတက်ဖွဲ့နိုင်ငံတိုင်းမှာထားတယ်။ဂျာမနီမှာလေယူစင်200အမေရိကန်မှာ2000 special truth အထူးတက်ဖွဲ့အဲ့ဒီထူးတက်ဖွဲ့တွေလာလိုက်ရင်ဘာမှလုပ်လို့မရတော့ဘူး။ကမောင်းနေတယ်ရင်ငုတ်တယ်အကုန်ကုန်ရတယ်သူတို့ကတိတဲ့နိုင်ငံတိုင်းမှာထားရေးပေါ်ဖြစ်လာ။မှတ်သွားတော့ဝင်းရုပ်ကိုပြန်ပြီးဆွဲသွားမယ်။တမရောက်ကိုပြန်ပြီးဆွဲမယ်။ဒီကောင်သူတို့လွှတ်မယ်။ Commando တဲ့ပို့တော်သွားတယ်။ Commando Commando တဲ့ Special Troop 900။ကောသလာခင်မိတယ်။ဒါအောင်ပရစေနာကြီးပရသူတော်ဘာသေနာစစ်တပ်ဇီအောင်တယ်။သူများစစ်တပ်တွေကိုအောင်တယ်လို့ပရစေနာကြီးကောသလာဘယ်လိုခေါ်တာ။အဲ့ဒါမြန်မာနိုင်ငံဆရာတော်ဘုရားတွေကအဲပတ်သိနေတယ်ပတ်သက်ဆိုတာနံပါတ်ကြီးနရီဆိုတာမြင့်အစားအသောက်တွေတောင်းရန်လို့အဲဒီဘိုက်ကြီးထဲမှာရေတွေသွားတယ်လို့ဒီလိုလဲပြောပါတယ်ဒါမြန်မာတွေ This is a Burmese style ပသိနေဒီဟိုနိုင်ငံများနဲ့အိန္ဒိယတို့လည်းသူတို့ Prasenajit သူတို့ဘာစတဲ့ကို Jit Z on နဲ့စစ်အောင်နဲ့စစ်တိုက်တော်တယ်အဲ့ဒီစက်သား900နဲ့အင်္ဂလိပ်မာလာကိုဖမ်းမယ်ဆိုတော့ပိုးရဲ့အိမ်ပြန်လာမန္တန်နေပုံလေးမှာရေးရယောက်ျားရတယ်မျက်နှာမကောင်းပါလားဒီနေ့ကောသလဘိင်ကဒုသားကိုတတ်တော့မယ်။သူပြေးလို့မလွတ်တော့ဘူး။ဘိင်ကအထုတက်ဖွဲ့900နဲ့အဲ့အထုတက်ဖွဲ့900နဲ့ဆိုရင်ဘယ်တဘုံမှဘယ်ကောင်းမှမခံနိုင်ဘူး Special True 500 soldiers ရှင်းတားပါလားတဲ့။ तू ကဘိင်လေးဗါတယ်လေ။ तू ကဘိင်နဲ့ကိုကအကျံပေးဝင်ကြီးချုပ်အမတ်ချုပ်ကြီးဘိင်ကိုဘလို့ဒါမတော်ဘူးဒါတော်တယ်ပဲ။ဆောင်ရခြင်းမဆောင်ရခြင်းရသူနဲ့ပတ်သက်တယ်လေ။ तू ကဘယင်ကိုဘလို့တားမှာလဲ။ရှင်မတားရင်ကျမတားမယ်မိမ။အသုံးမှု။ကောသလဘယင်ကစည်ရင်းနဲ့ဖြည့်ရှင်းတယ်။နိုင်ငံရေးစည်ရင်း so political and military ။ तू ဖြည့်ရှင်းနေရစည်ရင်းသူ့နိုင်ငံရေးနဲ့ဖြည့်ရှင်း။သူ့နိုင်ငံငြိမ်းချမ်းဖို့။အမေလို့တဲ့ပုဂ္ဂိုလ်ကမေတ္တာတရားနဲ့ဖြည့်ရှင်းမယ်။အဖေလို့တဲ့ပုဂ္ဂိုလ်ကဘေးရင်းနဲ့ဖြည့်ရှင်းတယ်။ဟိန္ဒကညှင်းဆဲမှာဆိုလို့အဟိန္ဒက non violent မငင်းစေတဲ့သူလို့ဗေဒင်နီးနဲ့ဖြည့်ရှင်းတယ်ဟဲ့။ဟိုဗေဒင်ဆရာကြီးဝေရပညာရှင်ကဗေဒင်နီးနဲ့ဖြည့်ရှင်းတယ်။ဘယင်ကောသလကစစ်ရေးနဲ့ဖြည့်ရှင်းမယ်။အမေကတော့မိဘမြတ်တန်နဲ့တာရီဟိန္ဒကကောသလဧရိယာတွေကပြေးတော့လို့ရန်ကုန်ကနေထိုင်းကိုထွက်ပြေးတော့ထိုင်းရောက်မှတော့တည်တည်ရှင်းရှင်းသူ့မျက်စိရောက်မှသူ့သားလေးမသိစေချင်ဘူး။မြတ်တန်နဲ့928မြတ်တန်။ဘုံတခုကစစ်ရေးနဲ့ဖြည့်ရှင်းမယ်။တခုကဗေဒင်နဲ့ဖြည့်ရှင်းတယ်။တခုကမိဘမြတ်တာတာရေဟိန္ဒကရေပြေးတော့ပြေးတော့ဗာရတိဘက်ကိုပြေးရသရေဘက်ကိုပြေးကောသလစစ်သား900နဲ့တားကိုချတော့မသူလဲစစ်ပညာတက်တယ်တက်သူစသူ900တွေက100လောက်တော့သူပြန်နိုင်မယ်စစ်သား100လောက်သေးမယ်သူလဲသေးမယ်သူလဲခွေးတို့သေးဒီမှာအဲ့လိုမသေးလို့ရှိရင်လေအမေကဦးပြပြနဲ့တာရေပြေးတော့ဆိုမှအမေနဲ့သွားတွေ့ရင်အမေကိုတတ်မယ်အမေကိုတတ်ပြီးတော့လက်ညှိုးလေးယူမယ်ဆိုရင်ပင်စံတန်လေးကကန်ထိုက်မယ်မဲ့ညံဖူညံမရဘူးငရဲကြမယ်ဒီနည်းနဲ့မှားနေစည်ရင်နဲ့ဖြည့်ရှင်းတယ်အင်္ဂုလိမာလာသိမယ်
သို့တော့စက်သားအခြားစက်သားတရားလည်းသိနိုင်တယ်ပြီးရင်ဒီဝင်းကြီးရုပ်နဲ့ဒီဘယင်နဲ့အဆင်မပြေတော့ဘူးဘသူ့တာကိုတတ်ထားတဲ့ပုံကိုလေအကြံပေးရင်ကောင်းတာမပြေတော့ဘူးဒါရှုပ်သွားတယ် confusion complicated ရှုပ်ထွေးသွားတယ်စည်ရဲနဲ့အောင်တော့အောင်မြင်မယ် absolute မကောင်းဘေဒနီးနဲ့ absolute မကောင်းဘူး absolute true မဖြစ်ဘူးမေတ္တာတရားနဲ့ absolute true မဖြစ်ဘူးဘုရားဗုဒ္ဓအဲ့ဒါအဲ့ဒါဖရားပဲအဲ့ဒါဒုဗုဒ္ဓဘာသာလှန့်ကြည့်လိုက်တရားရေပေါ်နိုင်မနဲ့စောစောလေးကြည့်လိုက်ငဲ့ညာသနာချွလို့ရနိုင်မမလားရေချွလို့ရမယ်သိလိုက်လှန့်ကြည့်လိုက်ဖရားရှင်ရဲ့ net ဖွင့်လိုက်တယ်ဖရားရှင်ရဲ့ internet ဖွင့်လိုက်တယ် the net of wisdom ကဘာမှာအစဆုံးစသုံးတာခုကြမှာ internet တွေပါဟာသနာတော်ဘောဘာလဲဖះစာသုံးတာ net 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 ဖះသူ့ internet ကိုဖះဖွင့်လိုက်တယ် the net of wisdom ဉာဏ်ဝင်းကိုဖွင့်လိုက်တယ်အဲ့ဒီမဟာကရုဏာပိုက်ကြီးကိုဖွင့်လိုက် the net of great compassion ဖះရှင်ရဲ့အဲ့ဒီမဟာကရုဏာကွန်ရွှေဉဏ်တော်ကွန်ရဲ့ဖွင့်လိုက်တော့ဤလောကရာကိုရဲ့မြင်တော်မူသောကွန်အင်းဒီမှာလာဒါနဲ့ဟိုမှာကောသလာစက်သား900ဒီဘက်ကအဖေရလဲဒီဘက်ကအကုန်မြင်နေတာသူဖះရဲ့ဖះရဲ့ screen ထဲမှာအကုန်ပေါ်နေတာအီလောကရာကိုတဲ့ရွှေဉဏ်တော်ကိုင်ရဲ့ဖွင့်လိုက်တော့မြင်တော်မူသောကြည့်လိုက်တယ်ချွတ်လို့ရမလားကြည့်မရရင်တော့မသွားဘူးဖះချွတ်လို့ရနိုင်ပါမလားရဲ့လို့လှမ်းကြည့်လိုက်တော့ရပါရမ်းတာဖြစ်မဲ့သူပါရမီပါရမီသဘာပါရမီတွေပြည့်နေတာကောသလ no အင်္ဂုလိမာလာပြည့်တဲ့ပါရမီကိုစိတ်ရင်းနဲ့မမြင်ဘူးဘေဒင်နဲ့မမြင်ဘူးမေတ္တာတရားနဲ့မမြင်ဘူးမှတ်ခဲ့အဲ့ဒါသစ္စာညာအကြောင်းတရားနဲ့ပဲမြင်တယ်ဒါပြောတာဘာတည်းလဲအင်္ဂုလိမာလာထဲမှာပြည့်နေတဲ့ပါရမီတွေ no ကောသလရှေ military ငါရှိမှလေဘယ်သူမှမရှိတဲ့စောင်းတွေအောင်ရှိတယ် DS ကတော့ငါရှိရစောင်းကိုပြတ်ထမ်းမလို့လောက်ရတယ်အဲ့ဒါမြန်မာနိုင်ငံရဲ့တိုက်ပွဲသမိုင်းတွေနိုင်ငံညာရေးတာအဲ့ဆိုဘယ်ရောဘယ်ပြောက်ဟာဘရူဘောကြောင့်ကြီးစမ်းယူဘယ်နေဘယ်နေဘယ်နေမှာတိုက်ပွဲတွေဘယ်နှချိန်ဘူးဘူးကြော်စောဘာလို့အဲ့လိုစက်တိုက်ပွဲတွေတမိုင်းကိုနိုင်ငံကြီးတွေအဲ့တော့ဘာသာပြန်တယ်ငါမန်ချက်စတာနေဝယ်ခဲ့တယ်မြန်မာနိုင်ငံစစ်ပွဲတမိုင်းတွေတိတိကျကျ exactly လူပနေရောက်သေးတယ်ဘာတွေသုံးတယ်ဘောင်းမှာအဲ့ရမရှိဘူးငါ့ရှိမှာငါတော့တည်းရှိတယ်အဲ့ဒါ DS မှာပြတ်ထန်းခြင်းလို့ပါဆိုငါ့ရှိလာတောင်းမှုလေစောက်လေးငါမန်ချက်စတာနေကြရခဲ့မတန်ကပတ်မတန်ဘာမှပြည့်မတန်ဟိုဝက်ကမဝဝဝဝက်ကနာမှာဘိုးစိမ်မန်ကြားသွားတဲ့နေရာပင်လျှက်နံဆိုတိုင်တာအဲ့လိုဘိုးစိမ်မန်ကုန်းဆောင်ရှိတယ်ဘက်ကအဲ့လိုမျိုးလေအဲ့တော့တယောက်တယောက်ကတွေ့သွားတော့ဘိုးအေးကိုပြောပြီးတော့အဲ့ဘုန်းကြီးကြီးမအဲ့စားဟုတ်ရှိလာပြီးအလှူခံမယ်ရှင်မြန်လိုချင်တာပြောတော့ငါမပေးလိုက်မိဘူးဆရာရှင်အဲ့မှတန်းရှိတိကျ exactly တိတိကျကျနောက်ဆုံးပွဲကဘယ်မှာရက်တယ်ပေါ့အဲ့လိုအဲ့ဒီဘိုးကြီးရဲ့မှတ်တမ်းလေးသူ့ရဲ့ဟာဘုံမျိုးကြော်စောတိုက်ပွဲမှာ188ကြိမ်ဘယ်နေရာမှာအဲ့လိုမျိုးလေမှတ်တမ်းလေးတိကျ exactly လေဆောမှတ်တမ်းလေးမှတ်တမ်းမရှိဘူးမှတ်တမ်းမရှိဘူးကိုလို့ရှိရအဲ့ဒီစစ်ပွဲတွေရဲ့တမိုင်းတွေ military science တွေ military maneuver စီးပရိယမရှိဘူးမရဘူးဒါလည်းမြတ်စွာဘုရားပဲသိတယ်အဲ့ဒါဘုရားကိုကိုးဝယ်ဆိုတော့အဲ့ဒါပြောတာကောသလမင်းအဲ့ဒါမမြင်ဘူးအင်္ဂုလိမာလကဘာလဲလူတွေကိုဂါမာပြီးအာဂမနိဂမာပြီးအနိဂမယွာလေးကိုယွာမဖြစ်အောင်မနှုတ်တာပြီးအမနှုတ်တာအဲ့တော့အဲ့ဒီကောင်ရှင်းရမယ်ဒီကောင်ဒီကောင်ရှင်းမှာဒီတခိုးဘူကြီးကိုလူစိုးဘူကြီးကိုတတ်လိုက်ရင်တိုက်ပြီးငြိမ်းချမ်းမယ်ဒါနောက်ဆက်တွဲရပါတယ်လေဝင်းကြီးရုပ်ဖြစ်တဲ့အကျံပေးသူ့တာကိုဒမင်စီတီသူ့တာကိုတတ်ထားတာဘယ်ချီဝါဘယ်ချီဝါအင်းမာမနုလစစ်သူကြီးကိုတတ်ထားတာဖြစ်ရင်သူ့ရဲ့တူခုနစစ်သူကြီးရဲ့မကျင်တော့ဘာလို့လဲလေအာနာသိမ့်ပြီးလွယ်လွယ်ကူကူပဲဝိရဒူပါကိုအာနာဒီစိတ်ထဲမှာရှိထားပြီးသားအမြက်စိတ်ထဲမှာရှိထားရှိတယ်ကဘာမှရှိပြီးသားပဲနော်ရွှေဘုရားကြောင့်အင်ဒရာဂန်ဒီကချလိုက်တဲ့စစ်တွေ။အော်စစ်လူမျိုးတွေကိုငါချစ်ပါတယ်ဆိုပြီးတော့မှအင်ဒရာဂန်ဒီရဲ့စစ်တွေကိုသူ့ရဲ့ PSO တွေထားတယ်ချပြလဲသွားတာပဲ။ဒါကသူ့သားကထပ်ပြီးထားတယ်ထပ်ချတယ်။ဘုံတမထားရဲ့တော့အမျက်တွေလေ။အော်ရွှေဘုရားကြောင့်ငါစစ်လူမျိုးတွေကိုငါ့ကိုတော့ပြန်ပြီးတော့အဲစစ်တွေကိုငါချစ်ပါတယ်လို့ Mrs. အင်ဒရာဂန်ဒီရဲ့စစ်တွေကိုသူ့ရဲ့ကိုယ်ရင်တော့ထားတယ်။အဲ့ဒီပုံမှာချထိန်ချပြီးသွားတယ်။အမျက်တွေလေ။အမျက်တွေဒါဆိုရင်အင်္ဂုလိမာလာများသေသွားရင်ဒီအင်္ဂလိမာလာအဖေကကောသလတန်ကြီးကိုအကြံနေမှားတာပေးတော့မယ်မကဘယင်အဖေတို့တဲ့ပုံကလည်းဘေရင်နဲ့တွေ့တယ်အာရင်တကားအာဘာကြလို့မရမရဘူးချနေတယ်အ
အရင်ကမငင်းစေဘူးငင်းစေရတာကုန်ပြီအမေကလည်းတားရဲ့ကောသလတန်ရံနေပြီးတော့တားရဲ့ဘယင်ထိပြာတားကိုဒီနေ့စစ်သား900အထူးတပ်ဖွဲ့900နဲ့တားကိုချတော့မယ်အဲ့ဒီလူတွေအကုန်လုံးမြင်းနေတယ်ဟုတ်လားရွှေရံတော်ကွန်ရဲ့ဖွင့်မှာလို့ဤလောကရကိုယ်ရဲ့မြင်တော်မူသောတတော်ရီပေါ်၌အင်္ဂလိပ်မာလာပေါ်၌ငဲ့ညာတနာကြည့်မတူတော့ညစွာဖျက်ကြွားတားရီတို့လက်ကြည့်ဒီနေ့ဘသူပဲလာလာယူလူယိုးတွေကတိတ်ကြောက်စရာကောင်းတယ်ဘသူလာလာလက်ညှိုးဖျက်မယ်နှမ်းကြည့်တော့အမေမန္နာနေပြေးကဆုံးပြေးပြေးတာအမေရှိမောဟတွေဖုံတော့မမြင်တော့ဘူးအဲ့ဒီအမေတန့်ရင်ပင်စံတန်ရဲ့ကံဖြစ်မယ်အဝီစီကြောက်မယ်ဟုတ်မြတ်စွာဘုရားအဲ့ဒီအမေနဲ့ဟာဘာသာရေးအဲ့ဒီချားဝင်ရတာဒီဒေါ်လာတွေရဲ့ချားကိုခိုးဘက်က920ချင်မြတ်တာမေရတိရခဏတန်တတရပန်းနဲ့မေယူမြင့်မို့တောင်းနဲ့ကြီးတယ်တိတ်ချစ်ဖို့ကောင်းမှတာနော်အမေတော်တော့တိရခဏတန်နဲ့ကဒါပေတခုရှိတာပေါ့လေမိတန်နာတို့ကလည်းသူတို့လင်းဟိုမင်းမောင်တိဟာတို့လည်းသူတို့မိမဒါရေတို့မြည်သည်လေအောက်ကဝဲစုံတာဖြစ်ချင်းကြောင့်အမေကိုချစ်တော့ချစ်တယ်ဒါပေမဲ့ငါတော်တင်လာကိုပြောခဲ့အမေလို့ตาဖုံးကြီးဖြစ်တော့အမေခုံယူလိုက်တော့အခုနေမြာตาตา DSC 22လောက်ကိုမှီရဲ့ตาမြာ DSC တင်ตาဘိုးချုပ်ကြီးတို့မဒုဘိုးချုပ်ဘိုးချုပ်ဒုတိယဘိုးချုပ်အဲ့လောက်ဖြစ်နေပြီအဲ့ဒီခါကြရင်လို့ဝီတိုရီယာဆေးုံမှာဘိုးချုပ်ဒုတိယဘိုးချုပ်ကြီးဥကောတန်လာရဲ့ဘိုးကောရဲ့အမေဆေးုံတယ်ဆိုရင်ตาလာမယ်ဟဲ့ငါအမေကိုပြုစုလိုက်စမ်းလို့ပေးမယ်လို့ဒါပေမဲ့အဲ့ဒီအချိန်မှာตาမိမဆေးုံတက်တဲ့ခလေးမွေးလေဆိုရင်အမေရှိကိုတနာရီတော့နေပါမယ်တဲ့မိမရှိကိုအကြာကြီးသွားမှာပါနိယာမဖြစ်ခြင်းသဘောတွေနိယာမဖြစ်ခြင်းသဘောတွေဘာမှအဲ့ဒီအတွက်အဲ့ဒီအတွက်အမေဝင်းမနေနေလို့မှန်လားအခုအမေတိမ်ကောင်းကင်စာဖြစ်တယ်အမေဟာဒီနေရာနေဘတ်ကန်နေနေ9ရက်ထွက်ခဲ့တယ်လို့ဝဲဘာမှလည်းအကြံနဲ့6ရက်ဝဲသူတို့လင်းသူတို့သားသူတို့မြေးတွေရှိသွားတာပါလို့ဓမီစီရီကတော့တောင်ဖုံးကြီးတွေကပိုချစ်တက်တယ်ဆိုတာအဲ့ဒါဖုန်းကြီးရတော့လေမိမလည်းမရှိချစ်သူလည်းမရှိရီးစားလည်းမရှိဆိုတော့အမေကိုပူချက်တော့တရားပွဲမရှိတဲ့နေ့တိုင်း6လလုံးတရက်မပြတ်သွားခဲ့တယ်အကေးမြာဥကောတန်လာတာဘိုးချုပ်ဖြစ်လို့အရာတော့ကြီးမယ်ဖုန်းကြီးမဟုတ်လို့ရှိရင်အမေရှိကိုစစ်စီးတွေပို့ပေးမယ်ဟဲ့ငါမေဘလို့နေလဲရဲဘော်တယောက်ပို့ထားမယ်အဲ့လိုတော့ရှိမယ်ဒါမှမဟုတ်နှစ်ယောက်ရှင်လာရင်အမေရှိကိုတဏှာကြီးမိမရှိကိုအကြာကြီးနေပါလိမ့်မယ်အဲ့ဒီအတွက်အမေဝမ်းမနေပါနဲ့နိယာမဖြစ်ခြင်းသဘောတည်းနိယာမဖြစ်ခြင်းသဘောတည်းမှန်လားမှန်လားလို့ပြီးတော့မှမြေရီလေတဲ့လေတဲ့မလုံနဲ့ဟာတိတ်မှန်တွေ့လားမိဘမြတ်တယ်ဒါရောမလို့စာဆက်တဲ့လူတွေကသီတာခွန်တန်နဲ့ရေတွေအေးတယ်တဲ့ဘာလဲသီတာခွန်တန်နဲ့ရေတွေအေးတယ်အမေနှုတ်ရည်တစ်စက်လောက်မအေးဘူးတဲ့သီတာခွန်တန်တတ္တရပန်နဲ့မေယူဘဟုမြင့်မို့ပပရနှိုင်းရှင်မရဟာပါရလေတိရာခွန်တန်းကြီးကအေးပါတယ်အဲ့ဒီရေတဲ့အမေနှုတ်ရည်တစ်ဆက်အဲ့ဒီအမေနှုတ်ရည်တဲ့ဓမ္မနှုတ်ရည်ကအေးပါတယ်မြင့်မို့တောင်းနဲ့လေကြီးတယ်ဆရာတော်ကလေဘာလို့ဒေါက်တာနာကိုချက်လဲအမေတွေဘာလို့ချက်လဲဒါအောင်အမေတွေနဲ့သားသမီးတွေကြောက်ဘာလို့ပြောလဲဆိုတော့ရုရှားကိုရောက်လိုက်တော့ဟိုစစ်နဲ့ငင်းငင်းကိုဆရာမြတ်သန်းတင်းဆောက်အသေးချက်ခဲ့တယ်ငငယ်တဲ့ဖတ်ခဲ့ War and Peace Leo Dollar Strike ဟာဒါဆရာမြတ်သန်းတင်းရဲ့ဆောက်မျက်နှာဖုံးကဖလန့်တွေ့လိုက်အဲ့ဒါယူပတ်သက်ရပြီတော့မမအေးရမောင်မောင်လေးကဘာဖြစ်လဲဝေးဝေးအမေကိုလှမ်းမြစ်တာတွေပို့လှမ်းကြည့်လိုက်အော်စစ်နဲ့ငင်းငင်းရေကိုဆရာမြတ်သန်းနဲ့ဘာသာပြန်နဲ့စာဖို့မျက်နှာဖုံးကဒါကြီးပါလား Warren Peace Leo Dollar Strike အဲ့တော့အဲ့ဒါနဲ့မျက်နှာချင်းဆိုင်မှာဒီနေရာမှာတခင်ကိုကိုကြီးရေးခဲ့တဲ့ Gorky ရဲ့အမေဇာဘရင်ကစစ်တပ်ကြီးနဲ့ပြေးလာတာသူ့သားကိုလိုက်ခံတာလေကွန်မြူနစ်ကိုမကြိုက်လို့တားထွက်ပြေးတာ Gorky ကအဲ့ဒီစစ်တပ်ကြီးကိုတားရှိကိုဝင်ပြီးတော့ဂေါကိအမေကဝင်ရမှောက်ဟာစစ်တပ်ကနောက်ဆုံးပေါ့စစ်တပ်ကိုလေဗါလေလေရှင်းဆိုင်ရဲတကယ်တမ်းကနေပူတယ်လေရှောက်ရဲပါလေအဲ့ဒါအမေစိုးမွေးရလေဗါလေတူတော့မနော်နေပူတယ်လေရှောက်ရဲပါတယ်ခရောင်းလန်းကိုလေဖျက်ရဲပါတယ်စိုးမွေးရလေအရဲပါတယ်အဲ့ဒါတူတော့အဲ့ဒီအမေလေးဟုတ်နဲ့တရုတ်မှာရေခင်းတရုတ်မှာရေခင်းမဆန်နေရှားသွားတယ်ငါလည်းလေမကောင်းတာတနေ့၃လေးချိန်ဟောဒီတောက်ကလေးကလည်းကတော့ပါလေထမင်းချမယ်ဟင်းစမစားဘူးတော်တော်ရည်ရတယ်တော့ဆန်ရှားမယ်ဆိုမှထမင်းချမယ်ဟင်းမချဘူးထမင်းချမယ်ဥကောတန်လားဥကောတန်လား65ခုနဲ့မှတ်မှတ်ရတရုတ်မှာရေခင်းအဲ့ဒီတရုတ်မှာရေခင်းမှာ
ိမ်မှာယောက်ျားသားတွေရှိတယ်ဒေါတင်လကဘိုးကလေးကနေဆန်30ရောင်ယူခဲ့တယ်မိမယောက်ျားသားတွေဘာတယ်လဲဆန်ယူလို့ရှိရင်သေတံတော့ဖြစ်နေတဲ့အချိန်မှာလူရက်ထမဒေါတင်လကဘိုးကလေးကနေဆန်8 20ယူခဲ့တယ်နေဘူးတယ်လေဆိုကြည့်လေအလကယောက်ျားတွေဖွက်ကြအလကတတိမရှိဘူးကိုကျော်တင်ဆရာပြောတယ်မှန်လားအမေဒေါတင်လကအဲ့ဒီတရုတ်မှာရေးခင်းမှာဘေးနားအိမ်တွေဝေ့လိုက်တဲ့ဆန်တင်း30ဟာတရင်ကိုဆန်တိတ်ကို24ပြီဥဒမ်းမြအားတယ်မမွှေ့တည်တော်ပါရှင်ဖဲလာမှာနေပူတယ်လေရှောင်ရဲပါတယ်စစ်တက်ကြလေဟာအဲ့ဒေါတင်လဒါငါကိုရစ်နင်းအမေအတွက်ပြောနေတာဆရာတော်အမေချစ်တယ်ချစ်တယ်ဆိုဟာပုံဘုံမျိုးဆန်ယူတော်လိုင်းကောင်းစီမမရတရင်ဝင်နေမှာဟိုငါတို့ခက်ကအပြာရောင်လေအပြာရောင်ငါတိတ်မုန်းတာအပြာတွေ냅ပြာ냅ပြာတွေရဲရဲမဟုတ်ဘူးနော် 냅ပြာတွေအဲ့ဒီကောင်ကြီးအသိဆိုးတာ 냅ပြာတွေပိဿာကြီးနားတော်မှာမြင်ငပိပါရင်သွားကြထိုးတန်းမိချစ်ဆန်ကောင်းတော့မတင်ခဲနဲ့တခါလေးပြက်တတ်ပလိုက်ရေးတဲ့ကန်ချအဲ့လိုမျိုးရေးဝင်နေမှာတင်မောပေါ်မှာရေရွက်ပစ္စည်းတွေအေရီတဲ့ပစ္စည်းရန်ကုန်မယူပါပုံတော်လိုင်းကောင်းစီတွင်းမှုမှုချုပ်ဆန်ယူတာမို့လားအဲ့ဒီခေတ်မှာငါအမေနဲ့ပါသွားတာဒေါ်တင်လကကောင်းချင်းကောင်းချင်းတုတ်သေးကိုကောင်းချင်းတုတ်ပုံစံမျိုးထုတ်ပြီးတော့မြင်ငပိကိုသုံးမင်းကတစည်းယူပါတယ်ဒေါ်တင်လမြင်ငပိဆိုရင်ဘာလဲကိုကြီးမကြားဘူးတယ်နော်ရေရွက်ပစ္စည်းတွေရခိုင်ရလည်းမသိအောင်မြင်ငပိဆိုရင်သွားကြထိုးတာကောင်းတော့မယူပါဘူးအမဲဒီလိုလာတာအဲ့ဒီစီရှိမှဒေါ်တင်လကအမဲကြောက်တယ်တိုးနေတိုးတွေကတိုးတွေကနွားတွေကြွဲတွေသိတယ်လေအမဲကြောက်ဆိုရင်အခုတည်းကသွားကြထိုးတာတော့ပိုင်ခြံထားလိုက်တိတ်မယူပါဘူးဒေါ်ရက်ကတစည်းယူခဲ့တဲ့အမေသား6ဒေါ်တင်လဒေါ်တင်လနေပူတယ်လေဘာလို့နင့်အမေနေပူတယ်လေရှောက်ရဲတာသူတို့ခေါင်းလန်းကိုလည်းဖြတ်ရဲပါတယ်စူးမွေးရလေအဲ့ကိုရှိတယ်ဘာလို့သွားလေရပါသွားတာဖြစ်ချင်းကြောင့်မျက်စိတွေမြင်းနေတယ်ရှာခွေးသုံးဝင်နေဘိုးကြီးဘိုးကြီးတပ်မတော်ရဲကောတပ်မတော်ရေအပြာတွေအမေကိုသန်းနဲ့ထောက်ဒါပါတယ်လေတဲ့မောင်လေးရဲ့ဒါကောင်းကျင်းတော့ပါကောင်းကျင်းတော့ကလည်းငပိနဲ့နန်းနေတယ်ဟိုမမဟိုမမကြီးကလေတဲ့ဟိုဒေးရဲတို့ကိုညံကုန်းလို့ဆိုတာငပိတော်တွေကလာတာပါကောင်းခမရစားကြည့်တယ်ကောင်းကျင်းတော့ကောင်းကျင်းတော့စားခိုင်းတာဗျအဲ့ဒီရဲ့အဲ့ကောင်အဲ့ဒါအမေကဘိုးကြီးအဲ့ရေတက်မလို့ရေကသုံးခွင့်နဲ့ကောင်းလဲမျိုးဒေါ်တင်လာမလေးဘိုးကြီးရဲ့လေကျမတို့လည်းမတဏ္ဍကြီးထောက်ပြီးတော့ကောင်းကျင်းတော့ဒုစားခိုင်းတယ်ဒေါ်တင်လာအဲ့လိုပြောတာအဲ့ဘိုးကြီးကအဲ့ကောင်အပြာရောင်ကောင်းနေပင်ပိတ်ရဲ့ပြမင်းပြည်သူတယောက်တဏ္ဍတစ်ချိန်ရလာမြင့်မြင့်ရှာပါလားမမကြီးတဲ့ရှာတဲ့ဒါကရှာပြီးသားပဲဒါကမရှာတဲ့ပဲတို့ငငယ်ကအမကြီးမလေးတဲ့ကျွန်တော်တောင်းမှမလေးကျွန်တော်တို့စက်သားတွေမရိုင်းပါဘူးဗျာတဲ့ကျွန်တော်တောင်းမှမလေးတဲ့ကျွန်တော်ဒီကောင်အဲ့ကောင်နဲ့မူးနေလို့ပါဆိုလို့အဲ့ဒီကောင်နရင်ပင်းရုပ်ပြီးတော့အမကြီးရှာပြီးသားပဲကိုသွားလိုက်တယ်တို့သွားအမှန်တည်းကငပိလေဒေါ်တင်းလည်းငပိလေယူခဲ့တာအောက်ထဲမှာကောင်းချင်းတို့ကိုငပိလို့ထုတ်ပြီးတော့အပေါ်မှာကောင်းချင်းတို့လေးနဲ့ဟာစက်သားတွေကလေကတော့ပါရဲ့ဒီနေ့စက်သားတွေကလူလေတွေစက်သားတွေငတုံးတွေနော်အကတော့ရှာပါလားအပေါ်ကတစ်ထုပ်ကိုပဲရှာတယ်စစ်သားတွေငါပြောတယ်ဓမေစရီနဲ့တွေ့ခဲ့တော့စစ်သားရဲတခိုးများလို့ငါစာရေးငါအင်တာနက်ထဲရေးလိုက်တယ်ငတုံးနေတကယ်ပြောတာအမေကကအမေရောက်နေပါလားဒီဗျမ်းရုပ်ဦးစင်သားထင်ပါတယ်စစ်သားအပြာနဲ့ဟိုစစ်တက်မတော်ခေလေအာနာသိန်းတော့လာဖမ်းတာတားလိုက်တယ်အဲ့လိုဖမ်းတာအဲ့ဒါကားလမ်းလေးကနည်းနည်းလေးသူ့မောင်းလိုက်လို့နှစ်ပေတော့ကျော်သွားတယ်မဖမ်းတော့ဘူးသူတက်တယ်မဟုတ်လို့တဲ့ဘလို့အောင်ကြကောအဲ့ဒီရဲတွေအဲ့ဒီစက်သားတွေပြန်တွေ့ကျင်လိုက်တာအဲ့တခါလဲကြာကျော်အမေနဲ့ပဲသူပြန်လာအမေကကြောလန်နဲ့အဲ့ဒီစက်သားရှိခိုးရဲဒုတ်ဆူရဲနှစ်ချက်အမေကပစ္စည်းများတာဖြစ်ချင်းရောငုံင်းနေအမေရောက်တယ်အပြည့်ပဲငါးချက်တန်ထုတ်ပေးလိုက်တယ်မယူဘူးတဲ့ခုကောဘောကျွန်တော်ဒီနေ့ကျွန်တော်ရရှိမဲ့ကိုတာပြည့်သွားပြီတကယ်တမိုင်းအမှန်လေ1965လောက်ကတမိုင်းအမှန်သူဒီနေတဲ့30တောင်ရတယ်တဲ့30ဆိုရင်စားလို့တောက်လို့ရသွားပြီတဲ့မမကြီးသွားပါတော့မတောင်းဘူးဗျာဟာချင်းအောင်ကြကောလူတွေကောင်းမှုပြောတာဒါကြောင့်ဆရာတော်နဲ့တွေ့ရတော့တခိုးများရဲများစက်သားများအဲ့ဒီအပေါ်ကဟိုနေကဟိုရေတက်ကသုံးပွင့်တဲ့ကောင်ကငါကလေးငါပိတ်ရိုက်လိုက်မယ်ဆိုအပေါ်ကတထုပ်ကိုပဲအောက်ထုပ်ကိုလှန်ဆန်းလို့မခိုင်းဘူးအပေါ်ကတထုပ်ပဲစားယူတယ်အဲ့အပေါ်ထုတ်လေဟင်းဒါကောင်းချင်းတော့ပဲတဲ့ငပိနေမလို့နန်းနာလေမောင်လေးရဲ့တဲ့ဟိုမမတို့သွားတဲ့နေအမကြီးတို့သွားတဲ့နေကဒေးဒေးတို့ကိုညုံဆိုတော့မြင်ငပိတွေထွက်တဲ့နေကဩဆိုပြီးအေးမြင်ငပိမဆက်မရှာတော့ဘူးတထုပ်ပဲရှာပြီးအဲ့ဒီရဲတွေအဲ့ဆက်သားတွေတစ်ချက်ပဲပေးဥမာဆိုတော့ဒီနာမောင်တီဟာကိုတစ်ချက်ပေးလိုက်တယ်နောက်တစ်ယောက်ကမတောင်းတော့ဘူးဟိုအေး
မရထပ်ပေးတာပေါ့ဟိုအရင်တခါပေးပြီလို့ပြောတယ်မယူတော့ဘူးတစ်ချက်ပဲအဲ့ပြင်ငပိတွေပါလဲတစ်ချက်ပဲပေးရတယ်ဟာကိုကိုရဲလို့ရဲမောင်ကြီးတို့ရဲဆက်ပြောလိုက်အောင်မဲ့ဓမင်းစရိယမွန်ငါမွန်ငါစားတယ်မွန်ငါကြိုက်တယ်ဒေါ်ထွေးတဲ့ဒေါ်ထွေးရဲ့သမီးကမချစ်ခိုင်းနေသူကအရကြီးရှိသူကဓာတ်တိုင်လို့ခေါ်တယ်မမဓာတ်တိုင်လို့ခေါ်တယ်နင်ငါ့ကိုဓာတ်တိုင်လို့မခေါ်နဲ့ဆရာတော်ကခင်းတယ်သူနဲ့မချစ်ခိုင်းဒါဆရာတော်သူ့ကိုဓာတ်တိုင်လို့ခေါ်အရကြီးရှိချင်းကြီးမလို့လမ်းပါကြီး तू ကဝင်းကသူ့ကိုကဖိုးပါတယ်မောင်တော်မနှစ်ယောက်ဝင်းကချက်တော့ဟိုမွန်ငါအိုမီးထိုးရင်းနဲ့တကားကြီးဖွင့်ပြီးအိတ်ပြောတော့တကူကဝင်းခိုးတယ်အဲ့ဒီအိမ်ကတကူဝင်းခိုးတယ်တကူဝင်းခိုးတော့မင်းဆောစီမွင်းကဝယ်စားမှုဥကောကသွားတာသွားတော့အဲ့ဒီဒေါ်ထွေးကအမလေးမောင်မင်းကြီးသားတကူရဲ့ကျမ်းမာပါစေချမ်းသာပါစေဘဝဆက်ဆက်တကူဘဝနဲ့မလွတ်ပါစေနဲ့ဟောနေတော့တကူခိုးခံရတဲ့ဒေါ်ထွေးမွင်းကတည်းကဘာလုပ်တာလဲတကူမြစ်တာပို့တာနားတော့ဒုက္ခဒုက္ခအန်ဒီထွေးဘာဖြစ်တာလဲဆိုတော့တကူကနည်းနည်းတော့ဝင်ခိုးသွားတယ်တဲ့နင်းမှချက်ခိုင်လေတဲ့ချက်ခိုင်လေတဲ့ဟိုမှာအိတ်ပြော်နေတော့မွန်ကဟင်းဝေးကြီးကဝေကြမှာဆိုလို့မွန်ကဟင်းဝေးကမီးတွေကိုဖယ်သွားပြီးတော့ဟင်းဝေးလေးကိုထားခဲ့တယ်တဲ့အသာလေးမီးလျှော်ခဲ့တယ်တကူကသူ့လိုချင်တာကိုခိုးသွားတယ်ဒါရင်သူ့များကိုအန်တယ်မဖြစ်အောင်အဲ့တကူကတကားပြန်ပိတ်ခဲ့ပြီးအေးစစ်နောက်တကူမဝင်အောင်လို့တကားကိုအပြန်နေပိတ်သွားတယ်အဲ့ဒါကိုရွေးပြတကူဥသံမြင့်နဲ့ထော်တင်လားအဖေကပတ်စံနေအများကြီးပါတယ်ဓမြတိုက်တာအဖေနဲ့မင်းနဲ့ပြန်လာဓမြတိုက်တာဓမြဒီကားကိုဓမြတိုက်နေတော့အဖေနဲ့အဖေဥသမ်းမြင့်နဲ့ထော်တယ်လားကားဝင်ရက်တော့ဟောဒီကားစီကတောက်သုံးပြကြတာမောင်းသွားလားမလို့ငါနင်းရုပ်လိုက်မယ်ဓမင်းမင်းမဆက်တိုက်မယ်မောင်းသွားပါလားဓမြဘောတနက်နဲ့မောင်းသွားတစည်းပဲတိုက်တယ်အဲ့ဒါတော့မပြေးတိုက်ဘူးဥသမ်းမြင့်ကားကိုမတိုက်ဘဲနဲ့ရှေ့ရတစည်းတိုက်ပြီးတော့ဟိုကားတစည်းကိုနင်းရုပ်လိုက်လို့ဓမြဘောကပပိတ်ချလိုက်မယ်သူကကိုရွေးအဲ့ဒါကိုရွေးဒီဝိဇာလာဝိဇာမြတ်သင်္ဘောတွေခဏနာဓမြတိုက်တယ်အဲ့ဒီမှာသင်္ဘောပိုင်ရှင်ကကိုဘလာရတဲ့တထေကြီးဓမြတိုက်ဝါစတင်ဆိုတော့ဝါစတင်ဆိုတော့ကိုလိုကလေအော်ဝါဝင်းစတာတဲ့ဟာရဲတွေအကုန်လုံးပေါက်ပဲဝင်းအောင်ပေါက်သွားတယ်ဝင်းစတာတဲ့နောက်ဆုံးမတန်းတတ်တဲ့ကရင်လေးတက်လာငါးခလေးဟာအဲ့ဒါငါအဲ့ကရင်ဘူဘူကြီးမကြောက်တယ်ဘူးဝင်းစတာဆိုတာဘာတန်းတယ်ဝင်းစတာဆိုတာဝါစတင်ပြောတာဝါနဲ့လို့တန်းတယ်မရှောက်မကုန်းတော့တယ်ဝါလို့တန်းတတ်တယ်ဝါဝင်းစတာဆိုလို့ကောင်ကြောက်တန်သွားတယ်အဲ့ဒီဝါစတဲ့နဲ့တိုက်သွားတယ်ဘ누구ကိုတိုက်တယ်အောင်မလို့အဲ့ဒီမှာမိမတွေကရှာရှည်တယ်လေတန်တာတို့အမျိုးတွေဟိုတူလေးရဲ့ဒါကမင်္ဂလာဟုနှက်ကလေးမလို့ဟိုဒါလေးတော့ချမ်းသာပြီးပပိတ်ရဲ့ခမရောက်ကြောက်တိုက်လို့လားတမရကကိုဘလာချခဲပစံဘလောက်လဲ6တော့အဲ့ဒါပြီးအဲ့ဒီတထေးရှိရပစံယူဆင်းတော့ကိုရွေးဗျာအဲ့ဒါဝိဇာလာဝိဇာမြတ်ဝိဇာတန်ဝိဇာအောင်အဲ့ဒီအဲ့ဒါဒေးတဲ့နဲ့ရောင်နဲ့ပြီးတဲ့မော်တော်မှာကိုတိုင်ကိုဘလာရှိရဥဘလာရှိရပစံတိုက်သွားတော့ခဲရရပစံကြောက်တောင်းလို့လားရှာလာရှိတဲ့နရင်ပရဲ့တဲ့ငကတော့မထီဘူးတွေးဖြတ်သွားပြီ။မော်တူလေးရဲ့ဒီငကလေးတော့မလုတ်ပါနဲ့ရှာရှိရ။ပါးရိုက်ခံလိုက်ရတယ်။အဲ့ဒီပစံလေးယူပြီးဆင်းသွား။ကုဥပလာတထေးဥပလာမှတ်မရ။ဩဝါဝါဖိုက်မင်းတူကြီးလိုပဲ။တင်မခွန်းစင်းပိုင်။ဝိဇာလာဝိဇာမြဝိဇာဝိဇာတန်ဝိဇာထုံးဆေတော်ကောင်းမမီ။ချင်းလူတွေအခုခုများတော့ဆရာတော်အဲ့ဒါပုံမြင်လားလို့မင်းတို့ပေးသိမှာဆိုလို့တော့ဘာသာတရားနည်းနည်းရှိဘာသာတရားနည်းနည်းရှိတော့ခိုးတာဖွက်တာတော့မှဘာသာတရားလေးရှိတယ်တရားလေးနာဘူးတယ်တန်ရုံးစင်လေးရှိတယ်အချစ်ကလေးရှိရင်တတ်တာလေခုနကမှဆွန့်ကပ်သွားတဲ့မျိုးတွေတွေ့ရင်ဒီပတ်စံခိုးသွားဆရာတော်ပြောတယ်ဆရာတော်ဗျာတဲ့ညီကိုနှစ်ယောက်လဲကြောင်းလာခိုးလိုက်အိမ်ခိုးလိုက်ပါလားတဲ့ဒါန်တခိုးကဒါတာခိုးသွားမြေတခိုးကိုမြစ်တာပို့လာရဲ့လို့ဒီဘက်မှာရွှေလက်ကောက်တွေအများကြီးရှိတယ်ဒီဘက်မှာပတ်စံတွေအများကြီးရှိတယ်နဲတဲ့ပတ်စံကိုယူသွားလိုက်တော့ကြံတာထားခဲ့တယ်မင်းအိမ်နဲ့ဝင်ထွက်တဲ့အသေးကြီးလို့ပြောလိုက်တယ်ဒီမှာရွှေတွေမယူသွားဘူးတကားဖွင့်လိုက်ပြီးတော့အဲ့ဟိုဘီးလေးကောင်ကရတဲ့ပတ်စံလေးယူတယ်ဒီဘက်ကပတ်စံအတုပ်ကြီးလည်းမယူဘဲနဲ့နည်းနည်းလေးပဲယူသွားတယ်ဧကန္တမင်းနဲ့ရင်းနေတယ်သူတခုအခက်ခဲဖြစ်နေမယ်လို့အချွေးဆက်ဆရာအခက်ခဲတခုဖြစ်လို့ဒါခိုးလိုက်တာအကုန်မခိုးသွားဘူးဟောတော်တော်လူလည်းရှိသေးတယ်ဗျအံ့ဩစရာကောင်းတာအဲ့ဒါဘာသာတရားတွေရဲ့အဆုံးအမတွေမရှိလာရင်လူတွေတတ်တယ်တနက်နယ်လည်းပြစ်တယ်ဓာတ်နယ်လည်းခုတ်တယ်ဆရာတော်ခဏနဲ့ပြောခဲ့တယ်မင်းတို့တခြားညီမငယ်လေးတွေဥကျော်ဟင်းကဘယ်လိုပြောတာလဲဘယ်ပါတယ်လဲဘယ်လိုပြောလဲဟဲ့ဟုတ်ဟဲ့ခင်ဗျာလည်းကျော်ဟင်းကဘယ်လိုပြောလဲဘယ်လိုပြောလဲငါဒီဘက်ကမရဘူးလေဘယ်လိုပြောလဲလို့တနက်ပြဖို့လေဟာဘယ်လိုပြောလဲရုပ်ရှင်နဲ့ဟာလေးကိုညီလေးညီမလေးတို့လက်ကလေးဟာလို့ကွေးဖို့အတွက်ဘယ်လောက်လဲ7နဲ့အခုဖတ်ခဏတူဒီရောက်ပြတ်တက်ရဲသွားတိုင်းပြည်ဒါကိုဓမ္မစီကပြောတယ်ကျွန်တ
ချိန်လို့ကောလဂျီနေဝင်းတို့ဆန်ရှားတင်တို့ဥကြောင်လုံးတို့ဇာကားမှာဆန်ရှားတင်ကတနက်နက်ချိန်လိုက်တယ်ဥကြောင်လုံးဒေါ်ဆန်ရှားတင်ရဲ့ဒီလိုလက်ကလေးကွေးဦးတဲ့ကိုခင်ကျူးစားလိုက်ပါဦးလူတယောက်ကိုတနက်နက်ပြောလက်မကွေးရဘူးစစ်သားတွေသူကတော့တိုက်ပွဲမှာတိုက်တယ်တန်းလူကောင်းတယောက်ကိုအဲ့ဆက်သားမကွေးရဘူးမကွေးခြင်းဘူးအသက်သလုံးမှာတာတတို့နိုင်ငံမှာလိုလေကူကူပဲဒေါသလောဘတွေများပါဥကြောင်ဟင်းရဲ့ဘာပြောလဲဆယ်နှစ်ဒီလက်ကလေးကွေးရဲတဲ့တတိဆယ်နှစ်ခုဆက်ဆက်ခံပဲကြာလူတွေမကောင်းတော့ဖြစ်သွားအဲ့ကားမှာပြန်ကြည့်လိုက်ဆန်ရှားတင်ကခဏခဏပတ်ဆံလာတော့တော့ကြော်ရင်ဟောဥကြောင်လုံးကြီးကလာတော့တော့တနတ်ထုတ်ပြီးတော့ချိန်လိုက်တယ်ဒေါ်ဆန်ရှားတင်ကချိန်တော့ဥကြောင်လုံးကပြောတဲ့ရုပ်ရှင်တွေကဒေါ်ဆန်ရှားတင်ရဲ့ဒီလိုလက်ကလေးကွေးဘူးခင်ဗျတတ်တယ်မရှိပါဘူးတနတ်လေးပြန်ချပတ်ဆံပေးလိုက်ငွေလာလာတောင်းလောင်းအောင်ရှိလို့အဲ့ဒီလူလေးကိုရုပ်ရှင်တွေအမှုပညာတွေကပြောခဲ့ဆနဲ့ကွေးဟိုက်တနတ်ကလေးတွေကိုကြည်စံလေးထိုက်တော့ဖောက်ဆိုကွေးဖို့တွေ့အလုံးကခဲ့တဲ့အဲ့ဒီသေတဲ့လူကလည်းအလုံးအကုသို့ကြီးရမယ်ပြစ်မဲ့လူကလည်းဒေါသကအထွတ်ထည်ရောက်မှအဲ့တက်ကကွေးပြစ်ပါသတ်မိကြည့်လိုက်ဆရာတော်အကူဆရာတော်အကူသူတာဝန်ကြတယ်အမေမလို့လို့မရတော့ဘူးတဲ့စက်ယုံကြီးကိုမိတို့ကင်းနဲ့အကြာကြီးချင်သူအကူကလက်ဖြောင်းတယ်တက်တက်ဆရာတော်အကူကတော့လက်ဖြောင်းပြတာတယ်တေချာချိန်ထားတယ်ထက်ကလူကြီးကိုလှမ်းပြောလိုက်တယ်ကျွန်တော်စော်တော့မယ်တဲ့အတတ်နိုင်ဆုံးမပြစ်ချင်ဘူးသို့တော်လေအဲ့ဒီကောင်မပြစ်ရင်အဲ့ဒီဆယ်ုံကြီးကမီးလောင်တော့မယ်တန်လင်းကရေတစ်ချက်ဆယ်ုံကြီးကိုဒီကောင်လေးကမီးရေခင်းတော့မီးတို့ကြီးနဲ့ပြစ်တယ်သူ့ကိုမပြစ်ရင်တာကိတာမြို့အမေကိုလာပြောတာနင်းတို့လေနင်းစက်သားတွေကလူသားတွေကအမေကဆူတာပေါ့အမေကအဲ့ဒီကောင်ကိုမပြစ်လို့မရတော့ဘူးအချိန်ချင်းဘေးကိုချော်ပြစ်တယ်မရဘူးဆိုဒီကောင်တက်ထဲမှာရှိလိုက်တော့ပလင်းထဲမှာဓာတ်စီတွေနဲ့အပြည့်ဆိုဒီဆယ်ုံကြီးကိုပြစ်လိုက်ရင်တာကိတာပျောက်သွားလိမ့်မယ်ဒီကောင်ကိုကျွန်တော်ချရတော့မယ်ကျန်တူလားရမ်းမပြေဘူးတော့ငါအခုရှိဥဝင်ကူတိရှိတယ်မေးလိုက်တေချာချိန်ထားတာကျွန်တော်နောက်သူနောက်ဘာတက်လာတဲ့ကောင်တက်လာဘာမှမပါဘူးအဖော်ဆိုတော့အဲ့ဒီအဖော်တော့ရှိသေးတယ်အဲ့ကောင်တစ်ချက်ပဲချွာတယ်နဖူးပွင့်တော့ဖောက်ဆိုပြီးတော့အဲ့ဒါကို तू ကအမေကနင်းလူတွေပြက်လာဒီအရေးခင်မှာဆိုတော့ကျွန်တော်တယောက်တော့ပြက်လိုက်တယ်အဲ့ဒီကောင်ကြာတော့နောက်ကောင်ပြတော့တန်ဂျီနန်ချက်ဆက်ရုံမီးတက်အဲ့တောင်အဲ့ဒါကိုတာဝန်ယူထားဘေးထဲမှာရှိတဲ့ရေထဲကကောင်ရှိတယ်ဆရာကြီးရဲ့ဆိုဆရာကြီးအကိုကရှိလက်ဖြောင်းလိုက်တာသူတို့မပြစ်ချင်ဘူးရေတွေရှိတယ်ဆရာကြီးအကောင်ကသူတို့မပြစ်ဘူးမပြစ်ချင်ဘူးအဲ့ချိန်မှာဆရာတော်ကဒီကောင်ကငါလည်းချိန်နေတာကွာငါဒီကောင်ကမပြစ်ရင်ဒီဆက်ပြီးမီးတောင်တော့မယ်တပါလို့ရတော့ဆရာငါတော့ဘာမှပြောဘူးသူတို့သားမင်းရောရန်ဖြစ်နေကြတော်တင်လာနေတော့သားအမေတွေပြစ်ရတော့မှာနင်းလူတိုင်းငါအိမ်မလာခင်မှာတော်တင်လာပြောတော့ဗျာအဲ့လိုပြောတော့အမေတွေအဲ့မှာရေရကောင်နေရှိတယ်ဒီကောင်ကမပြစ်ရဘူးတွန့်လက်တွန့်နေတယ်ချော်သွားလို့ရှိရင်ချော်သွားမယ်ဝေးတယ်အမေတွေချော်သွားလို့ရှိရင်လေဟိုဆက်ယုံထိသွားမယ်ဆိုတော့အဲ့ဒါဆရာတော်ကဖြောက်ငါတောင်းထားလိုက်တယ်တက်လာပြီသူဝင်ရမဟုတ်ဘူးတက်ပြီးပလင်းနှလုံးနဲ့မီးနေအကန်နပူချတာပေါက်စပြီးတော့ပြောလို့တဲ့သဘောကပြစ်တာခတ်တာကိုဆရာတော်ကသေစီခြင်းနဲ့စိတ်နဲ့ပြောတာပေါ့မလိုအပ်တဲ့အရာတွေနဲ့ဒေါသတွေမဖြစ်အောင်တွေ့လားမြတ်စွာဘုရားဝင်ချတာဟိုကစိတ်နဲ့တိုက်တော့မယ်ဟိုကအမေကတားရေလူလေးရေပြေးပြေးဖေကကြားတဲ့ဝင်တယ်ဒဇိမ့်နဲ့အမေဆိုတော့ဒဇိမ့်လိုက်တာပေါ့ဘာလို့လိုက်လဲဒဇိမ့်လိုက်တာပေါ့ဟာဖះလိုက်တာပေါ့ဟာမြတ်စွာဘုရားကိုတွေ့တော့မန္တန်ဒီပုံလေးမှရတယ်ကျန်တရားရမယ်သူတွေလေဟုတ်တော့သူတို့ဗျမနတွေလေသူတို့ပုံနာတွေမကဲဘူးလေသူတို့ဗျမနတွေမကဲဘူးဂေါရမရှင်တော်ဘုရားကဖြတ်ဆိုကြားတဲ့ဝင်လိုက်တော့အမေကနေပြီးတော့ဖះလိုက်တယ်ဘုရားတွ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 ဆိုတော့မောသွားတယ်ကျန်ကြီး please waitOh, Gorma, please wait. Yet, Yabba, Yanji, Zero. My Yanni, ha, come here, pony people, lane of your heart, being able to get the pure as Roma. Chita, Ingulimala, Chita, hey, the gar, Hanamati, Chita, hey, the gar, Dora, Loba, Mori, a chondi, Adi, Shinny, the Boga, Taniama, Pioma, a chondi, Adi, Yetwa, Julie, Yet, Tamaka, Maka, Uchozen, the Yadu Yalu, Parele.အကြောင်းတရားတွေရက်သွားလို့အကျိုးတရားတွေရက်တယ်အကြောင်းတရားတွေပြင်းနေသမျှတန်တရားမလေးတကြွတလဲတန်တရားမမြဲရှားရဟတန်တရားရက်လဲနေမင်းကငါလို့ငါ့ကိုသူလို့တွားမှာတန်တရားမမြဲရှားရဟတကြွတလဲရှောင်ကုန်းတော်လေမရဘူးပုံလို့ရလားမရဘူးပုံလို့ရလားမရဘူးကောင်းရင်မပုံပါလေမရဘူးပုံးလို့မရဘူးကိုလောက်ခဲ့တဲ့ဟာပုံးလို့မရဘူးချရရလို့ပဲဥကျော်စင်ကရဟစီတော့အပေါ်ကအောင်စင်က
အောက်ကရှူးရှူးပေါက်ချလိုက်ဘာတလေရှူးရှူးပေါက်ချလိုက်အောင်စင်းပေါ်ပါလေကြာလေညာခင်ရပါဖြစ်တော့တယ်ခါပေါ်ပြန်ရောက်အော်ရောင်းမဟုတ်မတည့်ဘူးမတန်တာတန်တာဆိုကရောင်းမဟုတ်ရှူးရှူးပေါက်ချလိုက်ဟုတ်တယ်လားရောင်းမဟုတ်ရှူးရှူးတွေပေးသွားတယ်တန်တာပဲပြန်ရောက်သွားအောက်ကသူကပြန်ပေါက်ချတန်တရားမမြေချရဟလိုချရတကြွတလဲတကြွတလဲရှောင်းပုံတို့တွေ့လားရဲရဲစီးကြည့်လိုက်လေအပေါ်ကရှူရှူပေါက်လို့ကိုထိရင်ကိုလေကြံလဲပြန်ပေါက်ရင်ပြန်ထိမယ်တကြွတလဲတကြွတလဲရှောင်းပုံတို့လေသိကောင်းလားတန်တရားကြီးရဲရဟတ်လိုပဲအဲချရဲဆိုတော့အပေါ်ရောက်ရင်ဥပဥကြော်စင်ကပေါက်ချအောင်စင်ဆူသွားတယ်ရှူရှူတွေအောင်စင်အပေါ်ပြန်ဝင်ပြန်ပေါက်ကွာပြီးလားပြီးဘူးပြီးဘူးလေချက်သားအဟင်ဟင်တကားတဲ့ငါဖရားတန်တမာလေအဲ့ဒီလောဘဒေါသမောဟအကြောင်းတရားတွေရက်သွားလို့အကျိုးတရားမရှိလို့အဲ့ဒီအကြောင်းတရားရက်တာကိုပြောတာပြေးနေတဲ့ခန္ဓာကိုယ်ကြီးကိုပြောတာမဟုတ်ဘူးလို့ဟာတုံးနဲ့တုံးမူဒီသာပေါမောကဆရာကြီးရှိမှသင်ခဲ့ရတာဒါမျိုးကောင်းတဲ့စကားမကြဘူးလို့အရှင်မရရဲ့ဆိုတောက်ဆိုတန်လဲပြုတ်ကြတာပြေးသွား No no need to special true no need to maternal love no need to bearing bearing လဲမလို့တော့စစ်တက်လဲမလို့တော့မိဘမြတ်တန်လဲမလို့တော့ပြီးတော့ဓမ္မလေးထည့်တောက်ဆိုတန်လဲအဲ့ဒီတန်လဲကိုကောသလချတာမဟုတ်ဘူးသူ့အဖေဘေးရင်ဆရာချတာမဟုတ်ဘူးသူ့အမေ928တွေ့မြတ်တာကောင်းတော့ကောင်းတယ်ချစ်တော့ချစ်တယ်ဒါပေမဲ့မထီသေးဘူးမြတ်တာလောက်နဲ့တစ္ဆာမဝင်ကြတာအရှင်ဘုရားတဲ့အဲ့ဒီကောင်းမြတ်တဲ့ဂုဏလိုကောင်းမြတ်တဲ့အတွေးခေါ်လေးကျွန်တော်မျိုးတပည့်တော်လိုချင်တယ်လိုချင်ဒါလေးဝတ်လိုက်ရေမင်း if youIf you want to gain, if you want to realize, you take the road. Dim, look, darling. Don't you tell me, leave it. Women, huh? So, like, bro, the knock, I don't think I need a bad water. You know, you know, Papa, Buddha, but I call her. And so, yeah, go, go, yeah, say, man, yeah, well, good teacher. This is Alibati, right teacher. At the work of my noble teacher. Davidi, can't you lead or sheet up all?ကိုနေလေမမမမမတက်နိုင်ရတော့ရှိသေးတယ်ချန်နယ်တော့မရှိတော့ជីကြီးထည့်တဲ့သိជីကြီးထည့်ကအဲ့အင်ကူဒီမာလာဇကာမှာဥက္ကလာသားမမမဥတက်နိုင်မမမရတဲ့လူကြီးဟောအဲ့လူကြီးသွန်းနှံကြွားလာကဘလကောင်သွန်းနှံကြွားလာဒီကူဒီဟိုနေမှာ90နာကတ်နေပြီကူဒီရှိသေးတယ်ကျမကြီးကောင်းကောင်းတယ်ချန်နယ်တော့မရှိတော့ជីကြီးထည့်ကတပိဝင်နေလေသူကတပိလေးနဲ့ကြွားလာအဲမမမတက်နိုင်ကြီးဟိုအင်ကူဒီမာလာជីကြီးကောင်းထွားထွားကြီးမမမဆိုတော့ជីကြီးထည့်ကနေသူရီစားပေါ့သွန်းလေးလောင်းဟာအဲ့ဒီအင်္ဂလိပ်မာလာဆိုတာငါတို့ရဲ့တာငါတို့ညီကိုချတာကွာအုတ်ခွဲနဲ့ချတာခွတ်ဆိုအခွဲကြီးကခေါင်းကိုထိပြီးတော့ဆွန်းလုံးနေပြသွေးတွေနဲ့တပိလေးကွဲသွားတပိကလေးကိုပြန်ကောက်ပြီးတော့အဲ့ရလေးရေးဆေးပြီးစားជីကြီးသေးကပြောတဲ့စကားလေးကလေးဘဝတော့ရုပ်ရှင်ကြည့်ကအော်ဟိန်တကရဲ့ဆိုလူဘဝတော့ဆိုးတော့လည်းဆိုးလိုက်တာတီးခံတော့လေသွေးလေးလေးထမင်းလေးကိုကောက်အဲ့ရှင်မြတ်စွာဘုရားလှမ်းပြောလိုက်ချစ်သားအင်္ဂလိပ်မာလာဒါကជីကြီးတွေရဲ့ချစ်သူချင်းချစ်တဲ့မေတ္တာတရားပုံဖော်လိုက်တာဒီဘက်ကជីကြီးတွေကအော်ရှင်အရှင်ကောသံလရဲ့ရှင်ရလေးဆိုးတော့လည်းဆိုးလိုက်တာကိုယ့်ကိုပြောတာလိန်မာတော့လည်းတီးခံတော့လည်းသူနဲ့မတူလိုက်သူမတူတန်းတီးခံသွေးတွေကြရတယ်လှဲ့တော့မကြည့်ဘူးတပိတ်ကလေးကိုအကွဲလေးကောက်ပြီးတော့သမင်းအဲ့သွေးလေးတွေသမင်းကိုရေးဆေးဒါလေးမဝရည်စားလေးစားမြတ်စွာဘုရားလှမ်းပြီးတော့ရောင်ကြီးတော့ချစ်တာအင်္ဂလိပ်မှာလားဗြဟ္မဏမကောင်းတာအဖပြီးတော့ဗြဟ္မဏမင်းတတ်တာနဲ့မင်းလုတ်တာနဲ့မင်းရတာနဲပါသေးတယ်နဲလားသူတက်ခဲ့တဲ့လူတွေကဒီတယ်များတယ်အခုထမင်းလေးတနက်ငတ်တယ်ထိတ်ကလေးကွဲရုံကွဲရတယ်ရမ်းတာဖြစ်မဲ့လူကိုချစ်သားအင်္ဂလိပ်မှာလားမင်းလုတ်ခဲ့တဲ့အမှုတွေနဲ့မင်းရတာနဲ့နဲပါသေးတယ်သိခံတယ်လေဘလကောသိခံတယ်မင်းရရှိတာနဲ့ပေးဆက်တယ်ပေးလိုက်ပါပေးလိုက်ခံလိုက်စမ်း listen ဝရှိရင်လေ listen ခံမယ်ဒါရောတာသူဝတ်တယ်သူဝတ်ကိုသူခံရမယ်လဲစင်းလိုက်လုံတုံးကလုတ်ပြီးတော့မှမင်းတို့ကကြောက်တယ်ဒိဋ္ဌိမရှိဘူးငါခုနငါပြောခဲ့ပြီမတ်ရွှေတင်းနဲ့မင်းသားအန်ဟောစရာကောင်းတယ်တစ်ချက်မတုံးထောက်ပြီငါကြိုက်တယ်လေငါနှစ်သက်တဲ့ဘောလုံးကန်တယ်ငါဥကောတန်နဲ့အဖေဥတန်မြန်ရိုက်တယ်ခံဝတ်ရှိရင်လေလဲစင်းခံမယ်တူချစ်သားရင်ဦးလီမာလာခံလိုက်တယ်မင်းတက်ခဲ့လူတွေကအများကြီးတဲ့မင်းပေးဆက်တာခုတက်ရပဲရှိသေးတယ်တော့မင်းကိုအုတ်ခဲနဲ့ထုတ်မယ်ဆွန့်ငံမယ်တိခံတယ်ရမတုံတော့ရမတုံတော့မတုံတော့အဲ့ဒီမေတ္တာတရားတွေသူ့ရှိမှာ
ကိမ့်သွားတယ်အဲ့ဒါဘာသာရေးပဲတနေ့သားကြတော့ဟိုမှာမိသန္တာအဲမိသန္တာရဲ့မောင်လေးသူ့မိမအဲရောင်းမရောင်းမခလေးခလေးဟိုမှာခလေးမမွေးနိုင်ဘူးအာအာနဲ့ဟိုယောက်ျားကလည်းခြေတန်းထွက်နေရဘူးမှမရှိဘူးဟာညီမလေးသန္တာရဲ့မမသန္တာရဲ့ခလေးလည်းမမွေးဘူးလို့မလဲကိုဒီကလည်းမရှိဘူးဟေးပြီးရှင်အင်္ဂလိပ်မှာလည်းကြွားတယ်ဘာဖြစ်နေတာလဲဟိုအရှင်မအရှင်မအင်္ဂလိပ်မှာလားဟိုတပီးတော့တပီးတော့ရောင်းမလေးခလေးမမွေးနဲ့လို့ဘုရားဆရာဝန်လည်းဝေးရဝင်းနဲ့ရွာစုံညာဘုရားဆိုတော့တနာသွားတယ်တနာသွားတယ်ချစ်သွားတယ် तू ကဒီလူတွေကငါ့ကိုမုန်းနေတာပဲဆိုပေမဲ့တော့တိတော့သီးခံတယ်တပြန်မချစ်တတ်သေးဘူးအသက်ကလေးရဲ့ရှည်စည်လူရင်ချစ်တတ်အောင်သင်ချစ်သွားတယ်ဒီငါ့ကိုဆွန်းလောင်းနေတဲ့တန်တာ तू ရောင်းမခလေးမမွေးနိုင်ဘူးဖြစ်တယ်ဘယ်လိုလုပ်ရကောင်းမလဲ तू မသိဘူးအဲ့ဒါဖះရှင်ပြန်သွားတယ်မြတ်စွာဘုရားတပည့်တော်ဆွမ်းကန်နဲ့ထိတ်နာလေဟိုစစ်ဘိုးတယောက်ကမိမသူစစ်သားကလည်းနေသွားနေတာအဲ့တော့ဘရုမမရှိဘူးညီမနှစ်ယောက်ပဲရှိတယ်ဆရာဝန်လည်းဝေးတယ်အဲ့ဒါခလေးမမွေးနိုင်ဘူးဖြစ်နေတယ်သူ့ကိုတနာလိုက်တာတစ္ဆာပြန်သတ်ဆိုလိုက်ရည်တယ်ဘလို့ဆိုရမလဲရတော်ဟံပကိနေရိယာဇာတိယာဇာတော်ငါလေသည်ဟဲ့ဒီအရိယာဇတ်ဖုံးကြီးဘွားကိုရောက်ခဲ့ရဘဒုကမှမတက်ခဲ့ပါဘူးသတ်ဆိုလိုက်စမ်းပြန်လာဒီမှာကြီးမတန်တာဘူးလူတွေလည်းအများကြီးပဲခလေးကအဲ့အဲ့နဲ့ဖြစ်တို့ရောက်ခလေးမဝင်းနိုင်လို့ဟိုဦးစင်းလေးနည်းနည်းလေးပရိတ်ရည်လေးနဲ့ရည်လေးနဲ့တောက်ပေးမယ်ဟာလူသက်ဓမြတိုက်ဒီသခိုးချဘိုးရဲ့လူကဘုံကြီးရဖြစ်တယ်ဘာလို့ဆို तू ကလေအခုလေဟိုတနေ့ကဟိုဥကြော်စင်ကြီးကလေအုတ်ခဲနဲ့ထုတ်လိုက်တာအမှဖြစ်လေဘာမှပြန်မလုပ်ဘူးအဲသူညီအောင်စင်းကပိုဆိုးသေးတယ်နောက်ခါခြေစလုံးကိုဝရင်းလုံးနဲ့ရိုက်လိုက်တာပြန်မလုပ်ဘူး तू တိခါအကောင်းတယ်ဖြစ်နေတော့တယ်အခုဒွန်တွဲသွားပြီကိုကျော်စင်ကဟုတ်တယ်ငါကိုယ်တိုင်မင်းအုတ်ခဲနဲ့ထူတာဗျာငါ့ကိုလေလမ်းတူတော့လေချမ်းမချမ်းသာပါစေလို့ဤအဲ့ဒီအင်္ဂုလိမာလာအရင်အင်္ဂုလိမာလာမဟုတ်တော့ဘူးဖះရဲ့တရားနာဖះသားတော့ဖြစ်သွားပြီးတော့နှလုံးသားနုသွားပြီးရွတ်ခိုင်းလိုက်ရင်ကောင်းတော့တယ်ဒါတော့အဲ့ဒါမှတမန်လေးထိတ်တယ်ရတော်ဘေရိဇာနာအရိယဇာတိယဇာတော်နာဘိဇန္နမိသင်္ဆေဧကပဏ္ဏမိဟိတော့ပေါ်တဲ့သစ္စာလေးဆိုရင်အဲ့ဒီရေလေးပတ်ဆိုတောက်ဝါးခလေးလေးမွေးသွားဘာလဲလဲအဲကိုတိကသမီးလေးမွေးသွားဟဲဒီစီဘာဆေးမှာဘဲအိုကြီးမှမပြလဲမွေးသွားတော့ဩဒီကိုတော်ကြီးကမြစ်တာတရားစစ်တာပဲအဲ့မှာလူကြီးကသူ့ကိုချစ်လာချစ်တော့ဒါလေးတွေကောင်းတော့နားတော့နားတော့မင်းတို့အတွက်သီးသန့်တပင်ကောင်းပြီဖះရှင်ကဆေးကုခိုင်းတာလားလေးစားရှိ노ဆေးကုခိုင်းတာမဟုတ်သူကစွန့်စင်မပြေဘူးဦးကျော်စင်သူဗါတယ်လေဘာလို့စွန့်စင်မပြေတာလဲလူတွေတတ်ထားလို့လူသားတာတော့အော်ကိုကျော်စင်ကြီးကဥက္ကောသံလောက်ဟိုတနေ့ကအိုကေနဲ့ထွက်လိုက်တဲ့ဆွန်းလေးရလဲမဝါတော့အဲ့ဒီဆွန်းစင်မပြေရနဲ့ဆွန်းစင်မပြေရနဲ့အီလီကျော်စင်မိမကျော်စင်အဖေမိမဟိုမိခင်ကြီးဒေါ်တိုင်သူ့ဒေါ်မဒေါ်မအီလိုငါတတ်ထားတာတိုက်ထားတာငါ့ကိုဘယ်သူတို့ချင်းယူအောင်လဲဘာတွေပေါ်နေလဲမိစ္ဆာဓမ္မယုံနေဒါဖြင့်မြတ်စွာဘုရားရှင်သည်ရှင်အင်္ဂုလိမာလာကိုဆေးကုခိုင်းတာလားမိစ္ဆာဆေးကုပြီးတော့ဆွန့်ရစေချင်တာလားမိစ္ဆာဓမ္မယုံကိုဖယ်တာလားအဲ့ဒါနဲ့ပတ်သက်ပြီးတော့ဆရာတော်ကငေပါသေးတယ်ဆရာတော်ဥသောဘနာတို့ဆရာတော်ဦးတို့တို့တရားဟောတယ်ဒီကြောင်းအောင်ပဲအဲ့ဒါနောက်တနေ့နောက်ဆုံးနေ့ကျမှဒီကောသန္တခလေးလေးရဥဟုကန္တဗုဒ္ဓရမောင်ကောသန္တရှေးရဖုံကြီးတွေနဲ့မတူတဲ့အာမျိုးဟောဆန်းအဲ့ဒါပရောဟောခဲ့တယ်ဆရာတော်ဥသောဘနာတို့ကောသန္တမင်းတွေးတာလေဘာလို့ဖယ်ချင်တာလဲမိစ္ဆာဓမ္မယုံကိုအဲ့ဒီမိစ္ဆာဓမ္မယုံကြီးသူ့ရှိမှရှိနေတော့ငါဒီလူတွေကိုတတ်ထားလို့ငါ့ကိုမကြည်ညိုတာပဲဆိုတော့တရားရှိမတူခုဘုရားရှင်ကပယ်လေးရွတ်ခိုင်းတဲ့နေရာမှာဆေးသူခလေးလေးတန်တာဒီတန်တာဆိုးရဲ့သူမလေးလေးရလဲရတော့အော်မိတန်တာလည်းချစ်လာပြီဒီမိလူတွေချစ်လာတော့ငါ့ကိုဆွန်းနေခတ်တော့ငါဆွန်းလေးဝါပါစားတော့ခုနကမိစ္ဆာဓမ္မယုံပေါ်သေးလားမပေါ်တော့မှရမ်းတာဖြစ်သွားတာနားလည်လောက်မလားဒါဖြင့်ဘုရားရှင်ကအကြောင်းကိုတန်နေမြင်ပြီလားအဲ့ဒါအကြောင်းကိုတန်နေဟုတ်ပြီနော်ကြည့်အောင်ဒါနကထာလေးဒါတော့ပြောတော့ပြီအဲ့တော့မြတ်စွာဘုရားရှင်ကိုရိုမြတ်ကြီးကို good teacher ဆရာကောင်းတစ္ဆာသိသွားတဲ့ right teacher အာသောတရားကုံသွားတဲ့ noble teacher ဆရာကောင်းဆရာမှန်းဆရာမြတ်အဲ့လိုရွေးပြီးလှူတတ်ပါစေဗျာသန္တာဒဏ္ဍိတိချစ်လို့လှူတယ်အဲ့လိုမဖြစ်အောင်လက်ချိုးတာဒါနနဲ့ပတ်သက်ဒါတည်းလေသန္တာချစ်သားတို့သန္တာချစ်ခြင်းကြောင့်ဒါနန္ဒိတိချစ်လို့လှူတယ်ဘုန်းကြီးချစ်လို့ဒေါသဒါနန္ဒေတိမုံလို့ပေးတယ်မောဟဒါနန္ဒေတိမသိနမ်းမလဲပဲနဲ့ပေးတယ်ဘယဒါနန္ဒေတိကြောက်လို့လှူရပါတယ်အဲ့ဒါလေဟုတ်တယ်
ဟိုရက်ကွက်အုပ်ချုပ်မှုရောက်လာဆရာတော်လည်းညွန့်တဲ့သံဃာနာကဥက္ကရာညွန့်တဲ့သံဃာနာဥက္ကရာဆိုရက်ကွက်သံဃာနာဥက္ကရာတွေတယောက်တသိန်းလာရက်ကွက်ကောင်စီရက်လူရက်ကွက်အုပ်ချုပ်မလို့ခြင်းဘူးပြောဗါတယ်လေဒါဒီမြို့နယ်ထဲမှာငါအကြီးကြီးဖြစ်တော့မလီညွန့်နယ်လေးတခါဥက္ကရာဖြစ်ပါတယ်ပတ်စံလေးတပေါင်းလောင်းနေလေပြောခံမချေမနဲ့နဲ့တခုခုလှူပြီးဆိုရင်မြန်မာနိုင်ငံလူကြီးတွေကလှုပ်တတ်တယ်အဲတဲ့ရင်ဘယ်လောက်ထည့်ရမလဲမမရရနမရရရန်ကုန်တိုင်းကလှမိုး1တို့လှမိုး2တို့မန္တလေးတိုင်းကညီညီလွင်တို့ကြော်ကြော်ဝင်းအခုတော့သူ go ခုနေဆရာနဲ့ရင်းနေသူ့ရင်ဆွမ်းခံကြွားဘူးတဲ့ကြော်ကြော်ဝင်းလို့ခေါ်တယ်အဲ့ဒီကောင်ဟာဘုန်းကြီးပြရလားတကတော့တဲ့အခုသူကဟိုမန္တလေးတိုင်းတရွေးစင်ဖြစ်ပြီးတော့နောက်သူကဝင်းင်းလှုပ်နေတယ် go နီးပြလှုပ်နေကြော်ကြော်ဝင်းနေစိတ်မန်းနေရအဲ့ဒီကောင်နေခက်ကကြော်ကြော်ဝင်းရဲ့ go သမားညီညီလွင်တဲ့ခြေတန်းကရန်ကုန်တိုင်းနဲ့မန္တလေးတိုင်းကတည်းကရန်ကုန်တိုင်းရှုံးသွားတယ်လှမိုး1လှမိုး2တို့ခက်ကအဲ့ဒါနဲ့မန္တလေးတိုင်းနေပြောမန္တလေးတိုင်းမှာရှိတဲ့အိမ်တိုင်းတိုင်30အဲ့ဒီကောင်းတယ်အဲ့ဒီမင်းသားတွေဘလုံးသမားတွေကိုပေးဖို့အဲ့ဒါဆရာတော်ကမြစ်သားကိုရောက်သွားတော့မြစ်သားကတငယ်ချင်းရဲ့အိမ်မှာထိုင်နေတာအဖွားကြီးကမေးတယ်ဦးစင်ရတဲ့ဘူးသူတာတွေရှိတော့ဦးစင်ကိုမေးဦးလေးတစ်ခုလောက်မေးချင်တယ်ဗျာဟောစာပေကြောင်းမေးဗျာလို့ကြိုက်တာမေးဗျာလို့စာပေကြောင်းနေအောင်မေးလို့ပြီးခဲ့ရလားတဲ့မန္တလေးတိုင်းကပြည်တော်စုတိုင်းရတယ်ဆိုတော့တအိမ်30ထည့်တယ်တဲ့တပည့်တော်နဲ့ဘာဆိုင်လို့လဲသွားဗျာပါတယ်လေအဲ့ဒီကပြောသွားတယ်တဲ့ညီညီလွင်ကအကောင်းဆုံးပုံလွင်တယ်ညီညီလွင်ဆိုတာဘေးကကောင်းတယ်တပည့်တော်သားလည်းမဟုတ်ဘူးတပည့်တော်လည်းအမျိုးမတော်ပဲနေတယ်အဲ့ဒါ30ထည့်လိုက်ရတယ်တဲ့မထည့်ရှင်ဘူးတဲ့အဲ့ဒါရက်ွက်ကောင်စီကလာခဲ့ပြီးတော့တအိမ်30ထည့်ဆိုတော့အိမ်နဲ့30မန်းလေးတိုင်းကအဲ့ဒီဘောလုံးသမားတွေကိုစုပေးခြင်းလို့ဆိုပြီးတော့ဘုရားတန်တန်ဒေဒီလို့ဆိုပါတယ်ဗျာပါတယ်လေကြောက်လို့ပေးရတာချစ်ရင်လည်းပေးရပါကြီးချစ်လို့လည်းလူရက်ပါဤဒေါသနဲ့မုံလို့လည်းလူရက်ပါဤဘယတနံဒေတီကြောက်လို့လည်းလူရပါဤမဟုတ်ရတဲ့နဲ့မသိနားမလဲလေးခုရှိတော့ဘယ်နှခုကြီးလဲမတ္တန္တတို့သိချာမှတ်မယ်ဒိဏပုပ္ပံကတ္တပုပ္ပံပီတုပိတံမဟေဟိရှေ့ကလေဥက္ကသံကအမေတော်ကချစ်တယ်ကြီးညိုတယ်အော်ဓမ္မမအေးတို့ဓောတန်းရင်တို့ကဥက္ကသံကချစ်လို့ကြီးညိုလို့หลุบูเดะดิจ้องเนี่ยมาหลุบูเดะโดโบซินปองแซกกะหลุเกบูลุดิจ้องเนี่ยมาลาหลุดาตะเฉ5กุชีตวาเอาเมนเนาะปอรานะกุละวนตันฮาเปตโตโอชิกะทานะสุดาตูรอกาวเนี่ยลงงานเบะตีตวายเยเซ่ฉะเดะมะลุ่ยเยอเปียวคันมาซูลุตะกุชีตวาดิกุโตกาวมะลุ่ยเยเลทานะโตบอกะวาซีวาอุษายอกปิ๊ดก้าวยาตุกริโกยอกเมลุရည်ရည်ပြီးလှူတယ်ခုနှစ်ခုရှိသွားပြီဘယ်နှခုရှိသွားပြီလဲအာဂရိတရား၄ပါမိဘတွေကရည်ရည်ပြီးလှူတာရှေ့ကသူတော်ကောင်းတွေလှူခဲ့လို့ဒါလှူလို့ရှိရင်နတ်ရွာတုပ်ကြီးရောက်မယ်ခုနှစ်ခုအဲ့ဒီဒါနဖွတ်ကြားဒါနလို့ခေါ်တယ်ဘာလဲထေရဝါဒကမလုံအောင်လှုပ်တော့လှုပ်တယ်ဘလို့ဒါနလဲစိတ်တာလင်္ကာရဘာလဲစေတံလင်္ကာရစေတပရိက္ခာရတံဒဏ္ဏဒိဋ္ဌိဤဒါနသည်သမထဝိပဿနာတို့ရဲ့အချံယံဖြစ်ပါစေသာ။ကောင်းမြင့်သွားပြီ။ဘာတယ်လဲ။ဒီဒါနသည်ဘာတယ်လဲ။သမထဝိပဿနာ။ဒါပဲ။သမထဝိပဿနာအချံအယံတန်းစာဆင်ဖို့အတွက်အဲ့ဒီဒါနမျိုးဘုရားချီးမွမ်းပါတယ်တဲ့။ခြိုက်တယ်လို့ပေါ့ဗျာ။ခြိုက်တယ်လို့ရပါတယ်။ဘာတယ်လဲ။ခြိုက်တယ်လို့ရတယ်။အော်ဆရာတော်ဥက္ကောသံလားကဟောသူကလေအစာရင်လေးသူကဆန်ဆိုလို့ရှိရင်သူကဆန်ဟောင်းလေးမှာသူ့ကိုချစ်ပါတယ်တနာပါတယ်နူးနူးအဲ့လောက်နဲ့ဒါနကဒါနတော့ဖြစ်တယ်မမြတ်ဘူးယခုလှူလိုက်တဲ့ဝါဆိုသင်္ကန်းယခုလှူလိုက်တဲ့အမေတောင်းတို့ဥမျက်ဆိုးတို့ရည်ရွယ်တဲ့ဒါနသည်ကျွန်တော်ကျမတို့ရဲ့တမထစိတ်တည်ကြည်မှုတမာရီပညာဝိပဿနာပညာရဲ့အထောက်အပံ့အချမ်းအယံတန်စာဖြစ်ပါစေသားဆိုပြီးလှူရမယ်အားလည်းဘိကဝေယံတော်မြတ်ဥစ္စသားတို့အထင်ကသမဏဂတိခိတိဘီဇံဝုဒ္ဒနာမဖလံဟောတိဒါကတည်းကလည်းဒီတရားလေးကိုဟောမယ်ဆိုပြီးတော့ဟောခိတတုတ်ပေါ့ဗျာဆိုတော့စဘာဆိုင်တာနဲ့ပတ်သက်လို့အဲ့ဒါဆိုတော့ခုနလေးနေခုနဥမော့ဒါကကြီးကလာသွားတယ်သူကခုဟောလိုက်တာနေမှားနေမှာဆိုလို့သူတို့ရဲ့စိုက်တဲကိုဆန်စဘာသူရိဒနာဆန်စဘာဥက္ကရာကြည့်လိုက်တဲ့သူက108တင်းလောက်ထွက်တယ်တေကကုဏ္ဏကမေးကြည့်တော့တကယ်စပါးလို့တဲ့လူနဲ့လာတော့မေးကြည့်တော့
မထွက်ပါဘူးဖေဟာဆိုတော့ခက်နေအမြေပြင်နဲ့ဝေခင်နဲ့တော်တော်ကွာတယ်အပေါ်ကလေအပေါ်အဲ့ဒါတို့နိုင်ငံပြဿနာအဲ့ဒါတကောင်စင်းဆရာတော်ဥက္ကဋ္ဌနာဥက္ကလာမှာလည်းတကောင်စင်းရှိတယ်။သင်္ကန်းညွန့်မှာလည်းဆရာတော်ဥက္ကဋ္ဌနာရှိတယ်။တောင်းကလောင်သင်္ကန်းတာကိတ္တမှာလည်းရှိတယ်ဒီတကောင်စင်းမမှန်နိုင်တော့ဘူး။ငါမှတ်မရရ။အဲ့ဒါဆိုတော့ငါဟောဖို့လည်းခက်သွားတယ်။မြန်မာနိုင်ငံထုတ်ထားတဲ့စည်ရင်တိုင်းပေါ့။ဆိုမြန်မာနိုင်ငံမှာစံစဘာ55ဧက55သန်းစိုက်တယ်။တစ်388 million tin ရတယ်။ဒါကစဘုဆုံးဖယ်ရီပေါ့။ဆကုနာပြစမတ်နွေစဘာကတော့213တန်းလောက်ရတယ်လို့ဆိုတယ်။အဲ့ဒီဟာတွေကိုငါရှာရှည်တတ်တယ်။အဲ့ဒီရရှိတဲ့ဟာတွေကိုငါမြမလူကြီးရေနဲ့စားလိုက်တော့ဟောတော်တော်ကွာတာပဲလို့ငါတို့ရရှိထားတဲ့မြန်မာနိုင်ငံထွက်ထားတဲ့အရာနဲ့သူတို့ပြတဲ့စင်စရာနဲ့ဒိုးစားတာတော့တယ်ဆိုသူကအစွန်းအတွက်လေးပဲရှိတယ်ပေါ့ပြောချင်တယ်ပေါ့မြမ9တန်းလောက်ပဲလိုအပ်တယ်လို့ဆိုပါတယ်ဆရာတော်တွက်လိုက်တာတော့4တန်း2တန်းနဲ့4တန်းလောက်တွေ့တယ်သူတို့က9တန်းလို့ပြောတယ်ဒါခါတော့ဥစ္စာမွေးငါတို့ဘိမ့်မှုတို့အဲ့ဒါဖြစ်လိုက်တကယ် exact တွေ့လိုက်တော့ 2. something million နှစ်သန်းဒါသူက900လောက်တွေ့တယ်နိုင်ငံတော်က900ဆရာတော်ကဖြစ်လိုက်တယ်ဩဒါဖြစ်နိုင်ကြီးရှိတယ်ဝင်းငါလုတ်တယ်ဘိမ့်မှုလုတ်တယ်အဲ့အထွေထွေအတွက်ကထားပါတော့ဆိုတော့ထားလိုက်တော့အဲ့ဒါတော့မှတော်ပူနေတာပဲတော်တော်ပဲဖူလုံနေပါကွာတဲ့ပြောဘလို့များဆန်နေစည်းကြီးရတာလေလို့တွေးတာကိုယ်ကိုတွေးတာပါတူလေးတွေးတာပါအဲ့ဒါနဲ့အဲ့ဒါကြီးမပြောရဲဘူးဆန်စပါးကိုဆန်စပါးသမားတွေမေးရတယ်ဆန်စပါးတွေကိုသူတို့ website တွေကိုဝင်လိုက်တယ်စားတာရှိသေးတော့စားတာနဲ့မေးလိုက်တော့ရှေ့ဆရာတော်ဘုရားတဲ့90နဲ့80ပြန်မြချင်းမြတ်စွာဘုရားကတော့တရားပြည့်ထွက်မယ်ဆိုတာကဘီဇတံပရာတရားပြည့်ထွက်မယ်တေကောက်တင်းတရားလောက်ထွက်မယ်ဆိုတာဘုရားခေါ်တာကတော့အောက်ပါအချက်လက်တွေနဲ့ပြည့်စုံပါမှာဒါတော့အပြည့်စုံဆုံးပေါ့တော် 100% စားတာမပြည့်စုံနိုင်နေလေဖြစ်နိုင်နေလို့ဘုရားကမှမဂ်ဂင်ရှင်းပါနဲ့လေနဲ့တင်စားပြလို့ဒီခိတ္တတုတ်လေးကိုသိပ္ပံပညာနဲ့အဲဆန်စပါးအကြောင်းနဲ့သူရိသနာပေါ့ကထားတော့ပါဆိုအမေရိကန်နိုင်ငံကတော့အမေရိကန် FDA ကထုတ်တာတော့180 gram ပေါ့လူတစ်ယောက်က180 gram နဲ့ပူမစားဘူးဆရာတော့နှုတ်စီကိုနှလုံးနဲ့တွက်လိုက်နှုတ်စီကိုနှလုံးနဲ့တွက်လိုက်တော့မှလူသန်း60ဆိုနှုတ်စီတနေ့ကအလုံး120ဘူးမှမစားဘူးနှုတ်စီနှလုံးနဲ့တွက်တယ်ဆိုတော့အမေရိကန်နိုင်ငံရဲ့တွက်နှုန်းကတော့10သားလောက်ပဲရှိတယ်ဆန်တန်လေးကြီးဆိုနှုတ်စီကိုတဝက်သားလောက်ပဲရှိတယ်180 gram အဲ့လောက်စားတယ်လို့သူဆိုပါတယ်180 gram ဆိုတော့ကီလိုဂရမ်ဂရန်တရာ1000မှ60ငါချက်သားဖြစ်ပါလေ60ငါချက်သားဖြစ်ပါလေတော့ဂရန်တရာဆိုတော့6ချက်သားပဲရှိသေးတယ်80နဲ့ဆိုတော့10သားဝန်းကျင်လောက်ဒါကတော့ average တွက်တာဒါကဘအတွက်နှုတ် FDA တွက်တာ180 gram တရက်ကိုစားပါလေဆရာတော့နှုတ်စုနှလုံးနဲ့တွက်လိုက်နှလုံးနဲ့တွက်တာတော့မှမြန်မာနိုင်ငံသေအောင်စားနောက်100စားမှာအလုံးစားနိုင်တယ်တို့ရှိတဲ့ဟာနဲ့လေကထားတော့ဆရာအဲ့တော့အဲ့လိုမျိုးရှိနေတော့ဒီနေ့သုတ်တန်လေးမှာအဲ့ဒါလေးကိုပြောရင်တော့ခုနကတော့လော့ကီကြောင်းကိုဖယ်လိုက်တော့ဖယ်လိုက်တော့ဘာလို့ကိန်းကနန်းတွေကတကယ်ကြတော့မညီမျှတဲ့အရာရာတွေကိုကျင့်သိကြစေဆွဲရသဖြင့်ကိန်းကနန်းတွေတွေ့လိုက်တဲ့ကိန်းကနန်းမမှန်ဆိုဆရာတော်ကကြာတင်ချာနဲ့ရှိတဲ့ကိန်းတော်တွေမှာတကယ်တမ်းတွေ့လိုက်တဲ့ခါကျတော့ဆိုကိုယ်ဒေါ်လာလာလို့တော့ဒေါ်လာဘယ်လောက်လဲဒေါ်လာ2093ကျပ်တယ်အပြင်မှာအဲ့တော့မရဘူးဆိုကိန်းကနန်းမြအဲ့လိုအများတန်းဖြစ်တယ်ဘာကြောင့်မှမသိဘူးဆရာတော်ကြောက်လို့ဆရာတော်ကိန်းကနောင်တိတ်လိုက်ချင်တယ်ဆရာတော်အချင်းဆိုတော့ဘာရန်တီနဲ့ဘယ်လောက်ဂျူဇနာ60ဝယ်လဲဂျူဇနာ60ကို6နဲ့မြန်မာ66 360တော့ဒီနေ့ဟိုနေအင်တာနက်ကြည့်လိုက်မယ် Google ကဘယ်နှမန်းရှိတယ်ငါအဲ့လိုသွားချင်တယ်ငါတင်ချကနန်းတွေကို executive ကြာဖြစ်ချင်တယ်ငါဗီဇာတခါမှငါအဆင်မပြေဘူးငါပဲမှားနေလားမသိဘူးတခါတော့မှားနေတော့ဆရာတော်အဲ့လိုကိန်းကနန်းတွေကိုတိတ်တိတ်ကြာချင်တယ်အချင်းရှိတယ်တော့တရားဟောတယ်လည်းတခြားပြက်ကလေးကြည့်တယ်သူ့ date ကိုကြည့်တယ်ငါအဲ့ဒီကျင်ငါကျင်အဲ့ဒီကျင်ရပါလာတော့အမြဲတမ်းကိန်းနေတော့အာဒုက္ခပဲကိန်းကနေနေစမပြေဘူးစမပြေဘူးနော်ကထားတော့ချက်သားတော့တဲ့လေအမြဲတခုတည်းအောက်ပါအချက်လက်တွေနဲ့ပြည့်စုံရင်ကြီးဝမယ်တိုးတက်မယ်ကိန်းပြည့်တေကတင်းတရာဣဒဘိကွေခေတံအုံနမနေနာပိစာဟောတိဟောဘာလဲလဲတိမထာဘိက္ခွေချက်သားတို့ဣဒာဤသာလောက၌ခိတံလေမြည်သည်လေမြည်ကောင်းမှစိုက်ပြိုးပါကောင်းမှုလို့တော့အုံနမနေနာပြီမြင်လဲမမြင်ဘူးနော်ဘာလဲလေမြည်ရတချို့နေရာတွေကမြင်အုံနတချို့နေရာတွေကနေနေနေမှာရေဝဲမြင်နေနေမှာမတင်တစ်ချက်မှတ်ခဲ့လက်ချိုးခဲ့အနေအမြင်မညီဘူးဘာလဲလက်ချိုးတာဘာလဲတစ်ချက်ချိုးတာနော်
ဘေကွေယံတော်မြတ်ဥစ္စေတာတို့ဤဒါဤလောက၌ခိတံလေမြည်သည်ဩနမနေနာပိစာဟောတိဩနမနေနာမိအနိုင်အမြင့်မညီသည်တဲ့ပါသာနသခရကိတခရကင်စကြောက်စရခဲတွေရှိတယ်ဘလို့စဘာဆိုင်မလဲကြောက်စရခဲတွေရှိတယ်နောက်ကြည့်သွားဥတရင်စအဲ့တော့အဲ့ဒါလေးပြောချင်တာ you သူတို့လည်းလွဲတယ်နော်ကဘာကလည်းအဲ USA အာဥစရာနော်ဒီဥစာကွာလို့နိုင်ငံသားမှပြန်သမျှလို့ဒီအကုန်လွဲတာ USA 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 level မဟုတ်ဘူးဥစရာဟာအဲ့ကြမှာဒီတရားဟုတ်ဘူးအော်ခိတ္တသုံးပါဥတရင်စ USA ကလားစကားကနောက်ဆုံးက A နောက်ဆုံးတရားလေးတွေပျောက်တယ်မစုကရတာရချောင်းနေသူကာကြီးကကာကြီးကာကြီးကရပါသုကရကျေးဇူးတင်တယ်ပြောစုကရ thank you စုကရကျေးဇူးတင်ပါတယ်အဲ့စုကရဆိုလို့ရှိရင် S U S U K A R A စုကရတို့ကလားအလိုမခေါ်တော့ဘူး S U K R အနောက်မှာတရမရှိတော့ဘူးဟောဆိုဓမ္မဆိုလို့ရှိရင်လေ D H M A A လေးပြုတ်သွားဓမ္မဒမ်ဒမ်ဒမ်လို့ပြုတ်သွားတယ်ဆိုကလားစကားမှာအဲ့တရလေးနောက်က and then vowels တွေသူကဖြတ်ပြီးပြောတယ်သုကရကျေးဇူးတင်ပါတယ်စုကရကျေးဇူးတင်ပါတယ် thank you ဆိုဒါကလားစကားဖြစ်အောင်ပဲဥစား U S A Rဥစရာလို့ဖြစ်ရမယ်ဆရာအဲ့လိုယူဆလိုက်ဟုတ်တယ်အဲကြောင့်ဒီတုတ်တံသွားရဥတရဖခင်အရင်ခေါ်ခဲ့တာအာမှန်တယ်ဗျာအဲ့တော့ဘာသာပြန်တဲ့သူတွေရေးတဲ့လူတွေ USA ယူမဟုတ်ဘူးဗျာဥစရာဆော့ဆော့ဒစ်ဆိုရီယန်အော်ဆိုရီယန် outside တွေရှိတယ်သူရဲ့ swine ခါဥတပရာဒိရှ်ပြည်နယ်ဗာရာဏသီမှာဗာရာဏသီကျောင်းကြည့်ရင်းနဲ့အာဥစဥစရာပဲဆော့ PA7 မှာခုနှစ်ကနေ8 9 10 11 12ဖြစ်လာရင်ဥစရာဖြစ်သွားတယ်စာပေါက်သွားတယ်ဆော့ဒက်ဖြစ်သွားဆိုရီယန်ဖြစ်သွားအဲ့အဲ့ရင်ခုနှစ်ကနေ6 5 4 3ဖြစ်သွားရင်ဒီကောင်က exit ဖြစ်သွားမယ်ချင်သွားမယ်ရေးရ level ပဲရေးချင်းချင်းပဲငိုင်းငိုင်းပဲမချင်းမငိုင်း pH 7ပဲသူက pH 7 level pH potassium hydrogen 7အဲ့ရင်8ရောက်သွားတယ်မိုးရေမိုးရေ8 8.5 ရှိတယ်တော့မိုးရေနည်းနည်းလေးငန်းချင်းတယ်တော့မိုးရေတွေတအားရတယ်လေသမားကလေသမားက pH 7ကိုမတွေ့တော့မွေးတအားရလိုက်တဲ့အခါမှာစဘာကလည်းဖြင့်သွားပြီရွှေဘူဆန်ကဘာဖြစ်လို့ရွှေဘူပေါ်ဆန်းကပတိယံနေယူသွားတာဘာဖြစ်လို့သူကပို့ပြီးဈေးကြည့်တာလဲသူကရေကိုအတက်အကျလုပ်လိုက်တယ်ရေကိုချိန်လိုက်တယ်အညာသားရွှေဘူမြမပြီးအောက်ပိုင်းကယူသွားတဲ့ပေါ်ဆန်းကိုရေသွင်းလိုက်တယ်ရေသွင်းတော့ level ချိန်လိုက်တော့အသွင်းနှုတ်ရှိသွားဒီကြတော့အောက်ပေါက်ပြီးကလေသမားမိုးတွေတအားရွာလဲဒီမဆိုင်တော့မိုးရေကတအားများသွားမိုးရေတအားများတဲ့အခါမှာခုနဆော့တဲ့ဆိုရီယံတွေများသွားအဲ့ဒါမြမအစိုးရကသင်ပေးရမယ်လုံးတယ်တမီးစီပြဖုံကြီးကပြောမယ်တော့မဟုတ်မိုးရေလျှော့မယ်မလျှော့ရင်အဲ့ဒီမိုးရေတဲကိုစားမြတ်တဲ့တော့အရှင်ထက်မယ်ဆော့ဓာမီဝါစာကိုနည်းနည်းချင်တဲ့ကောင်ထက်မယ် accidentally ဖြစ်ရတယ် accidentally ဖြစ်နေတဲ့နေရာဆိုရင် sorted လုပ်မယ် sorted sorted ဖြစ်ရင် accidentally လုပ်ဒါ level လေးချိန်လို့နိုင်ငံတော်အစိုးရလုပ်ပြီးဒီလောက်တော့သိတဲ့နေထင်ပါတယ်ဒါစဘာထွက်လို့မှန်သွားမယ်အဲ့ဒါဘူကောပြောမယ်လုံကမဟုတ်ဘူချုပ်တွေလုပ်မယ်လုံကအဲ့ဒါဘူကောကပြောနေအမှန်ဖုံကြီးနဲ့ဘာဆိုင်လို့လဲမေးတော့မိုးရေတားမြာမိုးရေ8 point များတယ်ရေကူးကန်ရှိတယ်တွတ်ကြည့်လိုက်ရေကူးကန်ကဆယ်တော့ဒီရေကူးတဲ့နေရာမှာဟိုတယ်ထဲမှာဆိုရင်မိုးရင်းကြရင်ဖုံးလိုက်ရတယ်အဲ့ဒီရေကူးတဲ့မှာဟိုမှာဥစာကလေးကိုပြီးလဲ pH 7အဲ့ဒီကောင်ကမိုးရေတွေများလာရင်စားရပါလေခလေးတွေရေကိုရင်းနေရေဆင်းဒီထဲမှာအပွန့်ပွန့်လေးဖြစ်လာစားရှိတယ်ဆယ်တော့ကန်ကစားကန်ကိစ္စမျိုးဆယ်တော့ကန်စားကန်ဒီကောင်ကကလိုရင်းကန်ကန်ရေကူးကန်နှစ်မျိုးရှိတယ်ကလိုရင်းထည့်တဲ့ကန်ရှိတယ်စားထည့်တဲ့ကန်ရှိတယ်ဆယ်တော့ကန်ပင်နေရေကန်ပြဿနာမရှိဘူးငါပင်နေရေနဲ့သွားတယ်ပင်လေရင်မှာလဲအဲ့ဒီစားကိုဩစတြေးလျကဝယ်ရတယ်ဗမာပြည်ကစားမဟုတ်ဘူးဒီစားကိုထည့်ပေးရတယ်အဲ့ဒါအောင်အဲ့ဒါဖြစ်လို့တော့အပြင်ဆရာတော်ရေတော့မကူတတ်ဘူးရေတဲ့ဝင်စိမ့်လိုက်တယ်အကျော်ရီအချင်းလေးစားလုတ်လိုက်တယ်ရေကူးရံနဲ့ဆင်းလိုက်တာနဲ့ prostate cancer 30% ယောက်ျားတွေမှာမဖြစ်တော့ကို့ရေချင်တကူလုတ်တာကို့ကြံမိုင်းတကူလုတ်တာခြေထောက်ကိုကို့အကူလေ့ကျင့်ဒါရေတော့မကူတတ်ဘူးဆိုတော့သူ့ကိုကြိလိုက်သွားကြိလိုက်အများရင်တိုင်ရအာစာရရေငါနည်းနည်းလေးရေလေးနဲ့စိမ့်ရင်ငါ့ကိုတိုင်ပေးတာเซอร์ออร์มาเลเวลอเมริกันไทม์ဘုံဆိုရေးတဲ့ခုံချတာမဟုတ်ဘူးဟိုအညာသားတွေတောသားတွေလို့ပင်လေတဲ့ခုံချတဲ့အထက်မှာတမင်စီမပါဘူးတူကသူเลเวลရှိတယ်တော့ချစ်เลเวลတိုင်းတယ်မိုးရေတွေတားများလာတယ်အဲ့ဒါကို SSD တက်ဝင်နေနေတက်လာဆော့တက်လာဒုံနေငန်းငန်းတက်တွေတက်လာအဲ့တော့မြတ်စွာဘုရားခိမီလာဤလာအဲ့ဒီလယ်မြေထဲမှာဥတရံစားပေါက်လာတယ်ဟောဗျာလာပြီရဲ့ဒီမှာ instant author ဥစရာဥတရလန့်စီဝင်သားစီဝင်သားရလူတွေဆိုတော့ပြောပြီးပြီမနေ့မှာအဲ့ဒီက
ဘူဘူလာကြသူဌာနမှုညွှန်ကြိုင်းတွေလာတယ်ခင်ဗျားတို့ရာလို့ဆရာတော်ကတော့လို့ concrete တွေမကြိုက်ဆရာတော် concrete မကြိုက်တယ်မှာပါတယ် concrete နဲ့မကြိုက်ဘူးမဖြစ်တယ်လို့ဘာလို့လဲအဲ့ဒီ concrete ပေါ်ရေတွေဆင်းသွားတယ် fresh water တွေမိုးရေတွေအဲ့ဒီကငမိုးရေချောင်းနဲ့ဆင်းသွားတယ်ဒီက salted water ဖြစ်သွားတယ်ကျတော့ရန်ကုန်မြို့နောက်ရေတူးလို့မရဖြစ်သွားလိမ့်မယ်ဒါလည်းလေအဲ့ဒီ fresh water တွေကျတော့ပင်ရေတွေကိုကြကြသွားတဲ့အခါဒီကရေငန်တွေဖြစ်လာရန်ကုန်မြို့ရေငန်တွေတိုးလာတော့ဟုတ်တယ်ဖေဟာတဲ့ခုနှစ်မြို့နယ်လောက်ရေတူးလို့မရတော့ဘူးစီပင်ကပြောတယ်ဒါကြောင့်လို့ဆရာတော်ကကျောင်းနိုင်ဘုံကြီးကျောင်းရှိမှရေရင်းတူးနေတယ်ဓမေစီရီကိုကျေးဇူးတင်ရမှာဘလို့ကျေးဇူးတင်ဟိုမှာတက်လာနောက်မှသွားကြည့်လိုက်ရေငန်ကြီးပေ300လောက်မှဆရာတော်ကြီးငမွေးချောင်းလေဗယ်နဲ့ရေတူးလိုက်တယ်ရေတူးထားတယ်အဲ့ဒီမြေထဲမှာမိုးရေတွေအကုန်ထည့်ထားတယ်ခိုးဘက်ကဆော့တဲ့ဝါတာကအဲ့ဒီ fresh water ကိုမတိုးအောင်ဒီထဲကိုရေငန်မတိုးအောင်လုပ်တာဆရာတော်ဓမေစီတပါးပဲရှိတယ်ဘုရားတက်ကြည့်လေနောက်မှာရေကန်ကြီးအဲ့ဒီရေကန်ကြီးမှာရေငန်မတိုးအောင်ရေယူနဲ့တားထားတယ်ငမွေးချောင်းနဲ့ရေငန်ကဒီကိုမတိုးတော့ fresh water ကိုမိုးရေတွေထည့်ထားတယ်ကျောင်းနဲ့တွားကြည့်လိုက်ကျောင်းနဲ့ကမိုးရေတွေအလကားမဖြစ်အောင်ပိုက်ကြီးဆင်တယ်တွားကြည့်လိုက်အဲ့ဒီပိုက်ကြီးနဲ့မိုးရေတွေအလကားမဖြစ်အောင်တွားကြည့်တော့ကိုယ်တိုင်တွားကြည့်လိုက်ဒီဓမာယုံကဆင်းတဲ့မိုးရေကိုပိုက်ဝဲတခါလေ join မိုးရေလည်းတော့ auto ရေကန်နဲ့တွားတယ်တွားကြည့်လိုက်အပူလောက်တာမဟုတ်ဘူးပူလောက်တာမဟုတ်ဘူးဒါအမျိုးသားရဲ့ national resources တွေကိုထိန်းတာဥကောတန်လာတယောက်ထဲနဲ့တော့မရပါဘူး။ငမိုးကြီးချောင်းတဲ့ကိုအဲ့ဒီမိုးကြီးတွေအလကားဖြစ်မှာဆိုလို့နောက်မှကန်ကြီးတူထားတယ်။အဲ့ဒီကန်ကြီးဒီ6ပေနဲ့တဲ့လျှား120ရှိတယ်။အနံ30ရှိတယ်။ကြည့်လိုက်ဂါလန်1.9တွားကြည့်လိုက်ဂါလန်3,900အစင်းနဲ့ရှိတယ်။တခါတွားထားရယ်။ဂါလန်3,900တိဒီကြောင်းမှာတစုံတရာဖြစ်မယ်ဆိုရင်ရေအစိုးရများမိုးရေမရအဲဟိုကຫນွေရောက်လို့ရှိရင်ရေမရရင်ကျောင်းထဲကသစ်ပင်တွေပေါ်တယ်အဲ့ဒီဂါလန်3,900ချိထားရင်ဒီမိုးရေချိထားရင်ຫນွေကြရင်ငါထဲကသစ်ပင်တွေရေလောင်းမယ်လို့အဲ့လိုလုပ်ထားလိုက်အဲ့ဒါဆရာတော်ဆက်နေတယ်အဲ့ဒါဓမေစီရီထို့ကြောင့်ဓမေစီရီလို့ခေါ်တယ်ဥတ္တရံမလာပြီဗျာအဲ့ဒီဗာရဏသီဝန်းကျင်မှာတဲ့ The problem of the salt affected swine ဘယ်လောက်လဲသိလားအဲ7 header မလို့စလုံးကသိလား7 million headers are to be found in the state of Uttar Pradesh. A kindly swine, Usara, Uttara, Sa, Eri, UP, Pinema, 7 million header, 1 header, 2.47 Ikashiva. Such a tan in Ila. မြန်မာနိုင်ငံရဲ့ဆန်စပါးစိုက်တဲ့ဒီစာလေးကိုပြောလိုက်မယ်နိုင်ငံတော်လူကြီးတွေကြားမှာဒီစာလေးကခုပြောတဲ့စာစရာတိတိလေးနော်ဒါတော့အိန္ဒိယနိုင်ငံဥတ္တပရဒေ့ရှ် UP ပြည်နယ်ဘုရားကရသွားနေကြတာသူကဒါလေးယူလာခဲ့လိုက်ဘုရားကရမှာလူကြီးအသန်120လောက်နေနေဘီယာပြည်နယ် UP ပြည်နယ်ပြည်နယ်တခုရှိကလားဒီဘာစားလဲဒါဆရာတော်အဲ့လိုအာဘုရားကရသွားပြီဖင်မှုတော့ထောင်ပြီးခရော့ထဲမှာမပါဘူးကားလေးပါစားလေဟိုတယ်တိုင်းတော့လေ့လာလိုက်တယ်ဟိုတယ်ထဲမှာကျတော့ပဲဟိုဝင်းရုပ်ကလည်းပဲဒါပေမဲ့မြန်မာနိုင်ငံကအိန္ဒိယနိုင်ငံတနိုင်ငံနဲ့ပဲရောင်းလို့လည်းချမ်းသာတယ်ဆန်ရောင်းလို့လည်းချမ်းသာတယ်နိုင်ငံတော်လူကြီးတွေကောင်းတဲ့ထဲတယ်လားဘုရားကရသွားအဲဓာတ်တော်ကြီးကွန်မြူတယ်အဲဘာလဲဘာလဲလီလီအဲညောင်ညောင်ရွက်ညောင်ရွက်အဲမြေကြီးဘုရားကမြေကြီးတွေညောင်လေးပြီးပြန်လာသူစဉ်းစားလိုက်တယ်မြေကြီးကောက်ကင်တာဆော့တဲ့ဝါတာဖြစ်အဲ့တော့ तू ဘယ်လောက်တယ်လဲ16သန်း60 million acre အဲ့ဒီမှာစားပေါက်တော့အသေးနံစိုက်လို့မရတော့ဘူးဆိုရင်မြန်မာနိုင်ငံက15သန်းရှိတယ်ဒီနေ့ဆန်စပါးစိုက်တယ်ဒီနေ့နဲ့တိုးချဲ့လိုက်ရင်ဗမာပြည်ကဆန်စပါးဒီအဲ့ဒီအိန္ဒိယကိုသွားရုံပဲကလားတိုင်းကပဲမရှိမနေနိုင်ဘူးသူတို့ကလည်းလေဟိုအမေရိကလာတယ်ဒီမြန်လည်းဘာမစ်ဘင်းဗမာပဲအဲ့ကလားကလည်းမရဘူးဗမာပဲပဲကြိုက်တယ်အဲ့ကလားအဲ့ဒီအိန္ဒိယကလာလေဗမာပဲဗမစ်ဘင်းဘာဘာဒါဒါဗမစ်ဒါဘဲပဲကြိုက်လေအာဒါမိုးလင်းလိုက်တာနဲ့ကလာပဲစားတာတလခုတည်းပဲဂျူရူတွေထိုင်းစမ်းပါကောင်းကင်မှာကွန်ထရိုးတွေနေလိုက်စမ်းပါအဲ့ဒါအရင်စဉ်းစားလိုက်စမ်းပါအိန္ဒိယနိုင်ငံပွဲသွင်းအောင်လေမင်းတို့ချမ်းသာတယ်သူရှော့ပြောနေမင်းတို့ကငါကဘာပတ်ခဲ့ပြီသူလိုတဲ့အရာအဲ့ဒါလေးကိုမှတ်လိုက်တာနဲ့15သန်းကစိုက်လို့မရတော့ဆိုတဲ့ဟာသူကောင်းတော့မကောင်းဘူးသူများအားနဲ့ချက်ဖြစ်သွားပြီလေသူများအားနဲ့ချက်ဖြစ်သွားပြီအမေရိကန်နဲ့မစ်ဒယ်လီးစ်နဲ့နည်းနည်းလေးပြတ်တိုင်းနဲ့တက်သွားလိုက်တယ်အစာဆုံးမှာလဲဆော်ဒီအာရေဗျဘုရင်နဲ့အမေရိကန်သမ္မတကိစ္စလေးဖြစ်သွားတယ်တိကျွယ်စောင့်ကြည့်
သူတို့ပြောတဲ့အမှုရအဲ့လူကြီးတွေစကားပြောပြီဆိုရင်အမှုရအောင်ကြည့်တယ် sorry ဘင်းကအမေရိကန်ပေါ်မှာသူတို့ဖြစ်သွားတယ်မျက်နှာလေးမဲ့လိုက်တယ်တည်တည်လေးနှခမ်းလေးတွန့်သွားတယ်တရုတ်ဝင်ကြီးကတရုတ်နိုင်ငံကြီးဝင်ချက်ချင်းသွားလိုက်တယ်ကျွန်တော်တို့ sorry အတွက်တရုတ်ပြည်ကတရားရံတော့အပြည့်ရှိတယ်သူများအဆင်မပြေတာလေအဆင်မပြေတဲ့ point ကိုကြည့်နေတာဩစတြေးလျကိုသွားလိုက်တယ်ဘတ်ငါကိုယ်တိုင်ရှိတယ် job ဘတ်ငါကိုယ်တိုင်ရှိတယ် job ရှိတာအဆင်မပြေဘူးဖြစ်သွားတယ်နောင်တက်လာတယ်ဘုန်းကြီးယုံတယ်ချက်ချင်းပဲ job ဘတ်လည်းပြန်လဲပြန်အောင်တရုတ်တိုက်စစ်သမောတွေဩစတြေးလျစစ်တနေစိတ်ကောင်းအောင်ငါဓာတ်ပုံရိုက်ထားတယ်အိုးသူများနိုင်ငံတွေမြင်တတ်လိုက်တာချက်ချင်းပဲဩစတြေးလျကအမေရိကန်လူတက်တလုံးဖြစ်ခဲ့တာဖြတ်ဆိုတရုတ်ကရောက်ချာတက်လေးနေသမောကြီးတွေကရက်ပေးထားတယ်သမောကြီးတိုက်လေးကြီးသူတို့လုပ်ဖို့လုံနေဘူးပြောတာဒါလေးကိုကြည့်လိုက်ဒီဟာလေးကိုမြန်မာဖတ်လိုက်တာနဲ့အော် problem တက်နေတယ် ancient of usa usra land india နိုင်ငံ uttar pradesh ပြည်နယ်မှာစားပေါက်တဲ့မြေတွေတားတိုးနေတယ် 7 million hectares 60 million acre 16 တန်းစိုက်မရဘူးဒါပြင်မြန်မာနိုင်ငံကဒါလေးကိုကြည့်လိုက်မြန်မာနိုင်ငံပယ်နှံစဘာသမားတွေကဒီလိုသတင်းလေးကိုကြည့်ပြီးတိတိလေးစာရွက်တွေထဲစာရွက်တွေကနိုင်ငံကိုတိဆောက်လို့ရတယ်ကြည့်လိုက်ပါစာရွက်တွေထဲဆရာတို့မိတ်တူလေးထုတ်ထားတယ်။အော်ငါနိုင်ငံကိုချစ်တာကိုနိုင်ငံကိုချစ်တာတွေ့လား။ဒီဟာလေးကြည့်လိုက်တယ်။ဘာလို့လဲဆိုတာသိလိုက်ရင်လေးနဲ့အဲ့ဒီထဲကိုသွားလို့ရတယ်။ဒါစီးပွားရေးသဘောပဲ။တော့ဝိပိုင်ကိုသွား။စမစစ်တိုက်ပြီဆိုလို့ရှိရင်ဘယ်နေရာကအားနေလဲ။အားနေတဲ့အချိန်တိုက်ရတယ်။နေကင်းဘယ်တိုက်မလဲ။ဒေါင်းအတက်ဒေါင်းတက်အာယုံတိုက်ပွဲတွေများတယ်။အာယုံစက်သားတယ်။အဲဆောင်းနေ။ तू ကကင်းဆောင်နေစက်သားသေးတယ်။အငါကူကင်းဆောင်တညာလုံးအရက်လေးတောက်ထားမယ်တခုစားထားမယ်ဒါပေမဲ့ဒီကောင်တညာလုံးစောင့်နေရနေအယောင်လေးကထွက်လာခန္ဓာကိုယ်က metabolism ရှိတယ်ခန္ဓာကိုယ်မှာခန္ဓာကိုယ်ကသိတယ်ငါမဲ့ရသေးဘူးဒီကောင်ငါဘိုးကြီးကုကောသန်လားမဲ့ရသေးဘူးသူသိတယ်သူခန္ဓာကိုယ်ကသိတယ်အာယုံဦးလေးကနေအောင်ကြီးညာတဲ့ခါမှာဒါကြောင့်မလို့ကားတွေတိုက်တယ်အများဆုံးအချိန်ဒီအဲ့ဒီအချိန်ပဲမိုးလင်းတော့မယ်ညတညာလုံးနေတယ်အဲ့ဒီစသားအဲတညာလုံးနေတယ်ဒါအာယုံဦးလေးရောက်တဲ့ခါကျတော့တားတယ်ဘာသူကသူ့ခန္ဓာကပြောလာဟေ့ဟောဟေ့ကောသန်လားဘူကြီးကောသန်လားမင်းမအေ့ရသေးဘူးအဲ့တော့ရောင်ကြီးတော်လေးအရောင်ကြီးလေးတန်းတဲ့ခါကျတော့အရုံတော့တရအယုံတဲ့ခါမှာအရောင်လေးကပြောင်းသွားတာအစ်စသားမြင်တယ်ဟောညအမှောင်လေးနဲ့အရောင်လေးဟောငါမအေ့ရသေးပါဘူးဇတ်ဆိုအငိုက်ခွတ်ဆိုသေးတာပဲဒါတော့အရုံတိုက်ပွဲတအားနဲ့ချက်ကိုသွားတယ်ဘလုံးကန်နဲ့ဒီတိုင်းပဲကိုကျော်စင်သိလိုက်ကြည့်လိုက်အာကျော်စင်ကြီးကိုကျော်စင်ကြီးကဒီကောသူကဘယ်မရဘူးညာပဲတန်တယ်ဘယ်ဘက်ကနေဖောက်မယ်ဒါ point we point ကြည့်တာခုစီဝါရေးအနေနဲ့အိန္ဒိယနိုင်ငံကြီးခုခိတ္တတုတ်ကိုဟောရင်းနဲ့ဒါလေးကိုလက်ဆောင်ပေးလိုက်တယ်ယူပီးပြည်နယ်မှာ the problem of a kind swine စားတဲ့ဒီပေါ်တဲ့စားတဲ့ဒီဖြစ်တဲ့လေစိုက်လို့မရတဲ့မြေဧကတွေက16တန်းဧက16တန်းလောက်တူးနေပါပြီအဲ့ဒါကိုကိုရောကသိလိုက်ရင်အမေဒီတူးချက်မေအဲ့ဒီကောင်လေးရှင်ကိုပဲနန်းဒီစပါးဒီပို့လွလွလေးပဲမြန်မာတွေက control center တို့တိုက်လေကြီးတွေထုတ်မယ်တို့ကောအကြီးကြီးစာစင်တာတို့ပမာကနှစ်ခုရှိပါတယ် what difference between micro and macro system economic system မှာ micro economic system ရှိတယ် macro ရှိတယ်အသေးနဲ့အကြီးရှိတယ်အသေးကိုစဉ်းစားမလားအကြီးကိုစဉ်းစားစဉ်းစားဖရဲအတွက်လာဘာစပြောလဲလေမြေအနေမြေရုံစဆင်းလိုက်တယ်ချစ်သားတို့အဲ့ဒီမြေကအနေအမြင့်မကြီးဘူးတဲ့။ 60 ကျဲရှိတယ်နဲ့စားပေါက်တယ်တဲ့။ဟောမြတ်စွာဘုရားရဲ့ဥစရာပါဠိလိုဥစရာပါဠိလိုဆတ်ဆိုရီယံဖြစ်တယ်။ swine နဲ့ sat swine ဖြစ်တယ်။သုံးလေးနာဂံဘီရသိတံတဲ့။ထွန်ရေးမနဲ့ဘူးတဲ့။ထွန်ရောင်ထွန်လေးရပါးပါးလေးထွန်လိုက်တာပြန်စပါးလဲသွားမယ်။ဥကျော်စင်ဘယ်နှခုရှိသားလဲ။အနေအမြင့်မကြီးဘူး။ရှောက်ရတဲ့ခဲစားပေါက်တယ်ထွန်ရင်မနဲ့ဘူးထွန်ရင်ပါပါလေးငပြင်းလေးထဲထိုးတဲ့ခါမှာထွန်ရင်ကနဲ့လားပါလားနဲ့ရတယ်ထွန်ရောက်နေငပြင်းနေထွန်ရင်ပါပါလေးထွန်လိုက်ထွန်ရင်မနဲ့နာကံပေတတ်တိတနာအာယသံပန္နံလေဟာဟောဗျာဘယ်ဥရှိသွားလဲနာအာယသံပန္နံလေရေဝင်ပေါက်မရှိဘူးရေဝင်ပေါက်ရေမဝင်ရေဝင်ပေါက်မရှိဘူးလေချက်တီးကောင်ကြီးဖြစ်လက်ချက်တီးဖြစ်သွားတယ်လေချက်တီးတဲ့ရေကတ်စီးတယ်ဟောလေကတ်တီးမြေကတ်တီးရေကတ်စီးလူဆက်ဖြီးတယ်ဘရမအသုံးမရအလကားနေရီးနေတာလေလူဆက်ဖြီးတယ်လေမြေကတ်တီးတယ်ရေကတ်စီးအသုံးမကြောက်ကတ်တီးကုန်းမြေဖြစ်နေတယ်ရေမမရှိဘူးရေထွက်ပေါက်လေဟောဗျာ
နာအပါယသဗ္ဗနံရေတွေပြည့်လာရင်ထွက်ပေါက်လို့ပြရမယ်လေစဘာတွေကရေပြည့်သွားဘုရားသခင်ရေပြည့်သွားရင်ဆွတ်တဖြစ်မယ်မိုးရေတွေများသွားရင်ရေထုတ်ပြီးရေနှုတ်မြောင်းရှိရမယ်မြတ်စွာဘုရားဟောခဲ့ပါဟောဟောခဲ့ပါဟောအနေမြင့်မကြီး60တကယ်ပေါက်စားပေါက်ထွန်ရေးထွန်ရေးကတိမ်ရေဝင်ပေါက်မရှိရေထွက်ပေါက်မရှိဘယ်နှခုစီပါ6ခုနောက်တစ်ခါရေမြောင်းရေမြောင်းလေးတွေတွေ့ထားတယ်မာတိကသဗ္ဗနံရည်မြောင်းနဲ့လည်းမပြည့်စုံဘူးတဲ့ဘယ်နှခုလဲခုနှစ်ခုကန့်သင်းမရှိဘူးစိုက်ချင်သလိုစိုက်တယ်ရည်တွေထွက်သွားမှာပေါင်သင်းပါတယ်လည်းပေါင်လေးဘယ်နှခုအဲ့ဒီရှစ်ခုနဲ့ရှိတယ်လဲစိုက်ရင်တဲ့အဲ့ဒီမျိုးစေ့တွေမျိုးစေ့ရဲ့စေတနာလေးသမီးတန်တာသမီးတို့လှူမဲ့အမေအတွက်လှူတဲ့စေတနာလေးအဲ့ဒီစေတနာဒါနဆိုတဲ့မျိုးစေ့လေးဘီဇံကံမှဟာဘီဇံမျိုးစေ့တို့လားတနာတဏီဟောရည်တွေထက်ဘီဇံမျိုးစေ့ကမ္မံပိဇံဝိညာဉ်ဟာဒါလေးဒီအဲ့ဒီစေတနာကံလေးအဲ့ဒီစေတနာကံလေးအဲ့ဒီဘိဇသည်တဲ့မျိုးစေ့သည်မပန်ပါဘူးတဲ့ရတဲ့စဘာမကောင်းပါဘူးတဲ့ချက်သားတို့အနေမြင်လဲညီးမယ်ပြောကြံပြီးရင်ကြောက်စရစ်ခဲလဲกินပါမယ်စားလဲမပေါက်ပါထွန်ချောင်းလဲနဲ့မယ်ရေဝင်ပေါက်ရေထွက်ပေါက်နဲ့လဲပြည့်စုံမယ်ရေမြောင်းလေးရလဲရှိမယ်လေကံသင်ရလည်းရှိမယ်ဆိုရင်တော့အဲ့ဒီစဘာပြည့်စုံမယ်တဲ့ဒါလို့လားဘယ်နှခုလဲ6ခုအဲ့ဒီ6ခုကဘာလဲအနိုင်အမြင့်မညီတာမိစ္ဆာဒိဋ္ဌိဘာတဲ့ဒီလဲအယူမှားတာအယူမှားရင်ဘဝကမညီမညာဖြစ်ပါလိမ့်မယ်ကြောက်စရစ်ခဲပေါက်တယ်မိစ္ဆာသင်္ကပ္ပဇလုံးစခုဖြစ်သွားတယ်အတွေးမလိုက်တာလေအာယုန်ထဲကိုကြောက်ခဲလေးဝင်လာတယ်လို့ပဲလမ်းသွားလိုက်တယ်လေဖက်နဲ့ထဲမှာမင်းတို့စက်သားပိုသိဖက်နဲ့ထဲမှာငါတို့ကကျတော့ဘလုံးကန်တဲ့လူပေါ့ဘလုံးကန်တဲ့အထဲမြားဂဲလုံးကြီးဘလုံးမကန်တော့မရအောင်နော်ဘာလဲလဲအဲ့ဖက်နဲ့ကိုထုတ်ရဖက်နဲ့ချိုးလို့ရှိရင်လည်းအဝါပြခံအောင်လို့လေဘလုံးကန်ပြေးတယ်လွှားတယ်လို့သိတယ်အာကစားသမားပိုသိတယ်အဲ့ဖက်နဲ့ထဲကိုဂဲလုံးလေးကိုလည်းဘာမှလုပ်လို့မရတော့အကြီးပဲအဲ့ဒါအဲ့ဒါသနတ်နဲ့ပြစ်ခံရတယ်ဆိုတယ်ဘလုံးမလုပ်လို့မရအောင်ဟာလေခိုးလို့ခုလူဖြစ်သွားအတွေးခေါ်ရမှားတာကြောက်ခဲရှိတာပဲရမလားအယူမှားတာအနေအမြင့်မညီတာအယူမှန်ရင်အနေအမြင့်ညီတယ်အတွေးခေါ်ရမှန်ရင်ကြောက်ခဲမရှိတော့ဘူးအဲ့လေမှာဒါနာထဲမှာကြောက်ခဲလေးဆွန်းဆန်းစင်းနေမှာကြွက်ချီးမရောတော့ဘူးဟုတ်တယ်မင်းတို့ကမင်းညီကူကမဲ့မွေးငါးလေးကကောင်းတယ်လေအဲ့ထဲကိုရေနံစီတစ်စက်ကြားလိုက်တယ်ကောင်းသေးလားခမင်းလေးကဝါတာခေါင်းကကြောက်ခဲလေးကြားလိုက်တယ်ကောင်းတော့အတွေးမာသည်အတွေးမန္တာသည်ကြောက်ခဲကင်းတယ်ရပြီနောက်တစ်ခုဆက်သွားဆက်သွားလိုက်လေစားပေါက်တာဘာတဲ့လဲမိစ္ဆာအာဇီဝဘာတဲ့လဲဟာအသက်မွေးမာတာအဲ့ဒါစားပေါက်တာပဲအခုစားပေါက်လို့စားပေါက်တော့လေဆိုင်လို့မရတော့ဘူးလေမတရားသဖြင့်ရထားတဲ့အရာတွေတဘောပါပဲကွာမင်းတို့လေထားပါပဲဘာမှထုတ်ထူးတယ်ထင်းနေလားထူတယ်တင်ဆရာတော်ခုနေရလာချောင်းမဒီနေရနေပြည်တော်လေးလာလို့ပါငါပြောလိုက်တယ်နေပြည်တော်ကနေပြီးတော့တော်တော်ပေးနိုင်တဲ့အင်အားရှိတဲ့ပုံစံတွေနဲ့အတူတူကြီးပြင်းခဲ့တယ်ပေါ့ဒါအလိုချင်ပြောပါမလိုချင်ဘူးလို့ပြောတယ်စာလေးပဲရေးပြီးလဲလက်မှတ်လေးပဲထိုးပဲလက်မှတ်လေးကိုမထိုးဘူးလို့ပြောတယ်ပြီးရောလက်မှတ်လေးကိုမထိုးဘူးလက်မှတ်လေးမထိုးဘူးဆရာတော်ပြောချင်တဲ့တော့ကိုကျော်စင်တဲ့ငါနဲ့ကဒီတုန်းကရင်းနေခဲ့တယ်အဲ့ဒီဖြစ်စဉ်တွေကအမှန်လို့ဖြစ်စဉ်တခုငါသိကျင်တာအဲ့ဒီလူအရာရှိကြီးဖြစ်သွားတာငါသိကျင်တာမဟုတ်ဘူးငါအဲ့တော့ငါနည်းနည်းအချောတင်းတာပေါ့ငါနည်းနည်းရှာရှည်တတ်တယ်မိတိလာတရားဝဲတော့ငါအလွန်နမဝမ်းဖြစ်နေတဲ့ချိန်နမစမ်းဖြစ်နေတဲ့ချိန်စစ်သားတွေတော့ကြည်ရှာရှည်တဲ့ဆရာတော်ကစစ်သား6လောက်ရှိတယ်တနာစစ်သားတွေကိုတနာရတဲ့ညီကြီးတို့ဟောဒီဘာလုပ်နေကြလဲထမင်းစားနေတာပဲပြုံးနဲ့ထမင်းနဲ့နေစားနေဒါတကယ်အမှန်တရားလေမင်းတို့ပဲပြုံးပါလေကွာလို့တစည်းမှတော့မတွေ့ပါလားစစ်သား600ပဲပြုံး10000လောက်နဲ့ဘယ်ရမလဲသူကပြောလိုက်တာသူတို့အဲ့လူတွေပြောတာဟာမင်းတို့ကပဲပြုတ်တယ်မတွေ့ပါလားကွာလို့ဒီလိုစစ်သားပဲဗျာတဲ့ဘယ်လိုဖြစ်ရပါလဲတဲ့မိဒီလာခံထဲမှာထိုင်စားတယ်ခဏနေလို့ကိုင်းဆောင်သွားစမ်းပြောမမနီတဲ့မိဒီလာသူကိုချင်းတဲ့အိမ်ကသူညမအပြူကြီးကတိတ်တိတ်ဈေးအောင်တိတ်ကောင်းတာအစားတော်လည်းကောင်းတယ်မနေ့စောကြီးဖွင့်မလို့မမနီညမကိုခေါ်ခဲ့ကားနဲ့တက်ခဲ့စမ်းအဲ့ပစ္စည်းတွေကုန်လို့ဓမေစရီဓမေစရီတကယ်လောက်ခဲ့တာအဲ့ဒါနဲ့ဥပ္ပဒါလာအဲ့ဒီကားတွေကိုတိုက်ခဲ့တာအဲ့ဒီမှာအတုတ်တွေရောမွင်းကားတွေအကုန်လုံးအရေးပေါ်တွေကိုကျွေးတာရဲဘော်တွေကျွေးလိုက်တော့
တက်နေပြည်သူကမကြည့်ဘူးအမှန်တရားအစ်စ်တွေမင်းတို့ပတ်တန်းတင်ထားလိုက်ဘယ်သူမှမကူညီဘူးအဲ့ဆက်သားတွေနော်ဘယ်သူမှမကူညီဘူးအဲ့ဒါနဲ့ငါအဲ့ဒီဆက်သားအဲ့ဒီကောင်အဲ့ဒီကောင်လေးကိုတက်မှ99ကောင်တွေငါကြွေးမွေးကျွန်ငါပတ်စံနေနေပဲလက်ဖေးဆိုင်လေးလှုပ်ပြီးခုနမင်းတို့ကန်ကန်ကြီးဆယ်တာပဲကွာဆိုလက်ဖေးဆိုင်ကဖွင့်ငါပတ်စံဘယ်ဆက်သားဖြစ်ဖြစ်ဒါရှင်းလို့ရှိရင်ငါပတ်စံငါဘီလေးထည့်လိုက်ကိုင်ရံထည့်လိုက်ဆိုရင်ငါအဲ့လိုလုပ်ဘုရားမအဲ့ဒီ90ကိုတက်မှမဟုတ်ပါဘူး။ရောက်ချလာ။အခုမှတက်မှမဟုတ်ဖြစ်တယ်။ဒီတော့အဲ့ဒီကုံရစိတ်ကြီးပြန်လှူပြရတယ်လို့ဓာတ်ပုံလေးရှိတယ်။အခုသူကနေပြီးတော့ကောင်းစီအခုဒါဖြစ်နေတယ်။ဓာတ်ပုံလေးရှိတယ်။တွဲရိုက်ထားတယ်။ဆရာတော်ပတ်စံပြန်ကတ်တော့မလို့ရမှာဘူးကွာဆို။အဲ့လိုကတ်လိုက်တော့ဟာဥကောသနာကိုတိုင်ကကိုနင်းဓမေစီကိုဘုကောကနေပြီးတော့စက်သားတို့ကျွေးနေတာလှူနေတာဆိုတော့မေတီလာမျိုးနေရတူတွေအကုန်လုံးဓာတ်ပုံမှတ်တမ်းကိုပြောကြတာ။ကောင်းတဲ့မှတ်တမ်းကိုပြောကြတာ။အဲ့ဒါဆိုရင်သူ့ရှိကိုမြေလျှောက်လိုက်ပါလား။ No မင်းတို့မှားတယ်။ဘူချိုကြီးတယောက်နဲ့တည်းစီမြေကြီးလျှောက်ပါလား။ငါလာလာပြောငါတော့ချစ်ကန်ကန်ဖြစ်သွား။ငါပြောကြတာကအဲ့ဒီတုန်းကခန္ဓာရှိတဲ့ပုံကိုတယောက်ခုမှတက်မှန်မှုဖြစ်တာ။ဆက်တော့မှတ်တမ်းလေးကိုပြလိုက်တယ်။အဲ့ဒါနဲ့ပဲပြည်သူတွေအကုန်လုံးနဲ့မေတီလာကန်ကြီးဝိုင်းဆက်တော့မေတီလာကန်ကြီးပြီးသွားတယ်။ဆရာတော်ဥပဒနာကြောင့်စက်သားတွေနဲ့တက်တဲ့ပြည်သူနဲ့ချစ်ခင်သွားတယ်စလန်လေးတပုတ်ရှိခဲ့တဲ့ကြောင်းတင်ပြကြတယ်။ကျန်တာဘာမှမရှိဘူး။အဲ့ဒါလည်းပြီးလဲပြီးတော့မှခိုးဘက်ကဟိုတယ်ကဟန်နီဟိုတယ်ခုနိမှတ်မိသေးတယ်။ဒါလို့ရှင်မင်းကတကိုးတွေရှိနေရင်တဲ့အဲ့ဒီကန်ကြီးရေပြအောင်လုပ်ပေးပါလား။စော်ကားလား။ရေပြအောင်လုပ်ပေးရင်တဲ့ဒီဟိုတယ်မှာဒီတော့ပတ်စံထည့်မယ်။ဆယ်တော့ပတ်စံထည့်ခိုင်းတော့ဗျာ။သွားထည့်လိုက်ပါ။စစ်သားတွေမထည့်ရင်။ရတယ်ကိစ္စမရှိဘူး။ဒါနဲ့ဆယ်တော့3ရက်စာအောင်ပြောလိုက်တယ်။အဲ့ဒီတော့ကပါလာတဲ့ကိုရင်လေးကတီရိနာလို့ခင်ဗျာကိုကြီးမသိတယ်နော်တီရိနာကလာချစ်တီချစ်တီအဲ့ဒီကိုရင်လေးတော့အခုအသက်30ကျော်သွားပြီ32နှစ်လောက်ရှိသွားပြီချစ်တီးသိတယ်နော်ချစ်တီးအလှူကိုသွားတာအဲ့ဒီကိုရင်လေးအလှူခဏလေးစောင့်လာတယ်ဆရာတော်လည်းပြောတယ်3ရက်လောက်ငွေရမင်းပေးကြွတာ3ရက်ရောက်တဲ့အခါမှာအဲ့ဒီမိထီလာကန်ကြီးရေပြည့်အောင်ယူရတတ်ပုံရှိပါတယ်ဟရကတင်ဦးလွင်နဲ့မထက်ပြောလိုက်အဲ့ဒီပုံကိုနဲ့အဲ့ဒီတင်ဦးတေတုံးဦးလွင်နဲ့ဆရာတော်နဲ့ဘုန်းကြီးလှုပ်နေတယ်ရေကန်ပေါ်နေတာဒီဘက်မှာရေတွေပြည့်နေတဲ့ပုံနှစ်ပုံချက်ချင်းရေတွေပြည့်တယ်မိထီလာကန်ရေပြည့်အောင်လုပ်ပေးခဲ့တယ်ကွာဘိုကောကွာမပြောကြရင်တကယ်မှတ်တမ်းရှိတပ်ပုံမှတ်တမ်းရှိအဲ့ဒါလေးကိုပြောကျင်တာငါလာတဲ့တကမရှင်မရကသိဆိုငါနည်းနည်းလေးငယ်တယ်လေလူအရွယ်ကကွာနေအဲ့ဒီဘူဂျိုကိုငါသိခဲ့တယ်အော်မင်းတို့ဖြစ်နေတယ်လူရှင်မရအေးငါနဲ့တွေ့ခဲ့ဘူးတယ်ဆိုရင်ဥပဒနာလူကလိုက်တည်နေလို့အဲ့လိုအမြင်နဲ့ကြိတ်မှာဆိုလို့ရောက်အောင်တပ်ပုံပုံပြရရောက်အောင်အဲ့တပ်ပုံကိုနိုင်ကိုဆက်ကိုဘက်ကြီးနဲ့ဆရာတော်နဝကမလူရောက်အောင်တပ်ပုံမပြရအဲ့တော့ဆရာဘယ်ရတဲ့ကြောင်းလေးလျှောက်ပါလာတယ်တို့တပ်ပုံပြလိုက်လို့ကြောင်းလိုချင်တဲ့ထင်မှားသွားလိမ့်မယ်။တခွန်းပြောလိုက်လို့ဒမေစရီလေးလို့ခုနကမှစာကြည့်တဲ့ပြန်စာကြည့်တဲ့အဲ့ဒီစာကြည့်တဲ့ကိုဒီ6လမှာဒီတနေ့မှာနှစ်ချိန်ပဲရောက်သေးတယ်စောက်တက်ရှာကိုပိုင်တဲ့ကြောင်းဝင်းနဲ့ကစာကြည့်ရပေါ်တော့မှနှစ်ချိန်ပဲရောက်တယ်နေပြီးတော့လာဖို့လုံးဝမရှိဘူးတခါတည်းပြောလိုက်ဘာလဲရကိုပိုင်တဲ့ကြောင်းဝင်းနဲ့ကစာကြည့်တဲ့ပေါ်သုတ္တသံတော်တော့နှစ်ချိန်ပဲရောက်တယ်အဲ့တော့သူကကြောင်းနဲ့ကိုနေရောက်ဘာလဲဖလီကားနဲ့ဖြတ်လိုက်တယ်ဆိုတော့တက်မတက်နေနဲ့ကြောင်းတဲ့ကိုစာအုပ်တွေကိုကြောင်းတဲ့ကိုစာအုပ်တွေယူတော့ဟိုမသွားတော့ဘူးကွာစာရေးဖို့အတွက်စာကြည့်တဲ့ကိုကိုထဲရွှေ့သူဖြစ်သွားတော့ဒီစာကြည့်တဲ့ကိုမျက်နှိုးလုံးလို့တံတားနဲ့ဆက်ထားတယ်နှစ်ချိန်ဒီနှစ်1384ခုနှစ်တုန်းကနှစ်ချိန်ပဲရောက်နေပြီးတော့မဟုတ်တော့ဒမေသီကြောင်းဝင်းနဲ့ကမင်းတို့အိမ်သုံးတက်ဆောက်ထားတယ်အပေါ်တဲ့မရောက်ပါဘူးမရောက်ပါဘူးမလုံးကြပါနဲ့မိစ္ဆာစီဝမန္တလေးကညီမတွေရှိသွားတယ်တရားတော့ချီယူတယ်ညီမတွေအပြူကြီးတွေအပေါ်ဆုံးတက်လေးမပူလုံးလုံးဆိုပြီးတော့တရားအပေါ်ဆုံးတက်လေးတွက်လမ်းတက်လျှောက်ပြီးတော့သူတို့အိမ်လေးတက်ကအပေါ်မှာညီမတို့တခါမှအပေါ်မရောက်ဘူးတဲ့ငါကရောက်သွားတယ်ကိုလုံးနဲ့ကိုလေးဈေးရောက်ပြန်လာနာမရောမရောဖုန်းတော်ကြီးတွေဂျာမနီမှာတစ်ကြောင်းအမေရိကန်မှာတစ်ကြောင်းရန်ကုန်မှာတစ်ကြောင်းအီမန်သံအခုကြော်ရွာဆိုတော့မယ်ဥက္ကောသံလာဝါဆိုတော့မယ်အီမန်သမိန်ဝိဟာရီအီမန်ဒီမန်သံဝတ်သံဥပိမိဘယ်နှကြောင်းဆိုလဲဟုတ်တယ်လို့တော့သိသားတယ်။ကြောင်းမှတစ်ကြောင်းရှိတယ်ဥက္ကောသနာမှာ၃ကြောင်း။မင်းမြို့မှာတစ်ကြောင်း၊ရန်ကုန်မှာတစ်ကြောင်း၊မန္တလေးမှာတစ်ကြောင်း၊ဂျာမနီမှာတစ်ကြောင်း။ဝါဆိုတော့ဟုတ်တယ်လို့တော့သိသားတယ်။ဖခင်နောက်ဆုံးအမှန်တရားတနည်းရောက်လာပြီ။အီမာသမိဝိဟာရီ၊ဤဂျာမနီနိုင်၎င်း၊ဤအမေရိကန်နိုင်၎င်း၊ဤရန်ကုန်နိုင်၎င်းရလာ။မရ။ဖခင်ပြောတယ်မင်းတို့ကြိုက်သလားအလူခံချက်သားတို့။ဝါဆိုရင်တစ်ကြောင်းပဲကွာပြီးသွား။ပြီးသွားပြီ။ပြီးသွားပြီ။ဒါကြောင့်မလို့မိစ္ဆာဇီဝလုတ်ရင်းနဲ့ဘာဖြစ်တယ်လဲပြောလေဟာပြောလေအနေအမြင့်မညီတာကမိစ္ဆာဒိဋ္ဌိအယူမှာကြောက်စရကဲပေါက်တာကတမမိစ္ဆာသင်္ကပ္ပအတွေးမှာပြီးတော့ဥတရ
မိစ္ဆာဝါစာတော့လေကွာဟောဗျာမင်းတို့ကလည်းမပြောဘူးအနေအမြင့်မညီတာအယူမှာအတွေးမှားတာက60တကယ်ပေါက်တယ်ဟုတ်ပြီနော်မိစ္ဆာဝါစာစကားပြောမှားတာကအဲစားပေါက်တယ်ဘာတလေမိစ္ဆာဝါစာကြည့်လေအယူမှားတာအနေအမြင့်မညီတာနဲ့တူတယ်ပြန်ပြောကြရင်အတွေးမှားတာ60ခဲတွေရှိတာနဲ့တူတယ်ပြီးရင်စားပေါက်တာစကားပြောတွေနည်းနည်းလေးမှားလိုက်တာတွားတာပဲစားပေါက်သွားပြီစကားနည်းနည်းလေးမှားလိုက်တာဘာလို့စကားမှားကျင်တာတော့စကားနည်းနည်းလေးမှားလိုက်တော့ရာထူးပြုတ်သွားတာလေလွန့်သွားတာလေဟိုနေကလက်ကလေးကင်ကွန်းကလက်လေးခေါကဝင်းကြီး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 ဟုတ်ပြာစားရပေတဲ့ဝင်ကြီးလေစားရပေတဲ့ဝင်ကြီးကွန်ကလက်လေးကအဖိုးကွန်ကလက်ကြီးကလည်းစုတ်လို့ပါလားတဲ့စားတတ်ပေတဲ့ဝင်ကြီးလေပညာလေးအလွန်တတ်တယ်အာမလပါအရှင်မင်းကြီးဗျာအရှင်မင်းကြီးကအဲခုနကဟိုကောင်းတာလေးပေးကျွန်တော်မျိုးကြီးကောင်းတာသုံးရမလို့ဒီလိုပြောလိုက်ပါတော့လားမှန်လားပါဖေရတဲ့ဟိုယွန်းတယ်မသားတွေအဆင်အမြင်တော့ရောက်တယ်ကြီးဝါနေလို့မရတာဆိုတော့သူ့အမေကမြင်ကပါသူမေယူထိလိုက်တာလေသူ့အမေကမြင်ကပါသူဩခမရကြုံမေယူထိတာဟုတ်တယ်အဖိုးကြီးတွေမှာဖះတဲတာတွေ့လားတဲ့ဖះတဲတာဖះတဲဖို့အတွက်ညံစင်ရတယ်တဲ့ဖះပြီးညံဖြစ်တယ်တဲ့ခမကြီးကနန်းတင်ပေးပြီးတော့ပညာသင်ပေးလို့ဘယင်ဖြစ်တော့လဲခမစကားသွားဆိုဒလပို့တော့သွားတာပြီးသွားပြီးသွားပြီစကားပြောမတက်စကားပြောမတက်လိုက်တာလေဝင်ကြီးပရိသတ်ရဖာအဲ့ကြမှာဟိုဒလဘက်ကိုတခါတယ်တန်လင်ဘက်ကိုလှေနဲ့စုံဆင်းလာတော့မှလမ်းမှာကျတော့ဘယ်ပြားပင်လေးတွေကငြိမ့်နေတယ်တပင်းကြီးကကျိုးနေတော့ဟောဗျာဒီသေးသေးပင်လေးတွေကဟိုနေမှာမှုန်နိုင်နေခံနေပြီးတော့တပင်းကြီးကကျိုးတာပါလားတဲ့ဝင်းကြီးကပြောတာလှေသမားကတာမန်သမားဝင်းကြီးမင်းဖေရားတဲ့တပင်းကြီးတွေကလာမဲ့လေကိုတင်းခံတယ်တောင့်ခံတယ်တဲ့ဘေပြားပင်လေးတွေကလေယူရတိမ့်တယ်သူကလေယူရတိမ့်နေတယ်ပြင်အောင်အသာငြိမ်သက်ဆိုတယ်လို့အပင်တော့သေးတယ်ခံနေတယ်ဩတာမန်သမားလောက်တော့မှငါအတွေးခေါ်မရှိပါလားပါတယ်တမန်တော်အဲ့တော့မောင်ရိုးကဝန်နှန်းနေဖြစ်ချင်းကြောင့်ချင်းသေးကြီးကဘာလုပ်လဲဟာပါစနန်လားပြောတော့ဘာပြောလဲဟွန်းဒီလောက်အပုတ်တွေစားတာနန်နာပေါ့ဆိုတော့မှန်နာပြောမလို့ကြိုက်တတ်တယ်နောက်တစ်ယောက်ကတွေးတယ်မှန်နာပြောရင်ကြိုက်တတ်တယ်ဆိုတော့ဟဲ့မတန်နာဟာဆိုတော့မှုေးလိုက်တာဗျာအရှင်ဖေကမြောက်ပြောလို့ကြိုက်တတ်ပလိုက်ရုံလေးရှိရောက်တော့ရှေ့ရကောင်ပါတယ်လေမှန်နာပြောရင်သေတယ်မှန်နာပြောရင်လည်းသေတယ်မြောက်ပြောရင်လည်းသေတယ်ဟဲ့ဟုတ်တယ်ငါပါစနန်လားဆိုတော့ကျွန်တော်မျိုးလေးဒီနေ့နှာစည်းနေပါလေဒီခက်ကအဲ့လိုခက်တော့မှတ်တာတခါတည်းမှလိုက်ဗါတယ်လေအေးသမဝါစာဥတရနောက်ကမယ်မိစ္ဆာဝါစာထွန်ရေးမနစ်ဘူးမိစ္ဆာကမ္မမိစ္ဆာကမ္မနာထွန်ရေးမနစ်ဘူးမိစ္ဆာအာဇီဝရေဝင်ပေါ့ဟာပစ္စည်းဥစ္စာရှာတဲ့ခါမှာမိရေဝင်ပေါ့နောက်တကမိစ္ဆာဝါယမရေထွက်ပေါ့မိစ္ဆာတတိမြောင်းလေးမိစ္ဆာသမာဓိကံသင်းလေးပြန်ပတ်ကောင်းလေအဲ့တော့သမာဓိတိလို့ခေါ်တဲ့မြည်ကြီးမယ်သမာဓိတိကဘာလဲမြည်တဲ့သမာသင်္ကပ္ပ60ခဲကင်းမယ်အတွေးမှားတွေဖယ်မယ်သမာသင်္ကပ္ပ60ခဲကင်းအောင်ခန္ဓာကောင်းလေးကိုအတွေးမှားတွေဖယ်မယ်မိစ္ဆာသမာဝါစာစားမပောက်အောင်နေမယ်စားမပောက်သမဝါစာထွန်ရင်နဲ့မယ်တမကမ္မန္တကောင်းတာတွေကုသိုလ်ကောင်းတွေလုပ်မယ်ကုသိုလ်ကံလုပ်ရင်ထွန်ရင်နဲ့စဘာလေးထောင်လာလိမ့်မယ်တမအားစီဝရေဝင်ပေါက်နဲ့ပြည့်စုံမယ်တမဝါယံမှာရေထွက်ပေါက်နဲ့ပြည့်စုံမယ်တမတတိမြောင်းလေးတွေမြောင်းလေးတွေတွေ့ပေးရမယ်မြောင်းလေးတွေ့ပြီးတော့ရေမော့ဆိုတော့ဒီကာယနုပသနာဝရဏောဒီတတိတရားလေးနဲ့မြင်ရမှလည်းမေ့တယ်ကြားရမမေ့အောင်တမတတိလေးပြီးတော့မှပတ်ချလေလေအကုန်ပတ်လိုက်တယ်တမာတမာတိနဲ့ပြီးသွားပြီအဲ့ဒါအဲ့ဒီအချက်လက်တွေပြည့်စုံရင်တဲ့လေမြေကြီးကကောင်းပါလိမ့်မယ်အဲ့ဒီမက်ခင်ရှင်းနဲ့ပြည့်စုံတဲ့လေမြေကောင်းမှကုသိုလ်ကောင်းမှုတွေစိုက်ပျိုးပါလို့ဒါတော့ပြောပြရတယ်နောက်တစ်ခါကျမှဒုတိယပိုင်းမျောပါလေသုတ်တန်ရှိကြီးဆိုနော်ပါလေအဲ့ဒီတမာဒိဋ္ဌိဆိုတဲ့ဗာရဏသီတွေဒီဝါဆိုလာကြီးသမာဓိတိဆိုတဲ့အမြင်မှန်တရားတွေလေတို့ဓမ္မစီတို့ဟောနေပါတယ်။သမာသင်္ကပ္ပအတွေးမှားတွေပျောက်အောင်။က
သမဝါစာသမဂမနသမသီဝသီလမကင်သမဝါယမသမတရီသမသမာရီသမာရီမကင်အစရီကောင်းခြင်းသီလအလေရီကောင်းခြင်းမကင်အဆုံးရီကောင်းခြင်းနိဗ္ဗာန်ရှိတဲ့ဒီသာသနာထဲမှာထည့်ဆောင်ပါထည့်ဆောင်ပါစိုက်ပြောမဟုတ်ဓမေစီကျောင်းကိုလှူရမယ်ပြောတာမဟုတ်နော်အဲ့ဒီမကင်ရှိရနဲ့ရှိနေတဲ့မကင်ရှိရကိုဟောနိုင်တဲ့ကျောင်းဟောနိုင်တဲ့ဆရာရှိမှလှူသွားအဲ့ဒီမှာစိုက်အနုတ္တရံပုံရခိတံလောကတအဲ့ဒီမှာစိုက်ပြောမဲခင်ရှိရရှိတဲ့တသက်လို့စားတယ်မဲခင်နဲ့ပတ်သက်တယ်ပတ်သက်ရင်သူမပတ်သက်ရင်ထားခဲ့လာတယ်တော့ဟိုကွာလဲအဲကိုသိန်းကြီးမှနေတယ်ဟုတ်တယ်သူ့သူနေမဲခင်ရှိရတဲ့နဲ့ထဲ့လို့ရလာမရရင်ထားခဲ့လွလွလေးရလွလွလေးပဲကြောမခင်မဲ့အိတ်တယ်မဲခင်ရှိရတဲ့ထဲ့လို့ရလာရရင်ကိုကွယ်မရရင်ထားခဲ့လိုက်ရှင်းရှင်းလေးပဲအဲ့ဒီစံလေးထက်ရှိလေစနွန်မဲနွန်နော်မနိတ်ပဲသူတိုင်းတာစီကပေးထားတာပဲဆရာဥပဒနာအရ6ပေရှိတယ်တိုင်းလိုက်9ပေပဲရှိတယ်9ပေတိုင်းလိုက်ပေါ့ပေးတယ်ပေးထားတာပဲစံပေးထားတယ်လေစံပေးထားတယ်ခုမှလူတယောက်ဖြတ်သွားတယ်ဖြတ်သွားတော့ပြန်လုပ်နေကြအဲ့ဒီကောင်ကဘင်ကားလေးကိုသွားလိုက်တယ်မှာသူ့ရကြီးကပုံနေတော့ဒီကောင်ဘာလဲကလမခြေတော့မြားသွားလာတယ်မဟုတ်ဘူးဗျာကောင်လေးအညာသားအဲ့ဒါနဲ့ပဲဝင်နေနေပြန်နေရညင်းတယ်ငါအဲ့ဒီကောင်ခေါ်ပြီးတော့ပေးတိုင်းတာ10ပေနဲ့17လမရှိတကယ်ရှိတာဗမာပြည်မှာတကယ်ရှိတယ်မေဘော်ရီဝပုတ်ပါလားဘော်ရီဝပိုက်က10ပေလေဒီကော17လမှာပိုးနေအဲ့ဒါပေကျိုးတိုင်းရင်တေကားနဲ့တိုင်းရတာငါကိုတိုင်းပဲနောက်တနေ့ကျော်ဒီကောင်လေးကဖျားဟာဆေးရုပ်သူ့ဖေကတရားလာဆိုတော့သူ့မသူ့သားရတဲ့ရှင်လေးကြီးပေရုပ်တဲ့လို့ဖျားလာဆိုငါပြဿနာတက်ပါလေလောင်းရင်စားရေးလောက်ကြတာတကယ်ကိုးပေနေ10ပေကျော်လေအရက်ဟာအောင်စရာကောင်းတာကိုတိုင်းတိုင်းတာအော်အေးကျူးရွှေရွှေပမာပမာမတမ်းမတင်လိုက်လို့မြေကဘာမှာအရက်ရှည်ဆုံးကအဲ့ဒီကောင်10ပေကျော်အဲ့ဒါငါကိုတိုင်းတိုင်းစောပေကျိုးရှိတယ်လေအကိုးပေရှိတယ်ခုနှစ်ပေခွဲရှိတယ်သူညင်းနေကြတာပျံနေကြာတယ်ကွာသွားခေါ်လိုက်ကွာငွေတသောင်းပေးမယ်ကွာဘာလို့ကိုလဲခဏလေးပေတန်းညင်လို့ပါဆိုအဲ့ကိုပသောင်းသသောင်းပေးပေတာနောက်တစ်ချက်ဖျားပါလေရောဖျားလို့ဆေးရုံရောက်သွားတယ်ဟာသူ့ဖေကအဲ့ဘုန်းကြီးကသူ့သားကိုမသိခင်လာပေတန်းလို့ငါသားဖျားတာငါတရားစွမလုပ်လို့ဘီပြဿနာတက်ခုတော့ပြန်သွားရှာပါအရှိုးကြီးရကြီးပေရှိတယ်မဂင်ရှိရအဲ့ဒီမဂင်ရှိရတတ်တယ်လို့ပဲစားစားဟုတ်ပြီနော်ဘယ်လိုပဲနေနေကြောမခင်ပဲနေနေဟုတ်ပြီနော်တပါးတည်းပဲနေနေတင်းကြိမ်ကုန်မှာနေနေမက်ခင်ရှိရတဲ့ထဲ့ကြီးထဲ့ကြီးလို့အစဉ်ပြေးလှူလာဒါကြောင့်လို့ပါတယ်လေလေယာမီကောင်းမှာစိုက်ပြိုးပါလို့ပုံညက်ကောင်းမှုခိတ္တကလေယာမီအဲ့ဒီလိုတရားလေးကိုခိတ္တတော့ကိုမက်ခင်ရှိရရှိတဲ့သာသနာမှာလှူပါလေမီကောင်းမှာစိုက်ပြိုးပါပြီးပါပြီအရှင်ရန်တန်တရားချီးကားတော့ဒနာတဏှာကိုတုံမြတ်တဏှာကိုသေုံသတ်တောင်းတွင်လည်းမြင့်မုံမြင့်တွင်လည်းသူကုံရှိရာဆိုခဲ့မိကုံရှိရာဆိုခဲ့မိမြင့်မုံကိုပုံပြုတ်လို့ကုသိုလ်ကိုမြအောင်ဆိုကောင်းမှုကိုလည်းမြအောင်ခြင်းတတ္တဝါကောင်းမကောင်းကြောင်းကံကသာစိတ်မှန်တော်သည်ခန္ဓာလည်းမိခန္ဓာလည်းဖတ်ဆိုတာကလောကစကားဉာဏ်သာလည်းမိဉာဏ်သာလည်းဖတ်ဆိုတာကတော့ဒုဂောဓမရှင်တော်မြတ်ဗျာရဲ့တရားဟောပြလို့ထားခဲ့တာကဟန္တာတဏိဘိက္ခုယမန္တယမိဝေါဝေရမသင်္ခါရပမရိနာသမာရိတာဘိက္ခုစပါဏတဲ့ချက်သားမြတ်တို့ဟန္တာသတ္တ80ဝါ45မယမနာပဲတရားဤမြိုက်စီကိုတိုက်ကြွေးတော်မူခဲ့ရသဖြင့်ခန္ဓာတော်ရင်နှွှဲ၍ငါကိုယ်တော်ရှင်မြတ်တကယ်ပင်ပမန်းခဲ့ရလေပြီဒါနိဒါနိယခုခါကာလ၌ဝါကုသိဏယုံပင်မျိုးစုံသည်ယကုံသာမောအင်းရင်တော်ဝဲမြတ်တော်အုတ်ခေါင်းပြုကာထီပေါင်းချင်းနန္ဒီဝံသုံးဝစမိဆဲဆဲချိန်ကားတဲ့၌ဩယင်သူယရဏသာတလျာဟုကရုဏာတရသင်္ချေသားတို့အားအမတယမိတရီတရားဒီမမာယအောင်လို့ထင်းထင်းရှားရှားကြီးမိန်ကြတော်မူခဲ့ပါသင်္ခါရစင်တာဝရပင်မကြပြန်တော်ခင်မင်းစရာတစ္ဆကမမရှိပါတဲ့ဒီဓမ္မယုံပြီးသင်္ခါရဥပါရဏခန္ဓာတရားတို့သည်ဝေယဓမ္မပျက်စီးခြင်းတော်ရှိကြပါ၏ကိုကြီးဝေယဓမ္မလက်ကနေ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 ရဲ့နဲ့အဖြစ်ကလည်းမစဲအဖြစ်ကလည်းမစဲနိုင်တာမို့ထိတ်ဆင်းရတမညာဝိဇ္ဇာကစတာကြောင့်ဟေးယောဂီတို့ရေစိတ်သာချာရပြီတော့အနိစ္စဝတ္တရောဝရကဒုက္ခဝတ္တရောဝရကအနတ္တဝတ္တရောဝရကအပမဒိနံမမေ့မလျော့မပေါ့မဆမြင်းမြင်တဲ့သတိတရားနဲ့တမာရိထကိုစီကိုငါပြည့်စုံကြပါကုန်လို့တမာရိထမြင်ရမှလည်းမမေ့နဲ့ကြားရမှလည်းမမေ့နဲ့စားရမှလည်းမမေ့နဲ့နိုင်ရမှလည်းမမေ့နဲ့ထိရတွေ့ရသိရတို့မှလည်းမမေ့လိုက်ကြပါနဲ့မေ့တဲ့ဝါသနာတွေကို
မေးရတဲ့ဝါသနာတွေကိုတနေ့မကြာမကြာတတိထွင်ကြပြီကုန်တော့ဟောဒီကနေ့လေးမြေကောင်းမှာစိုက်ပြိုးပါတရားဒေသနာကိုနာကြားကြကုန်တော့သူတော်စင်သူတော်ကောင်းပေါင်းတို့သည်အပမာရခေါ်တဲ့သူတော်ကောင်းတရားကိုလက်ခံထားနိုင်ကြပါစေကုန်တော့တတိ